ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Toast Story YouTube Channel လေးကနေပြီးတော့ပရိသတ်ဒီအားလုံးကိုပြန်လည်ပြီးတော့ကြိုဆိုပါရစေ။ဒီနေ့ပရိသတ်ကြီးကိုရွေးချယ်ပေးထားတဲ့ဇာတ်လမ်းလေးကအချက်နဲ့စွန်စားခန်းလုံချင်းဝတ္ထုတန်တန်လေးကိုရွေးချယ်ပေးထားတာဖြစ်ပါရစေ။ဟုတ်ကဲ့အချက်နဲ့စွန်စားခန်းလို့ပြောလိုက်ပြီဆိုတာနဲ့ပရိသတ်ကြီးကရွှေဘဝင်ရဲ့ဇာတ်လမ်းလေးတွေကိုစိတ်ထဲမှာတွေးမိသွားမယ်လို့ထင်ပါရစေ။ဟုတ်ကဲ့ပါပရိသတ်ကြီးကရွှေဘဝင်ရဲ့ဇာတ်လမ်းတွေကိုခြိုက်တယ်ဆိုတာသိရတဲ့အတွက်ဒီနေ့မှရွှေဘဝင်ရေးသားထားတဲ့ဈေးစားဆိုတဲ့ဇာတ်လမ်းလေးကိုစစ်သေးရွေးချယ်ပေးထားပါရရှင်။ဟုတ်ကဲ့ပါဇာတ်လမ်းလေးမစသေးခင်မှာတော့ထုံးစံအတိုင်းပဲစစ်သေးရဲ့ Toast Story YouTube Channel လေးကိုတော့ Subscribe နဲ့ Notify Bell လေးဖွင့်ပြီးတော့အားပေးတော့ပါအောင်နော်။ဟုတ်ကဲ့ပါဇာတ်လမ်းလေးအခုပဲစတင်လိုက်ပါတော့မယ်ရှင်။ကျောင်းမဖွယ်ကောင်းလာတဲ့မိုးချင်းတန်ကြီးတွေနဲ့ပြင်းထန်စွာတိုက်ခတ်ရှိုက်ပုတ်နေတဲ့လေနီချမ်းကြီးတွေနဲ့လိုင်းလုံးကြီးတွေကြားမှာလူလွတ်နေတဲ့ငါးဖန်းဆက်လေးကြီးကနောက်ဆုံးချိန်ကိုရောက်နေပြီလို့ဆိုရတော့မယ်။ Mary ကိုပေါ်ထွန်းသမီးလေးကိုငါစီအိုပေးလူသားတွေရဲ့အသက်တွေကိုနှုတ်ယူတော့မဲ့လိုင်းလုံးကြီးတွေရဲ့ကျင်းဝါနေမှုအောက်မှာငါဖန်းဆက်လေးပိုင်ရှင်နေဖြစ်ကြတဲ့ဥပေါ်ထွန်းဒေါ်မေရီတို့နဲ့လာသားအရွယ်သမီးလေးခတ်တာမိုးတို့နောက်ဆုံးထွက်ပေါ်ဖို့ကိုထွက်ပေါက်ကိုရှာဖွေနေကြခြင်းဖြစ်ပါတယ်သူတို့ကံကြမ္မာကနတ်ရှိုင်းလာတဲ့ပင်လယ်ကြီးအောက်မှာအဆုံးသတ်ဖို့တိတ်ပြီးတော့အချိန်မလိုတော့ဘူးဆရာဆရာဒီဘက်ကိုလာခဲ့ကြလေဆရာမောင်ကိုအေးအေးမောင်ကိုလှမ်းခေါ်လိုက်တဲ့နေရာကိုဥပေါ်ထွန်းသမီးငယ်ကိုရင်ဝယ်ပိုက်ပြီးတော့ရိန်ထိုးနေတဲ့ဆက်လေကြီးတွေကနေသွားတယ်။ဆက်လေကြီးပေါ်မှာလူသားဆိုလို့ဥပေါ်ထွန်းတို့မိသားစုနဲ့မောင်ကိုကလွဲပြီးတခြားဘသူမှမပါဘူး။လူသားတို့ရဲ့သဘာဝအတိုင်းကိုယ်တည်းနဲ့ပတ်သက်လာတဲ့အန္တရာယ်ကိုကိုလို့ယုံထွက်ကြတာကဓမ္မရာတစ်ခုပဲမဟုတ်ပါလား။ဒါပေမဲ့ဥပေါ်ထွန်းတို့မိသားစုအပေါ်မှာသစ္စာအရှိဆုံးမောင်ကိုကတော့ဥပေါ်ထွန်းတို့နဲ့နောက်ဆုံးချိန်ထိကိုရှိနေသေးစေဖြစ်ပါရဲ့။ဟိုမှာဆရာအတက်ကယ်လေတစင်းကြံသေးတယ်။တက်ကယ်လေဆိုပေမဲ့လူ3ယောက်သာလိုက်ပါလို့ရတဲ့လေကလေးဖြစ်ပါရဲ့။ဆက်လေကြီးကတော့နောက်ဆုံးချိန်ကိုရှောက်သွားပြီဖြစ်တာကြောင့်မဖြစ်မနေဆုံးခွာတော့မှာဖြစ်တယ်။ပင်လယ်ပြင်ရဲ့ညကမဲမောင်နေပြီးတော့မရဏရဲ့စီတမန်လို့တောင်ဆိုရမယ်။ပင်လယ်ငါးဖန်းဆက်လေများစွာထဲမှာဥပေါ်ထွန်းပိုင်ဆိုင်တဲ့ဆက်လေအစီး20ထဲမှာအခုဆက်လေကအကြီးဆုံးနဲ့အကောင်းဆုံးဆက်လေကြီးဖြစ်ပါရင်ဆက်လေလောက်သား20ကျော်လိုက်ပါနိုင်တဲ့ဆက်လေကြီးပေါ်မှာတော့ဘယ်သူမှမရှိကြတော့ဘူးဆရာနဲ့ဆရာကတော့တက်ကြတော့မောင်ကိုတက်ကယ်လေကျိုးတွေကိုဖြုတ်ချပြီးဥပေါ်ထွန်းတို့သားဖောက်တွေကိုအရင်ဆုံးတက်ခိုင်းလိုက်ပါရင်မောင်ကိုမင်းမှဆင်းခဲ့တော့လေဆက်လေမြုပ်နေပြီဟုတ်ကဲ့ဆရာဒါရီယိုယူထောင်းတက်ကယ်အင်ဂျီဝက်စုံလေးကိုပြစ်ချပေးလိုက်ပြီးတော့မောင်ကိုတက်ကယ်လေးပေါ်ကိုဆင်းဖို့ပြန်လိုက်တယ်။အကျဉ်းနာတရားကဲမဲ့စွာရိုက်ခတ်လိုက်တဲ့လိုင်းလုံးကြီးကြောင့်ဥပေါ်ထုံးတဲ့မောင်ကိုကြားမှာခြားနားမှုကြီးတစ်ခုဖြစ်သွားခဲ့ပြီးတော့တယောက်နဲ့တယောက်ဆက်သွယ်မှုတွေပါပြတ်တောက်သွားခဲ့တော့တယ်။ဘသူသေးတယ်ဘသူအသက်ရှင်တယ်ဆိုတာကိုမသိနိုင်တော့ဘူး။တဘာဝတရားကြီးကတခါတရံလူသားတွေအတွက်အကောင်းဆုံးမိတ်ဆွေဖြစ်တဲ့တလို့တခါတရံမှာကြောက်စရာအကောင်းဆုံးရန်သူလည်းဖြစ်နိုင်ပါတယ်။ဆက်ပြီးတော့ဘာဖြစ်သွားလဲနင်းစီမိုးငါအဖေငါအမေနဲ့ငါညီမလေးကတော့တရားရှင်တာငါမသိခဲ့ရဘူးဒီအကြောင်းတွေကိုနင်းဘသူစီကသိခဲ့ရတာလဲဥမောင်ကိုစီကနင်းအဖေနဲ့အတူတူပါသွားတဲ့သူပေါ့ဟုတ်တယ်မေလိုင်းသူ့ကိုပင်လယ်ထဲမှာနိုင်ငံသားတင်မောတစင်ရတွေ့ပြီးတော့ကဲ့တင်ခဲ့တာတခြားသူတွေရောဥမောင်ကိုပြောပြတဲ့လောက်တော့တယောက်မှအသက်ရှင်တယ်လို့မကြားခဲ့ရဘူးတဲ့ဟဲ့ဥမောင်ကအရင်ကကံကောင်းတယ်လို့ဆိုရမှာပေါ့နော်အခုပြက်ပြက်တရားဘလောက်တောင်ကြာသွားခဲ့လဲနင်းစီမိုးဒီနှစ်နဲ့ဆိုရင်တော့16နှစ်တောင်ရှိပြီဟာတော်တော်ကြာခဲ့ပြီပဲဖေဖေတို့ခီးထွက်သွားတော့ကငါ9နှစ်သမီးပဲရှိသေးရလीအဖွာငါ့ကိုစိတ်မချလို့ခေါ်ထားလို့ကြံရက်တာနင်းစီမိုးဘဝရရနေဖားခင်မိခင်ကြီးနဲ့ညီမလေးတို့ထွက်ခွာသွားခဲ့တာကြာပြီဆိုပေမဲ့ဒီကနေ့တိုင်းနင်းစီမိုးရဲ့ဘဝထဲမှာမိသားစုရဲ့ပုံရိပ်ကတော့ရှိနေသေးပဲဖြစ်ပါတယ်ငါစိတ်အာယုံမှာထူးဆန်းတာတခုခုဖြစ်နေရဲ့မေးလိုက်။ဘာများလဲ။ငါဘဝတွေကနေလေဖေဖေနဲ့မေမေနဲ့ညီမလေးနဲ့ထွက်ခွာသွားတာကငါအသက်9နှစ်တောင်သာဆိုပေမဲ့အခုငါအသက်25နှစ်ပြည့်လို့ဘွဲ့တောင်ရခဲ့ပေမဲ့ဖေဖေမေမေနဲ့ညီမလေးတို့ကငါဘဝတွေမှာအသက်ရှင်တန်းနေတယ်လို့ပဲခံစားရတယ်။နင်းရဲ့စိတ်အစွဲကြောင့်ဖြစ်မှာပါဟာ။သူတို့မသိဘူးဆိုရင်နင်းစီကိုပြန်ပြီးရောက်လာကြမှာပေါ့။နောက်တစ်ခုထူးခြားတာကဖေဖေမေမေတို့နဲ့ပတ်သက်ပြီးတော့အခုရက်ပိုင်းနေမှာအိမ်မက်တွေခဏခဏမက်နေတာအိမ်မက်ထဲမှာငါငငယ်တော့လိုပဲဖေဖေကငါ့ကိုပခုံးပေါ်တင်ပြီးတော့
当兵嘛，俺们每当做小兵要多呢呀，哦，看那看那没得。哎，出差中啊咯，中的中不嘛，小兵要多呢咋咯？俺俩出差呢也没来，都弄那俺边不要送也没路哩，谁他妈听的耶？恁是么耶？恁一批没那边送不，干这嘛南昌把来呢边送嘛不哈？哦，咱嘞，恁今天先给我麻烦你嘛啦，恁路没下路。这样弄的哦，每家每家呢，乱插个呀嘛哩，十里街上哩，不得比哦，后面事业路用的呀，谁没插着哦？俺个人有事嘛，压着嘛，俺屋里啊嘞，这嘛也没搞着，是咯？都俺个人没压着，没来耶。爸嘞，恁是么？恁俺奶来开吧啦？哦，员工嘛，恁这代表请你们搞嘛啦？好的，俺个人呢，老家嘞，什么地方话？屋里是嘛，跟你压着嘞，加入阿那那边，奶奶来也没说呢，身体也不，没来呢，恁是没路啊哈，啊，这阵长途不话的啊，帮恁给家里做点撇嘴，没来嘛，恁是没呢，不话做点撇嘴，没来眼睛的呀，没把那巴龙拐龙背着，屋里撇都也最没上上木傲嘛，不话我也得给伢都撇嘴，嘿，巴二恁要太这边要正经伢嘞，嘿，是都。谁都忙说那个哈，恁是没也忙着玩乖乖撇把嘞，啊撇也你撇多啊，每一个都撇得喽。恁是没嘛，恁是个呀，偷偷的唱歌都撇咋咋哦，忙着嘛一身路呗撇你咋玩嘞？谁都，我一看我变样没啊，没摸着路边，这老员工嘛改正路得了啥呀？恁改正的算了，恁地方你改不要，俺老干的五十六改包哈，啊不要，俺路遇到么恁这嘛哦。恁是无远离个呀？谁都骂话，恁是无个，而且不骂来不要你唱歌都撇嘴，把老老来把这都这乌来撇把嘞。谁都，俺们撇么你撇嘛？后妈恁非呀，这嘛也搞弄那么好不？那么呀，这手里的洋表这长期歪着酷酷歪老巴拉边。哎，俺老亲呀，家里如今呀打你老婆，啊不是家里表么你奶喏？你该骂啦来骂啦，多阿妈罗来阿妈包边。但是变他，林英来买啥呢？多加没？谁都忙着要，没进来的帮着呢。恁是没进来帮着嘞？本来边我撇单不要再看了嘞，林路一来走，现在嘛一色钱也到看上了呀嘞。恁是没也想跟地少他人那样嘞呀？本来跟上那边嘛撇单走，谁爱用过进来是帮嘞？想跟嘛那车上撇单没？啊不，这刚来进来人，谁跟嘛谁跟他嘞？十里之远嘞，想跟这片上几码咯？本来俺潘十里里潘西那嘞，俺瑞哥得找谁车准备咯？不过老这个老该你咋撇帮嘞？恁是无嘛？十里一西那西庄嘞，俺老他妈俺也照顾，我超市买的伢嘞都来批发嘞。明天咱那要俺老他妈刚上山腰那一周，路用那乌西街道嘞，阿库马罗，手机昂嘞，可摆走路那物业得三么西木嘞，阿来东山老木嘞走，但追不过别人给阿比罗，恁是无果然乌西比罗，老该你伢真批发嘞。俺们这个表妹说喏，恁是无听俺潘老眼睛嘞，一听恁伢嘞不话，我们恁没有老婆。我爸没把瑞生在老干家的西瓜一撇渣毛，说不要老干的伢子撇嘴。恁是莫话的那把瑞老干肉，谁行都得在那老干里边撇嘴。这一段先够吗？谁行别西山里个喷了不要，都老钱的老干宝妈，表妹你这都来撇嘴。没把那把老么需要的闹白嘛，咱也看人，欧啥的那瑞呢？西瓜一老干的呀，恁是莫也不话一转，把这苦妈妈不变呀哦，当天那拍婆婆瑞伢嘞。三大嘴娃都是撇渣脏，没那么累的把路边的餐馆也都撇嘴。你平时有眉毛几年呢？你是陌生的哦，陪陪妹妹肉半夜里里个，我要那边呢？你是没单腿我要不要嘛？陪陪妹妹，你妈的肉不要挨骂的骂你嘞？老手骂这挨骂个里呀咯，而且我中了谁个嘞？而且挨骂这嘛，你妈的看咋么啊？都你奶奶中间有来靠端子没撇把嘞？哎，买车嘛，中间呀，谁牛你不要，路远你路，走起路大里路路呢，出生呢得着外面还耍我追来呀嘞，比如你妈离开咱们你才那尼呀嘛，走到太极的酷皮比如，估计也嘛，走南道伊的陪追你呀那个面追呀比如，哎买看你不要拦路开吧嘞，恁是么？哦，没来，哪里？没来的呀，恁是没来巴拉隔壁哟，恁是没来老安嘛？那他们的诈骗，我要老干被你呀玩嘞！上个不买别墅哟，那片十里镇没？
nên ăn luôn xin bì mà là ngã ba cà rô xin bì nên sẽ xí bộ về cho nó đấy mấy là nhé nên lâu khi bì về ngã mới sẽ cho bảo nên gì mù nếu hồ chị à lý ở lâu rất mà xếp mùi giá từ lỗ về ngã thì lâu ngày nhiều mà lưỡi thả lỗ lâu này à ra xí thế mà tịt bì họ xí mà kẹp bù ó mấy lại nên đã khu lò cáo này mà thể thao ba mẹ lệ ở lâu tâm hỏi này bắt đầu bì rồi tôi vui vẻ chơi mà này thì khai mùi để bỏ mà rồi cứu sai bì bà ở lâu tâm hỏi thì sao số lý nếu biểu hiểu mẹ ở lâu tâm hỏi cáo rằng ý này này bắt đầu bì rồi ở lâu tâm hỏi xí này bì rồi mà chỉ mình đã tận đi cha này à đấy nên ba đi cha này à đấy cha rồi sống mẹ hì nên cô này lâu tâm hỏi thì yêu cầu khó biểu mấy gì bà là tôi khu lò đi thà nó thì này mà lưu số lưu mày để bỏ đấy ngài yêu trả bảo mà trả điều cha này thì nhà cho khăm lên lì lì về ta cha không cha về mình nè thứ gì lỗ cả yêu sau này ta làm mẹ đấy lâu tâm hỏi cáo rằng cho tôi nhà lưu mày đi xem này đó cô đâu khá bên nhiều mà nó mày là nhé úp đi mẹ này mấy hôm này mình mà không bảo vũ hả ngã lệ ấy lộ đủ điều mà truy chân à cô qua mấy cái ly nó mày lại mấy cái ly phía đằng này giao cho ly điều này xem ngủ khe mà là ở sông bia mà là chỉ cái này cái vài mà lý giao cho thì xoắn sau này từ lâu mà rồi mấy cái ly này xoắn sau này này nên mất à ở trong thì á số là trong đây từ rồi trở về tối ngày nào bà nên gì mua á tên rồi ụp nhà nhau trả nè mà đi sang nó ụp chết chết so gì ảo nè bay cho rồi cố ở lâu cao này chụp về lại bà ấy so chỉ hôm nay phải cho rồi á cái u đang lo cả mà ở xã ta giao cho này từ riêng sẽ chế trở về này nè ni chạy bây giờ mang khô lo cả thứ gì ấy lo cả mà sinh ở hoa sĩ từ riêng sẽ chế thì từ riêng cô nên gì mù bảo mà khi mà xài về thâu bia lại trả cháu số ý giờ được cúp thế này nè lộ u lý phía từ á thì bị cái bù đấy trở về mẹ nên gì mù á ở trong thì nhà mẹ xóa này vậy em đi lùi cô ở lâu mà thâu bia dùng để mà cả vậy ngoài chị ở lời tông ra mù nè tây hà xuê vô đảo mà tiền sân này bị thiệt đấy nên gì mù nè so với ông nội này thiệt đấy mù trời xin nghỉ ngơi là sẽ mất đi tiêu số hậu đệ và lý trước khi trở hà lưu ý ở trong địa giới ở ở đây hà so với ông nội ông bố cảnh trời vô xin nghỉ à thì này mà trước đó sao nghỉ à mà lại dễ chào thì đó nên bây giờ sinh ra trả lời chẳng có mà ông bố địa chủ sau này này lâu cả nhà mà bỏ kể tha vào nên cái sao bị bị một tối ảo toán lý từng ngày trên này nhớ sống cái ao cổ sẽ là cái giá bị đó sống cái này mà quên anh hiểu mà gì là mà bị cái hiện sao này nhà cổ trở lại cái bài ấy về toán luôn lệ anh lâu dùng toán mày đi anh lâu dùng mà phải miệng ngà rì cổ ở tên chưa lâu bị đó bố sang bị đẹp nhà sẽ bài ấy anh đi anh lâu dùng gì ố bên này nè anh đi giống xây cái mà sau lâu trả bị đó sáng ngô bao nguyên đã thắng thì ta rì cổ bố sang bị nhìn xem thế đấy nên gì mô cô rải mẹ ca mau là ghê ấy suy tư mau trí áo cô mà truy bảo là nên gì mô u liều đến nơi xây ông mà xây xây à mẹ lý tu bà đoà rè suy tư mau rò nếu bỏ mà tay hóa dành chi vậy nó tay hóa dành chi à bỏ à ta mẹ mẹ lê bà mà a cu à rà hậu vụ lý à mà xì à bất sản trang vô lâu cô về a cu à rà ca lê mau bố bì à rào lý à chi mà dông ở lâu chi ở lâu nhà rè lâu trên này à bên lề biển gì nè cái này xin nè cái lần thứ gì nè cái món là cái là cháo bên lề lì rì á cái gì ở chỗ quý vị ở đây cái là vậy nè lề ồ mà biết cho đâu ha ngã chơi đi nha lì ở cháo à ra rồi lì bỏ hết tất cả khu ở cháo toả được rồi bé mày lại biết cái gì cả ồ nên gì mua á trong biển gì mà biết bé nè cái ở đây kêu sai bị rồi mau nị rồi là thiệt đấy nên gì mua vậy chú ai dùng này mà alo tao mau này bắt tay bị đó thì xem bây giờ mấy cái sao ta chú này mì bài ấy à chỉ cần alo tao mau này bỏ qua cô sao nào mua phía ta chạy từ chỗ phía ta mua alo tao mau này bỏ mà mẹ tao nhà cô tùy số mua này cô nên gì mua hả anh sáng cô chuyển sang mong đi bài ấy alo tao mau cáo rằng trên ta từ này hả alo tao mau này nên nào mua số số mua ở chỗ alo chuyển sang ngã ở khuyên gì về cô giáo phiêu bây giờ trang số bây giờ mẹ từ ngã ở lâu tâm áo rìa bỏ mà em nhớ trong này áo nên gì mô bà lâu mà lên mà khả này uống nên ở lâu dầu tòa ra ở lâu tâm áo rìa kì xa là hậu đề mê lại ở trên kia lâu tâm áo rìa bỏ vào ngã anh sẽ hồ tâm áo rìa nên sẽ ra gì lý từ đâu ngã xì mà lâu cài này chả ra từ đâu bỏ qua cho chú trẻ chỉ qua này nè khuyên lên sổ anh sẽ hồ nè ba dài lý em nhìn giống kỳ lệ mù à từ đâu xa quên này xem tiền lâu bè xì chả ra mà rồi bà gà xa kê khuyên yên nè chú mẹ đi à tôi thấy sao bao nhiêu rồi mà là đi bộ mà cô sĩ quay được khu bộ mà về ở trả thà bây giờ lâu tao mới hiểu chế chỗ này lâu miền này lâu mới hiểu nên là trả lâu xin này rồi đi lâu lâu quay về này đi
လူလူချင်းစာနာတတ်တဲ့သူနဲ့လူလူချင်းစာနာမှုကင်းမဲ့တဲ့သူတွေကြားထဲမှာကွဲပြားနေရမဆမ်းပါဘူး။အခုကိစ္စကိုကြည့်လေ။အလုသမားခေါင်းဆောင်နေဆိုရင်ငါအနေနဲ့လကတောင်ပို့ပြီးတော့ပေးရအောင်မယ်။အလုရှင်ပေါ်မှာမျက်နှာရအောင်လုပ်ပြီးတော့အောက်ခြေအလုသမားတွေကိုဖိနှိပ်ပြီးတော့အကျိုးမျက်ရှာနေတာတကယ်ဆိုငါမသိချင်အောင်စောင့်နေလိုက်ရုံပဲ။ဒါပေမဲ့ငါအဲ့ဒါကိုလုံးလုံးကိုလက်မခံနိုင်ဘူး။နှင်းစီမောင်းလာတဲ့ကားလေးကကုန်ပစ္စည်းယုံကြည်တဲ့ကိုမောင်းဝင်လာပြီးဖြစ်တယ်။လှမ်းပြီးတော့တွေ့နေရတဲ့အလုသမားတွေရဲ့ယုံကန်လှုံ့ရှားမှုကိုကားရဲကနေပြီးတော့ကြည့်နေမိပါရဲ့။ဘဝကခက်ခဲသူတွေရှိနေသလိုအဆင်ပြေချောမွေ့နေတဲ့သူတွေလည်းရှိနေကြတာပဲ။ညီမျှတဲ့လူလောကကြီးဆိုတာမလွယ်ကူနိုင်ပါလား။နှင်းစီမိုးရဲ့နှင်းဖြစ်စေခြင်းသလိုလောကကြီးကိုဖန်ဆင်းလို့မရနိုင်ပါဘူး။ကိုဖြစ်ချင်တာတွေအားလုံးအလုံးစုံတော့မပြည့်စုံနိုင်ပေမဲ့လူသားတစ်ယောက်အတွက်တော့လူသားဆန်တဲ့အလုပ်တွေကိုတော့လုပ်ကြရမှာပဲ။ကားတကားလေးကိုဖွင့်ပြီးတော့အောက်ကိုဆင်းလာခဲ့ကြတယ်။အောက်ကိုခြေချတာနဲ့အလုပ်သမားခေါင်းဆောင်ကိုပါဦးနဲ့ဖိုးစောတို့အလုပ်ယုံထဲကနေပြီးတော့ခက်တွတ်တွတ်လေးထွက်လာကြပါရဲ့။မနှင်းစီမိုးအလုပ်ယုံကိုလာပြီးတော့ကြည့်ရနေတူရဲ့။အလုပ်ယုံကိုလာပြီးတော့ကြည့်ရမဟုတ်ပါဘူး။ဒီဟာအလုပ်သမားတွေအခြေအနေကိုလာပြီးတော့ကြည့်ရ။ကိုပါဦးကိုမျက်နှာခက်တင်းတင်းနဲ့ပြောလိုက်ပြီးတော့ရုံထဲကိုဝင်လာခဲ့ပါတယ်။ကိုပါဦးနဲ့ဖိုးစောတို့နှစ်ယောက်ကနောက်ကနေကပ်ပြီးတော့လိုက်လာခဲ့တယ်လို့ရုံထဲမှာအလုပ်သမားတွေကိုအော်ဟစ်ဆဲဆိုနေကြတယ်။အလုပ်သမားခေါင်းဆောင်တွေရဲ့အတန်းကိုပါကြားနေရပါတယ်။အလုပ်ရှင်ရောက်လာတာကြောင့်ပို့ပြီးတော့သူ့ရဲ့ဩဇာအာဏာကိုပြသနေခြင်းဖြစ်ပါတယ်။ကိုပါဦးပြောပါမနှင်းစီမိုး။ရုံခန်းထဲကိုအလုပ်သမားခေါင်းဆောင်တွေအားလုံးခေါ်လိုက်ပါ။ကျွန်မပြောစရာရှိရဲ့။ဟုတ်ဟုတ်ကဲ့။နှင်းစီမိုးဒီဒေတာကိုစပြီးတော့ရောက်ကြရအအလုသမားတွေအလုသမားခေါင်းဆောင်တွေကိုတည်တံ့တွေးဆောင်ခြင်းမျိုးတစ်ခါမှမရှိသေးတာကြောင့်အခုဒီချိန်ကပထမဦးဆုံးဖြစ်တယ်တိတ်ပြီးတော့မကြောက်ဘူးအလုသမားခေါင်းဆောင်10ဦးရောက်ရှိလာကြတယ်နှင်းစီမိုးအလုသမားစီးရင်ဆောင်နဲ့ခေါင်းဆောင်မျိုးကိုဖတ်ကြည့်ပြီးတော့တယောက်ချင်းနာမည်နဲ့လူတွဲမိအောင်မိတ်ဆက်လိုက်တယ်ပြီးတော့မှကျမအခုလိုမျိုးခေါ်ပြီးတော့တွေ့ရကျမစီးပွားရေးထက်ကျမလုပ်ငန်းပေါ်မှာမိခိုပြီးတော့နေထိုင်ကြရတဲ့အလုပ်သမားတွေနဲ့ပတ်သက်ပြီးတော့ကျမဆန္ဒတွေကိုအတိအလင်းသိအောင်ပြောချင်လို့ပါ။နှင်းစီမိုးရဲ့စကားကိုအားလုံးကစိတ်ဝင်စားစွာနဲ့နားထောင်နေကြတယ်။အထူးသဖြင့်အလုပ်သမားတွေကိုအနီးကပ်ဦးဆောင်နေကြရတဲ့အလုပ်သမားခေါင်းဆောင်တွေကိုပြောချင်တာပါ။တခြားသူတွေထူးထူးကျမစကားအများကြီးမပြောချင်ဘူး။လူလူချင်းခေါင်းပုံဖြတ်အနိုင်ကျင့်တာတွေကိုတော့ကျမခွင့်လွှတ်မှာမဟုတ်ဘူး။ကျမဒီစကားပြောလိုက်ရင်ဘာဆိုတာကိုသဘောပေါက်ကြမှာပါ။ကျမကြားနေရတဲ့သတင်းတွေကအများကြီးပဲရှိနေရဲ့။အဲ့ဒါတွေကိုပထမဆုံးအနေနဲ့အပြစ်မတင်ပေမဲ့နောက်နောက်အခုလိုမျိုးသတင်းပေါ်ထွက်လာမှာတော့ကျမခွင့်လွှတ်မှာမဟုတ်ဘူးဆိုတာသတိပေးရင်းနဲ့အသိပေးလိုက်တယ်။ရှင်တို့ဘက်ကပြုပြင်တဲ့နာရီကိုဒီနေ့ဒီရက်ကစပြီးတော့ပြုပြင်ပါ။ဘဝတူရင်းအပေါ်မှာအမျက်ထုတ်တဲ့လုပ်ရက်တွေကိုရပ်တန့်ပါ။ကျမပြောချင်တာဒါပါပဲ။ရှင်တို့ဘက်ကတင်ပြစရာရှိရင်တင်ပြကြပါ။ကျွန်တော်တင်ပြချင်ပါတယ်။အလုသမားခေါင်းဆောင်လုပ်တဲ့ဖိုးစောထပြီးတော့ပြောတာကြောင့်တင်ပြနိုင်ပါတယ်။အလုသမားတွေရဲ့လှုပ်အားကနဲ့ပတ်သက်ပြီးတော့ထပ်တိုးပေးဖို့ပါ။ကောင်းပြီလေ။အလုသမားတွေနဲ့ပတ်သက်ပြီးတော့လှုပ်အားကနည်းလို့ထပ်ပြီးတော့တိုးပေးရေးကိုကျွန်မအလေးနဲ့ထားပြီးတော့ဆောင်ရွက်ပေးပါမယ်။ဒါပေမဲ့အလုသမားတွေဒီကနေ့ရနေတဲ့လှုပ်အားကနဲ့ပတ်သက်ပြီးတော့ကျွန်မအရင်ဆုံးလေ့လာပါမယ်။မေးလိုက်။ပြောလေနေစီမို့။ငွေစင်းကင်ဥမောင်ကြီးကိုဖုန်းဆက်ပြီးတော့ခေါ်လိုက်။အေးအေးနောက်နှစ်နာရီကြာရင်ရှင်တို့အားလုံးနဲ့ကျမပြန်ပြီးတော့တွေ့ပါမယ်။အခုလုံးဆရာရှိအောင်သွားပြီးတော့လုပ်ကြပါ။ရုံခန်းထဲကအားလုံးထွက်သွားပြီးတော့နှင်းစီမိုးအပြင်မှာလှုပ်သမားတွေလှုပ်ကင်နေတဲ့နေရာစီကိုထွက်ခဲ့တယ်။ငါးတစ်တာထန်းနေတဲ့သူတွေ၊ငါးရွေးနေတဲ့သူတွေ၊ရေခဲရိုက်တစ်တာသွင်းနေတဲ့သူတွေကိုလှမ်းပြီးတော့ကြည့်ရင်းနဲ့မေးလိုက်။ဟိုနှစ်ယောက်ကိုသွားပြီးတော့ခေါ်ပါ။ဘာလို့မလုပ်လဲ။ဒီနေ့အဖြစ်တစ်ခုချက်ချင်းထုတ်ရမယ်။ဦးမောင်ကြီးကအခုလာမှာမလား။အေးအခုချက်ချင်းလာခဲ့မယ်။မေးလိုက်ရငါရွေးနေတဲ့အုပ်စုတွေကမိန်းမနှစ်ယောက်ကိုသွားပြီးတော့ခေါ်လိုက်ကြအောင်ဘာဦးတို့အလုပ်သမားခေါင်းဆောင်တွေလှမ်းပြီးတော့ကြည့်နေပါရဲ့မေးလိုက်ခေါ်လာတဲ့မိန်းကလေးနှစ်ဦးအနားကိုရောက်တာနဲ့မမလေးဘာခိုင်းစရာရှိလို့လဲဘာခိုင်းစရာမှမရှိပါဘူးမေးစရာရှိလို့ပါဟုတ်ကဲ့မေးပါကျမမေးရအောင်ဘာမှမကြောက်မရွံ့မဲဖြေပါဒီအတွက်ကိုကျမတာဝန်ယူတယ်ဟုတ်ဟုတ်ကဲ့ဖြေပါမယ်ရှင်တို့တနေ့ကြာလောက်အားကဘယ်လောက်ရလဲတယောက်ကို2500ယောက်ျားလေးဆိုရင်4000ပေးပါတယ်အလုပ်ချိန်ကဘယ်လိုသတ်မှတ်ထားလဲမနက်9နာရီကနေညနေ4နာရီထိပါတခါတလေ14ဝင်နေမိုးချုပ်တတ်ပါတယ်မိုးချုပ်တဲ့အချိန်လောက်ကန်ရရင်လောအားကကိုပို့ပြီးတော့ပေးလားပေးတဲ့အခါပေးတယ်မပေးတာကတော့များပါတယ်အိမ်အတွက်ဟင်းစားလောက်ပဲပေးတာနှင်းစီမိုးတိထားရတဲ့စည်ရင်းနဲ့အခုကြားနေရတာတွေကတကယ်ပဲကွာဟနေတာကိုတွေ့ရတယ်ကဲကဲ
ကိုနေရာကိုပြန်ပြီးတော့လှုပ်ရှားရှိရာတွေကိုသွားလှုပ်ပါ။အခုကျမမိသားစုတွေကိုဘသူ့ကိုမှဘာမှမပြောပါနဲ့။ဟုတ်ခဲ့ပါမမလေး။အလုပ်သမားအမျိုးသမီးနှစ်ဦးပြန်သွားပြီးမကြာမီမှာပဲငွေစင်းကင်ဥမောင်ကြီးရောက်လာတာကြောင့်ရုံးခန်းဝင်လာခဲ့ကြတယ်။သမီးနှင်းစီငွေစင်းစစ်ချင်လို့လား?ငွေစင်းနေစစ်ချင်လို့မဟုတ်ပါဘူးအန်ကယ်။အလုပ်သမားတွေနဲ့ပတ်သက်ပြီးတော့လုံအားကပေးငွေတွေကိုတိကျင်လို့ပါ။အော်ဥမောင်ကြီးဗီဒီယိုထဲမှာနေ့စဉ်အလုပ်သမားတွေရဲ့လုံအားကလစာငွေစည်ရင်းစာအုပ်တွေကိုထုတ်ပေးပါရယ်။ဘာတွေများလွဲချော်နေရထွက်လို့လဲသမီး?လွဲချော်နေရတွေကတော့တော်တော်များနေတယ်။စင်းထဲမှာတင်ပြထားတဲ့ငွေစင်းနဲ့အလုပ်သမားတွေတကယ်ရတဲ့ငွေကကွာနေတယ်။ဟမ်?ဒီမှာကြည့်လေအန်ကယ်။တနေ့တားနေစားတဦးရဲ့လုံအားက3,000နဲ့5,000လို့ပြထားပေမဲ့သူတို့တကယ်ရတဲ့လုံအားက2,500နဲ့4,000ပြီးတော့အချိန်ပေါ်လုံအားကတွေကိုစင်းထဲမှာတင်ပြပြီးတော့တောင်းထားပေမဲ့တကယ်တမ်းကျတော့အလုပ်သမားတွေကိုပေးတာမျိုးမရှိဘူး။ဒါတွေကမဖြစ်တဲ့ကိစ္စတွေပဲအန်ကယ်။နင်းစီမိုးစကားကြောင့်ဥမောင်ကြီးတွေ့ဝေသွားပြီးတော့မျက်နှာညှိုးသွားတယ်။အန်ကယ်ဒါရီကိုဘာမှမသိဘူးလား?မသိပါဘူးကွယ်။တေချာရဲ့လား?အန်ကယ်ကဖေဖေတို့ရှိစဉ်ကလေးကလောက်ကန်ခဲ့တဲ့လူတစ်ယောက်ဖြစ်နေတဲ့သူပါ။ဒီကိစ္စကိုမသိဘူးဆိုတာတော့ကျွန်မမယုံဘူး။အန်ကယ်ကျွန်မကိုလျှို့ဝှက်ထားတာရှိရမယ်။ဥမောင်ကြီးကစကားတန်ထွက်မလာတော့ဘဲနဲ့ခေါင်းကိုအောက်ကိုငုံနေလိုက်ပါတယ်။အန်ကယ်ကျွန်မကိုပုံမှန်လည်းပြောပါ။မိသားစုလိုသဘောထားခဲ့တယ်ဆိုရင်ဘယ်ကိစ္စမဆိုဖြေရှင်းလို့ရပါတယ်။အန်ကဲကိုခွင့်လွှတ်ပါသမီး။ကျမဘက်ကခွင့်လွှတ်နိုင်တာဆိုရင်တော့ခွင့်လွှတ်ပေးမှာပါ။အန်ကဲဘာတွေလုပ်ခဲ့တယ်လဲဆိုတာသာပြောပါ။အန်ကဲအခုချိန်ထိသမီးတို့လုပ်ငန်းအပေါ်မှာသစ္စာမဲ့ဖောက်ပြန်တဲ့အလုပ်တွေကိုတစ်ခုမှမလုပ်ခဲ့ပါဘူး။ဒါပေမဲ့ဘာဦးတို့နဲ့ပတ်သက်ပြီးတော့အန်ကဲဘက်ကတာဝန်မဲ့ခဲ့တာတွေတော့ရှိပါတယ်။တာဝန်မဲ့ခဲ့တယ်ဟုတ်လား?ဟုတ်တယ်သမီး။ပါဦးတို့အုပ်စုရဲ့လုပ်ရက်တွေကိုအန်ကယ်မသိချင်အောင်စောင့်နေခဲ့တဲ့သူပါ။အင်းအန်ကယ်လည်းသူတို့နဲ့အတူအလုပ်သမားတွေရဲ့လုပ်အားကကိုခေါင်းပုံဖြတ်နေရပါတော့။ဒီလိုတော့မဟုတ်ပါဘူးသမီး။သူတို့လုပ်ကင်နေတာကိုမသိချင်အောင်စောင့်နေတာကလွဲပြီးတော့ဘာမှမပတ်သက်ဘူး။မသိချင်အောင်စောင့်ရတာကလည်းအန်ကယ်သမီးကြောင့်ပါ။နှင်းစီမိုးဥမောင်ကြီးရဲ့စကားကိုနားမလဲသလိုဖြတ်သွားတယ်။အန်ကယ်သမီးနဲ့ဘလို့ပတ်သက်နေလို့လဲ။အန်ကေတာသူတို့လောက်ကန်နေတာတွေကိုပြန်ပြီးတော့ပြောရင်သမီးလေးကိုဒုက္ခပေးမယ်အန်တရယ်ပြုတ်မယ်လို့ချင်းချောက်ထားကြလို့ပါ။ဘာ?ဦးမောင်ကြီးစကားကြောင့်စိတ်ထဲမှာချက်ချင်းပဲခံပြင်းသွားမိပါရဲ့။အန်ကေရဲ့ကျမတို့တိုင်းပြည်ကဥပဒေမဲ့ဖြစ်ကျင်တိုင်းဖြစ်နေတဲ့တိုင်းပြည်မဟုတ်ပါဘူး။ဒီလောက်ထိကြောက်စရာမလိုပါဘူး။ဒီလိုလူမျိုးတွေကိုအလျှော့ပေးတာလူလူချင်းပိုကျအနိုင်ကျင့်တာကိုအားပေးတယ်လို့ဖြစ်နေရဲ့။ဟုတ်တော့ဟုတ်ပါလေကွယ်။ဒါပေမဲ့ကံယူရန်ဒေတာမှာအုပ်စုဖွဲ့ပြီးတော့လူစိုးလူမိုက်တွေကြီးစိုးနေတဲ့ဒေတာတခုဖြစ်နေပြီးတော့ဒီနယ်မှာစီးပွားရေးလုပ်ကိုင်နေတဲ့လုပ်ငန်းရှင်တွေကလည်းလူစိုးလူမိုက်တွေကိုမွေးပြီးတော့ခိုင်းနေတာတွေကြောင့်ဒီကောင်တွေကထင်တိုင်းကျင်းနေကြတာလူတွေရဲ့အတ္တအကြီးမားမှုတွေကကြောက်စရာတောင်ကောင်းနေတယ်ကို့အချိုးစီးပွားအတွက်လောဘနောက်ကိုလိုက်ပြီးတော့ကောက်ကျင်မှုတွေရက်စက်မှုတွေရုံမာမှုတွေကိုလုပ်ကိုင်နေကြတာဖြစ်တယ်နေစီမုံနှလုံးသားမှာအရှုံမုံဆုံးကိစ္စတွေပဲဖြစ်ပါတယ်။လူသားချင်းချင်းငွေကြေးဥစ္စာတွေနဲ့မတရားမှုတွေကိုကျူးလွန်ခိုင်းမှုတွေကခါးသီးယွန်ရှာဖွေကောင်းတဲ့လူလောကကြီးရဲ့ဖြစ်စဉ်တွေပဲဖြစ်ပါတယ်။အန်ကဲပြောပါသမီး။အန်ကဲသမီးကိစ္စနဲ့ဘာဦးတို့ကိစ္စတွေကိုကျမကန်တွေ့ပြီးတော့ဖြေရှင်းပေးရမယ်။သမီးရဲ့ဖြစ်ပါမလား?ဒီကောင်တွေကလူစိုးလူမိုက်တွေပြီးတော့အန်ကဲဘာမှဆက်ပြီးတော့ပြောမနေနဲ့တော့။ဒီလိုမျိုးကြောက်ပေးနေတဲ့ရွေးဒီထက်မကဆိုးရွားတဲ့အနိုင်ကျင့်မှုတွေကိုအန်ကယ်ထပ်ပြီးတော့တွေ့ရလိမ့်မယ်။ဦးမောင်ကြီးတက်ပြင်းချလိုက်ပြီးတော့နှင်းစီမိုးရဲ့ဆုံးဖြတ်ချက်နဲ့လောက်ကင်လာမဲ့အခြေအနေတွေကိုစောင့်ကြည့်ဖို့သာရှိပါတော့တယ်။အန်ကယ်လုံးဆရာရှိရာတွေကိုသွားပြီးတော့လောက်တော့အေးအေးဦးမောင်ကြီးထွက်သွားပြီးတဲ့နောက်ရုံးကန်းထဲမှာနှင်းစီမိုးနဲ့မေလိုင်ကြံခဲ့ရင်းနဲ့ပရင်းပေါ့စီကပင်လယ်ကြီးကိုငေးကြည့်ရင်းနှင်းစီမိုးသူပြန်ဆိုင်ဖြေရှင်းရမယ့်ပြဿနာတွေကိုစဉ်းစားနေမိပါတယ်။နင်ဘာတွေလုပ်မယ်လို့စဉ်းစားထားလဲနင်းစီမိုးဘာလုပ်ရမယ်ဆိုတော့မစဉ်းစားရသေးဘူးဆုံးဖြတ်ချက်တစ်ခုတော့အခိုင်အမာချထားတယ်ဘလို့ဆုံးဖြတ်ချက်မျိုးလဲဂိမ်းရန်ဒေတာမှာရှိနေတဲ့လူအရင်းဆိုင်တွေကိုရှင်းလင်းမယ်ဆိုတဲ့ဆုံးဖြတ်ချက်တော့ခိုင်ခိုင်မာမာချထားတယ်နင်းစီမိုးနင်ကမိန်းကလေးနော်ပြောပြန်ပြီဒီမိန်းကလေးဆိုတဲ့စကားကိုပဲမိန်းကလေးဖြစ်တိုင်းကအနိုင်ကျင့်မှုတွေကိုမတရားမှုတွေကိုအရှုံးပေးရတော့မှာလားဟာငါပြောတာအရှုံးပေးဖို့မဟုတ်ဘူးဒါဖြစ်ပါလေငါတို့အတွက်အရေးချင်းရှိတဲ့ယောက်ျားတယောက်တော့လိုအပ်မယ်ထင်တယ်။နင်ငါ့ကိုယောက်ျားယူခိုင်းနေရတော့မဟုတ်ပါဘူးနော်။ဖြစ်နိုင်ရင်တော့ယူစေချင်တယ်။ခေါင်းမဆုပ်နင်မဲယူလေ။
ဒါတော့မပြောနဲ့ယူဂျန်နာမှာတပိုင်းကိုတင်နေရယူမဲ့သူမရှိလို့ကံယူရမှာပေါ်မှာပေါ်နေပါစီတော့နင်းစီမိုးရဲ့ဒီကကောင်နေကိုယူဖို့မပြောနဲ့မြင်တွေ့နေရတာတောင်မှချက်သေးထားတယ်ကဲမေးလိုက်တော်ပြီဟာပြန်ကြရအောင်ဘိုက်ဆာနေပြီအေးပါတကယ်ချင်းနှစ်ယောက်ရုံးခဲနေရနေပြီးတော့ပြန်ပြီးထွက်လာတော့ဘာဦးတို့နဲ့မျက်နှချင်းဆိုင်တွေ့လိုက်ရပါတယ်မမလေးကျွန်တော်တို့တွေ့စီရရှိသေးလားဒီနေ့တော့မရှိတော့ပါဘူးနောက်နေ့တွေမှာတွေ့စီရရှိနေဦးမှာပါကောင်းပါပြီတွေ့မဲ့အချိန်ကိုစောင့်နေပါမယ်ဘာဦးပြန်ပြောလိုက်တဲ့စကားမခန့်လေးစားပြောလိုက်ခြင်းကြောင့်နှင်းစီမိုးဒေါသထွက်သွားတယ်ဒါပေမဲ့ခေါင်းအေးထားပြီးတော့ကင်တွေရမှာဖြစ်တာကြောင့်စိတ်ကိုလျှော့ပြီးတော့ကားပေါ်ကိုပဲတက်ခဲလိုက်ပါတယ်နှင်းစီမိုးဒီကောင်တွေရဲ့ပုံစံကဂယုမဆိုင်တဲ့ပုံစံနေနော်ခံပြင်းစရာကောင်းတယ်ပွဲကြီးပွဲကောင်းတော့တွေးကြပြီပေါ့ဟာနှင်းစီမိုးကကားမောင်းထွက်လာရင်လည်းအထွေးထဲမှာအချောင်းရတစ်ခုပေါ်လာတယ်အဲ့ဒီအချောင်းရကတော့သူတို့အတွက်စိတ်ချရတဲ့လူတစ်ယောက်ကမဖြစ်မနေလိုအပ်နေပြီဆိုတာပဲဖြစ်တယ်အဲ့ဒီလူကတော်ယုံတန်ယုံတတိမျိုးနဲ့တော့မဖြစ်နိုင်ဘူးပြီးတော့လူစိုးလူမိုက်တွေကိုငွေကြေးနဲ့ခိုင်းစေတာမျိုးလဲနှင်းစီမိုးကမလုပ်ချင်ဘူးမောင်းဖြစ်သူစီသူမောင်းကသူ့ထက်ပိုပြီးတော့အားပြောနေသူဖြစ်တာကြောင့်အားကိုးလောက်တဲ့သူတယောက်လည်းမဖြစ်နိုင်ဘူးကိုရွေးချယ်လိုက်ပြီဖြစ်တဲ့လမ်းကိုကြောင်ရုံလို့မဖြစ်နိုင်တော့ဘူးရှေ့တိုးဖို့သာရှိတော့တယ်အနာဂတ်နှစ်ရက်တည်းအတွက်သမိုင်းတစ်ခုကိုအထင်ရှားဆုံးရေးထိုးမဲ့စိန်ခေါ်ပွဲတစ်ပွဲလို့ပဲဆိုရတော့မယ်အဲ့ဒီအတွက်နှင်းစီမိုးပေးမှာသူရဲကောင်းတူကတော့မဖြစ်မနေလိုအပ်နေပြီဖြစ်တယ်ဘလို့ရှာဖွေရမလဲဆိုတာကိုတော့အခုချိန်ထိစဉ်းစားလို့မရသေးဘူးခီးတဲ့ဆယ်ဦးလိုက်ပါလေတဲ့အဆက်လေးကကျွန်းလေးစီကိုကပ်ဖို့အတွက်နီးကပ်လာပြီဖြစ်တာကြောင့်တောင်းလို့ကျွန်းလေးကိုလှမ်းပြီးတော့ကျင်းရင်းနဲ့တက်ပြင်းရှည်တစ်ခုကိုချလိုက်တယ်ဒီကျွန်းလေးနဲ့သူခွဲခွာခဲ့တာ15နှစ်တောင်ရှိခဲ့ပြီဖြစ်တယ်တော်တော်ပြောင်းလဲနေပြီပဲတောင်းလို့နေထိုင်ခဲ့စဉ်ကထက်ဒီကျွန်းလေးကအခုအခါမှာတော်တော်လေးကိုခြားနားနေပြီဖြစ်ပါတယ်ရှေးဆန်တဲ့ကျွန်းရဲ့အထက်ကရွာလေးမှာအရင်လိုဓဏိဝါးတဲလေးတွေမဟုတ်တော့ဘဲနဲ့ပြင်တောင်သွန်မိုးတွေနဲ့ဖြစ်နေပြီ။ဒါအပြင်ဖျောင်းတိုင်မီးအိမ်လေးတွေကိုအားကိုးပြုတ်ပြီးတော့နေခဲ့ကြတဲ့သူတွေကအခုအခါမှာမီးဆက်ဘက်ထရီမီးတွေအစားထိုးပြီးတော့အသုံးပြုကြပြီဖြစ်တယ်။အရင်ဝါးနဲ့လှုပ်ထားတဲ့ကတိုးစိမ့်မှာလည်းသက်သားနဲ့အခိုင်အခန့်ဖြစ်နေပြီ။ခီးတဲ့တင်ဆောင်လာတဲ့ဆက်လေးလေးကတိုးစိမ့်ကိုကတ်လိုက်တာကြောင့်အပေါ်ကိုတိုက်ခိုက်ရင်းနဲ့ကမ်းပေါ်ကိုမျက်လုံးဝေ့ပြီးတော့ကြည့်လိုက်တော့တောင်းလို့ငယ်စဉ်ကရှိခဲ့ပိုးတဲ့အချိန်အတော်ချိန်ရဲ့ကြော်တဲလေးကိုလုံးလုံးမတွေ့ရတော့ဘဲနဲ့အဲ့ဒီနေရာမှာစားတောက်ဆိုင်နေထမင်းဆိုင်နေဖြစ်နေတာကိုမြင်တွေ့ရပါတယ်။ငါရွာမှာဟုတ်ရဲ့လား။အေးလေခစ်ကြီးရဲ့တိုးတက်မှုတွေကလည်းပြောင်းလဲမှုမြန်ဆန်နေတော့ဒီလောက်တော့ရှိမှာပေါ့။တောင်းလို့ကလမ်းဘေးဝဲရာကိုကြည့်ပြီးတော့ရွာလမ်းအတိုင်းလျှောက်လာခဲ့ပေမဲ့သူ့ကိုလှမ်းပြီးတော့နှုတ်ဆက်မဲ့သူတဦးတယောက်မှမတွေ့ရဘူး။ဒါပေမဲ့တချို့လူတွေကိုတောင်းလို့သိနေတယ်။လူလောကကြီးလူဘဝကြီးကမယုံနိုင်အောင်ပြောင်းလဲခြင်းများစွာရှိနေတဲ့ချင်းကြောင့်တောင်းလူဘဝလည်းကံကြမ္မာတစ်ခွေ့မှာလိုက်ပါသွားခဲ့ရသူဖြစ်ပါတယ်။မိဘမဲ့အတိုင်းဝိုင်းမဲ့စွာနဲ့ကြီးပြင်းခဲ့ရတဲ့တောင်းလူအတွက်ဗုဒ္ဓရှိတာသာသနာရေးအောက်မှာအေးချမ်းလာတယ်။သို့တော်လည်းလူတွေရဲ့အထင်သေးမှုနှိမ်ချမှုအောက်မှာခါးသီးစွာရင်စည်းခံရင်းနဲ့ခေါင်းလန်းကိုဖျက်ချော်ခဲ့ရသူဖြစ်တယ်။အဲ့ဒီအကြောင်းတွေကိုမမေ့ဘဲအမြဲတမ်းသတိတရားနဲ့အမှတ်ရချင်နေသူတဦးဖြစ်ပါတယ်။ဖြစ်နိုင်ရင်တော့ကုံဆုံးချင်းရက်ဆွဲဟောင်းနေပေါ်မှာစော်ကစားနေတဲ့ကလေးတစ်ယောက်သာဖြစ်ချင်သူရွာလေးထဲကိုမဝင်ခင်ရွာထိပ်အဝင်တပြင်းညိုပင်ကြီးအောက်မှာထိုင်လိုက်ပြီးတော့တောင်ပြင်ကြီးကိုငေးကြည့်ရင်းနဲ့အတိတ်ရဲ့လိုက်ကနောက်ကိုပြေးဝင်သွားမိတော့တယ်။ပင်လယ်ပြင်ကြီးကမတက်နိုင်တဲ့လူတစ်ယောက်ဟာတောင်းလို့ဆိုရင်မမောဘူး။လာသားအရွယ်ကလေးတစ်ယောက်ကိုဖော့တတလေးတစ်လုံးနဲ့ပင်လယ်ပြင်ကြီးမှာမျောပါရင်ဒီကျွန်းကိုရောက်ခဲ့တဲ့သူသူရဲ့မိဘတွေကဘယ်သူဘယ်ဝါတွေဆိုတာတော့ဖျားသခင်မှတပါတခြားသူမသိနိုင်ဘူးလာသားအရွယ်တောင်းလို့နေနဲ့မိခင်ဖခင်ကိုဘလို့နည်းနဲ့မှသိနိုင်မှာမဟုတ်ဘူးသူ့ကိုလူတစ်ယောက်အဖြစ်နဲ့အသက်ရှင်တန်ခွင့်ပေးခဲ့တဲ့မုံဆိုးမကြီးဒေါခင်ခင်သေးတာတောင်းလို့ရဲ့မိခင်ဖခင်အဖြစ်မြစ်တာရေးတစ်ခုနဲ့ကာမိုးပေးခဲ့သူဖြစ်ပါတယ်မုံဆိုးမဒေါခင်ခင်ကတောင်းလို့ကလွယ်ပြီးသားသမီးမရှိတာမို့သူ့ရင်တွေကမွေးဖွားခဲ့တဲ့သားချင်းပါမထွေးပိုက်ထားခဲ့တယ်ကံဆိုးခြင်းကံကောင်းခြင်းလက်ဆောင်တစ်ခုကိုတောင်းလူပိုင်ဆိုင်ခွင့်ရခဲ့ပေမဲ့အဲ့ဒီကံကောင်းခြင်းကတောင်းလူငါးနှစ်သားအရွယ်မှာကံဆိုးခြင်းထံကိုလက်လွဲပေးလိုက်ပြန်နေဒေါခင်ခင်တယောက်ပင်လယ်ငါးရွေးရတဲ့အလုပ်ကိုလုပ်ကင်ရင်ပင်လယ်ငါးတကောင်ရဲ့စူးတောင်စူးမရာကနေအနာတရဖြစ်ပြီးတော့အဖျားဝင်ပြီးနောက်ဆုံးတိမ့်ပါတဲ့အခြေအနေထိကိုရောက်ခဲ့ရတယ်မိခိုရမဲ့သွားတဲ့တောင်းလူတယောက်ကိုတရွာလုံးမှာကယ်တင်ပေးမဲ့သူကမရှိခဲ့ဘူး
နောက်ဆုံးဆရာတော်ဖျားရဲ့ကဲ့တင်ခြင်းကြောင့်သာသနာ့ရေးအောက်မှာဆက်လက်ရှင်သန်ခွင့်ရခဲ့ရယ်လူရဲလို့ဖြစ်လာခဲ့ရာကျန်တန်တဲ့လှိုင်းကြီးတွေကြားမှာအသက်တစ်ချောင်းရှင်သန်ခဲ့ရသလိုဘဝကိုလည်းခက်ခဲစွာရှောင်လန်းခဲ့ရသူဗုဒ္ဓတရားတွေကမခန့်ချောက်လို့သာတောင်းလို့အသက်ရှင်ခွင့်ရနိုင်ခြင်းသာဖြစ်တယ်။လောကကြီးကိုမကျေနပ်စရာတော့မရှိဘူး။အရာရာတိုင်းကကံကြမ္မာရဲ့အလိုတော်တိုင်းဖြစ်ခဲ့ရတာမလား။တောင်းလို့တယောက်သာလောကကြီးရဲ့ကံစိုးခြင်းဘွဲ့ကိုရထားတာမဟုတ်ဘူး။သူနဲ့အတူကံကြမ္မာမတူပေမဲ့ဘဝတူတယောက်ကတော့ခါခါဖခင်ဖြစ်သူဟာဓမြသက်ဆိုင်ရာနဲ့ထိတိုက်တွေ့ပြီးအဖမ်းမခံပဲပြန်ခုခံရင်းတည်ဆုံခဲ့ရတာမိခင်ဖြစ်သူဟာဖခင်ကြီးတည်ဆုံသွားပြီးတဲ့နောက်မှာသူ့ကိုဘုန်းကြီးကျောင်းမှာအံ့နံပြီးတော့ထွက်သွားခဲ့တာကဘယ်ရောက်လို့ရောင်မန်းတောင်မသိရတော့ဘူးဘုန်းကြီးကျောင်းမှာခဏဆိုပြီးတော့အခဲစင်ဟာခါခါတယောက်၃နှစ်သားအရွယ်အခုဆိုရင်တောင်းလူရောခါခါရော၁၈နှစ်သားအရွယ်တွေကိုတောင်ရောက်နေကြပြီဖြစ်တယ်ဆွနော်ပြို့တောင်းလို့လေခါခါတို့ရဲ့နေ့စဉ်ရွာလန်းအတိုင်းစွန့်ခံထွက်ကြရတာကြားရတဲ့အတန်လေးဖြစ်တယ်။ခါခါရှိရနေអော်ပြီးတော့ជីစီလေးထူသလိုနောက်ကသပိတ်နဲ့စွန့်ချိုင်ကိုកាន់ပြီးတော့လိုက်ရတဲ့သူကတောင်းလို့ဖြစ်တယ်။ចောင်းမှာဥစင်းနေတခြားရွာကိုကြွားရတဲ့အခါမျိုးဆိုရင်တော့တဘာဘာလိုက်ကြွားပေးလေးရှိပြီးတော့တခြားရွာကိုအချောင်းကိစ္စတွေကြောင့်ကြွားရတဲ့အခါတောင်းလို့လေခါခါတို့သာရွာတွေကိုစွန့်ခံထွက်ကြရတယ်။ခါခါရှင်နာမှာသတိထားတော့အောင်နဲ့ကြိုက်အောင်ပဲအေးပါကွာအောင်နဲ့ဆိုတာကရွာမှာရွာလူကြီးဥအောင်မောင်းမွေးထားတဲ့ခွေးစိုးတကောင်ဖြစ်တယ်။အောင်နဲ့ကြောင့်ရွာထဲမှာအကိုက်ခံရတဲ့သူတွေမနေတော့ဘူး။ဒါပေမဲ့ရွာလူကြီးရဲ့ခွေးဖြစ်တာကြောင့်ဘသူမှမထီရဲကြဘူး။အဲဒီခေတ်အဲဒီအခါကမြန်မာနိုင်ငံမှာစစ်အုပ်ချုပ်ရေးကာလဖြစ်နေတာကြောင့်ရွာကိုအုပ်ချုပ်တဲ့တကြီးတို့ရဲ့ဩဇာအာဏာမှာထက်မြက်ကြတယ်။အထူးသဖြင့်တောင်လူတို့ရဲ့ဂျွန်လေးကခေဆက်ဆက်ကအမဲအောင်နေမြေတစ်ခုအဖြစ်ကိုသတ်မှတ်ခံထားရပြီးပယ်လေဓမြတွေသပုံတွေခြေချရနေရဖြစ်ခဲ့တယ်။စစ်တပ်တက်လာပြီးနောက်ပိုင်းမှသာစစ်စင်ရေးတွေလုပ်ပြီးတော့ဂျွန်လေးကိုပြန်လည်သိမ်းပိုက်ထားခြင်းဖြစ်တယ်။တချိန်ကသပုံဓမြတွေနေထိုင်ခဲ့တဲ့ရွာလေးဖြစ်တာကြောင့်စစ်တပ်ကတောင်လူတို့ရွာပေါ်မှာအလစ်မပေးသလိုအုပ်ချုပ်ရေးကိုလည်းတင်းတင်းကြပ်ကြပ်ဆောင်ရွက်တယ်။ဒါကလည်းအုပ်ချုပ်ရေးကိုအပြစ်တင်လို့မရဘူး။ရွာမှာနေထိုင်ကြသူတွေကပညာမဲ့လူရန်းစားတွေများပြီးတော့ပင်လယ်ပြင်မှာသာဘဝကိုအဆုံးသတ်ကြတဲ့သူတွေဖြစ်တာကြောင့်အသိဉာဏ်နှေးပါးချပြီးတော့ဇယိုက်လက္ခဏာတွေကကြမ်းတမ်းလာတယ်။တဦးပေါ်တဦးလူမိုက်ဆန်စွာဆက်ဆံရေးအရှင်ကြီးမှုတစ်ခုလိုပင်ဖြစ်နေတယ်။ငွေချင်းအင်အားတောင့်တင်းသူကအုပ်စုဖွဲ့ပြီးတော့ထင်ရှားဆိုင်ကြနဲ့ရာဇဝတ်မှုထူပေါ်တဲ့ရွာလေးလို့ဆိုပါမယ်။စစ်တပ်ကတာဝန်ယူနေတဲ့အချိန်မှာတောင်ရာဇဝတ်မှုတွေကမကြာခဏပေါ်ပေါက်နေစဉ်အဆိုးဆုံးပြဿနာကရွာကိုအုပ်ချုပ်တဲ့ရွာလူကြီးတွေမှာလုပ်ပိုင်ခွင့်အာဏာကိုအလွဲသုံးစားပြုပြီးတော့ရွာသားတွေပေါ်မှာအနိုင်ကျင့်မှုဖြစ်တယ်။အခုလည်းရွာလူကြီးဦးအောင်မောင်ကခွေးရဆိုးသွမ်းပြီးတော့လူတကာကိုဒုက္ခပေးနေတာတောင်ဘသူမှမသက်ရဲဖြစ်နေတဲ့အခြေအနေပါ။တောင်းလို့ဟဲ့အောင်ခက်ခမပြေးနဲ့အောင်နဲ့ခါခါနောက်ကိုအတင်းလိုက်ပြီးတော့ဆွဲတာကြောင့်ခါခါထွက်ပြေးရင်းနဲ့ခလုတ်တိုက်ပြီးတော့လဲကျသွားတယ်။လောက်ကြပါအောင်ကျွန်တော်တငယ်ချင်းကိုကဲပါအောင်။တောင်းလို့အော်ဟစ်ပြီးတော့အခုညီတောင်းပေးမယ်။ဘသူမှထွက်ပြီးတော့ဟိုခွေးကိုမမောင်းခဲ့ကြဘူး။မသိတယ်လို့ကြည့်နေကြတာကြောင့်တောင်းလို့တပိတ်နဲ့စွန့်ချိုင်ကိုအောက်ချပြီးတော့ဘေးမှာတွေ့ရတဲ့ဝက်စစ်ပိုင်းကိုကောက်ယူပြီးခါခါရဲ့ခြေထောက်ကိုကိုက်ပြီးတော့ဆွဲခါနေတဲ့အောင်နဲ့ခေါင်းကိုမျက်လုံးစုံမိတ်ပြီးတော့ရိုက်ချလိုက်တယ်။တောင်းလို့ရဲ့ရိုက်ချက်ကဇက်ကောင်းကိုထိသွားတာကြောင့်အောင်နကတစ်ချက်သေးနဲ့អော်နိုင်ပြီးတော့ခွေချသွားတော့တယ်ခါခါတောင်းလို့အာငါချစ်တော့နားရဲကွာမင်းခဏနေရောချထားတဲ့စွန့်ချိုင်တဲ့တပိတ်ကိုတောင်းလို့ပြန်ယူပြီးတော့ခါခါကိုတစ်ဖက်ကတွဲပြီးဖုန်ကြီးเจ้าကိုပြန်ခဲ့ကြတယ်စာနာမှုကင်းမဲလာတဲ့ရွာသူရွာသားတွေကတော့သူတို့နဲ့မသက်ဆိုင်သလိုပဲမျက်နှာလွှဲပြီးတော့နေနေကြတယ်အောင်နက်ကိုရိုက်လိုက်တဲ့တောင်းလူကိုရွာလူကြီးဥအောင်မောင်ရဲ့အပြစ်ဒဏ်ခံရမဲ့လူအဖြစ်ကြီးနေသူတွေရှိတယ်။ကျောင်းထဲကိုဝင်တော့ဟာမောင်ခါဘာဖြစ်တာရောကက်ပီယာကြီးဦးလေးအောင်ရင်းနှီးအိုးတဲ့နေရာကပြေးထွက်ပြီးတော့ခါခါကိုတွေ့လိုက်တယ်။ဥအောင်မောင်အိမ်ရာခွေခတ်လိုက်တာအာကွာဆရာတော်ကလည်းဟိုဘက်ရွာကိုကြွသွားတယ်။ဆေးတွေဘာတွေကဆရာတော်စီမှာပဲရှိရလေလောလောဆယ်ရှိရဲ့ဆေးကိုထည့်ပြီးတော့ပတ်တီးစီးထားလိုက်ဒီခွေဒုက္ခပြေးတာတော်တော်များနေပြီ။နောက်တစ်ခါလူတွေကိုဒုက္ခမပေးနိုင်တော့ပါဘူး။ဟေးဘာလို့လဲကွကျွန်တော်တခါရဲရှင်းလိုက်ပြီ။ဘာတောင်းလူမင်းဥအောင်မောင်းခွေးကိုတတ်လိုက်တယ်ပေါ့။ဟုတ်တယ်ဦးလေးအောင်ဝတ်စစ်ပိုင်းနဲ့တစ်ချက်ထဲရိုက်လိုက်တာပြန်ထမလာတော့ဘူး။ကောင်းရောကွာ။ပြဿနာကတော့စပြီးဆရာတော်ရောက်လာမှပဲရှင်းကြတာပေါ့။ခ
ခါခါကိုចောင်းဆောင်နေကိုတွဲခေါ်ပြီးတော့ခွေးကဲတဲ့ဇညာကိုဆေးထည့်စီးပြီးတော့အိမ်ယာပေါ်မှာလှဲခိုင်းပြီးចောင်းလိုပဲလှုပ်เสียရှိရာတွေလှုပ်လိုက်တဲ့ကပ္ပယကြီးဦးလေးအောင်ကတော့ဆရာတော်ကြီးအခန်းကရှင်းเสียရှိရာတွေကိုရှင်းနေတယ်လို့ចောင်းလိုခွဲထားတဲ့ထင်းတွေကိုမိဖို့ဆောင်ဘက်ကိုသွင်းနေစဉ်ဟေ့လေးအောင်ဟမ်ကျောင်းရှိမှာရွာလူကြီးဦးအောင်မောင်းတဲ့အတူလက်ယုံတပည့်ကျော်တွေဖြစ်တဲ့မှတ်ကြီးနဲ့ချက်စုတို့ပါလိုက်လာတာကိုတွေ့လိုက်ရတယ်ဦးအောင်မောင်ဘာကိစ္စရှိလို့လဲဆရာတော်ကြီးကတစ်ဖက်ရွာကိုကြွသွားတယ်ဦးအောင်မောင်ဘာကြောင့်ရောက်လာတယ်ဆိုတာကိုဦးလေးအောင်သိပေမဲ့လည်းမသိချင်အောင်ဆောင်ပြီးတော့မေးလိုက်ခြင်းဖြစ်တယ်ဆရာတော်စီကိုလာတာမဟုတ်ဘူးကွာငါခွေးကိုတက်သွားတဲ့ကောင်စီကိုလာတာဩဦးအောင်မောင်ရဲ့ကလေးကတမင်လောက်တာမှမဟုတ်တာဗျာတငယ်ချင်းကိုကြိုက်နေလို့ဝင်ပြီးတော့ရိုက်ရတာပဲဘာစကားမှပြောမနေနဲ့ဒီကောင်ကိုကောင်းကောင်းဆုံးမရမယ်ဦးအောင်မောင်ဒါကတော့မဖြစ်တဲ့ကိစ္စပဲဗျာလေးအောင်မင်းပါဇက်ကိုပိတ်ထားမလားမပိတ်နိုင်ဘူးဒီကလေးမှာမိဘတွေရှိတာမဟုတ်ဘူးသူတို့ရဲ့မိဘဆိုတာဆရာတော်ကြီးပဲဆရာတော်ကြီးမရှိရင်ကျုပ်ကမိဘပဲခမရလက်လွတ်စပယ်လုပ်ပိုင်권မရှိဘူးခမရမကျေနပ်ရင်ဆရာတော်ကြီးရောက်လာမှာပဲဒီပြဿနာကိုရှင်းမှတ်ကြီးနဲ့ချက်စုဒီကောင်ကိုပညာပေးလိုက်စမ်းခမရတို့သာသနာ့မြေပေါ်မှာလှုပ်ရဲရင်လှုပ်ကြည့်လေအသက်ချင်းလဲလိုက်မယ်သာသနာ့မြေဆိုတဲ့စကားကြောင့်အမတ်ကြီးနဲ့ချက်စုတို့ရှေ့ကိုမတိုးရဲကြတော့ဘူးဆရာတော်ကြီးကရရေးရွာရေးကိစ္စတွေကိုဝင်ရောက်ဆွတ်ဖက်ခြင်းမပြုတော့လဲသာသနာ့မြေပေါ်မှာဘာလို့မှအမှမခံဘူးဥပဒေမဲ့ကျွလွန်သူတွေရောက်လာခဲ့ရင်တောင်ဆရာတော်ကြီးကိုယ်တိုင်သက်ဆိုင်ရာကိုအံ့နိုင်သူဖြစ်ပါတယ်အရင်ကအဲ့ဒီကျွန်းပေါ်မှာလူဆိုးလူမိုက်ဒုစရိုက်အဖွဲ့တွေကြီးစိုးစင်ကလည်းဆရာတော်ကြီးရဲ့အကြောင်းကိုထိပါရဲသူမရှိဘူးခေဆက်ဆက်အုပ်ချုပ်ခဲ့တဲ့ရွာလူကြီးတွေလည်းဆရာတော်ကြီးကိုယုံကြည်ပြီးတော့ကြောင်ရွံ့ကြတယ်အဲ့ဒီထဲမှာရွာလူကြီးဦးအောင်မောင်တို့သားဖကတော့ဆရာတော်ကြီးကိုမလီမစားပြုတဲ့သူတွေဖြစ်တယ်သို့တော်လည်းကျောင်းပရဝုန်ကိုဝင်ရောက်ပြီးတော့စော်ကားခြင်းတော့မပြုရဲဘူးဆရာတော်ကြီးနဲ့ဦးအောင်မောင်ကြားမှာအညိုတီးဖြစ်ခဲ့တဲ့ပြဿနာတရက်ရှိရင်အဲ့ဒီပြဿနာကိုမီးမွေးခဲ့သူကဦးအောင်မောင်ရဲ့သားဖြစ်သူမင်းအောင်မောင်ပဲဖြစ်တယ်ဆရာတော်ကြီးကျောင်းပရဝုန်အတွင်းနှက်ဝင်ပြီးတော့ပြက်တောင်ကိုဆရာတော်ကြီးကခေါ်ပြီးတော့ဆုံးမခဲ့တဲ့ပုံမှာဦးအောင်မောင်ဆရာတော်ကြီးအပေါ်မှာအညိုထားခဲ့ခြင်းဖြစ်တယ်ခွေးရလူကိုအကြောင်းမဲ့ဝင်ပြီးတော့ကြိုက်ကြအောင်ပြက်သနာလာပြီးတော့ရှာတာတော့အရန်ကိုလွန်နေပြီအောင်မောင်ပြီးတော့ကလေးတွေကအလကားရှောက်ပြီးတော့သွားနေကြတာလည်းမဟုတ်ဘူးစွန့်ခံနေကြတာလေးအောင်မင်းနဲ့တွေ့ကြအောင်ပါပေါ့ကွာအောင်မောင်ကိုအန်တူဝင်းနဲ့ကောင်နေရဲ့သမိုင်းကြောင်းကမကောင်းဆိုတာမင်းသဘောပေါက်ထားလိုက်လေးအောင်လေးအောင်နောက်မှာဘာမှမရှိဘူးလေးအောင်ရှေ့မှာတစ်ခုပဲရှိတယ်အဲ့ဒါတေးချင်းတရားပဲအောင်မောင်မင်းရုံးမှမှုတွေကိုကြောက်တတ်တဲ့ထဲမှာငါမပါဘူးမှတ်ကြည့်ပြားစရာသွားမယ်လားဦးအောင်မောင်တယောက်ဒေါသတကြီးနဲ့ပြန်ထွက်သွားရင်လည်းလမ်းမှာမှတ်ကြီးနဲ့ချက်စုမင်းတို့ဘာလုပ်ရမလဲဆိုတာသဘောပေါက်လားသဘောပေါက်ပြီသားပါလေးအောင်ကိုပညာပေးရမှာမလားပညာပေးရမှာမဟုတ်ဘူးဟမ်ဒါဖြင့်အပြက်ရှင်ပြီးပင်လယ်ထဲကိုငါးစာကျွေးလိုက်ဟုတ်ဟုတ်ဟုတ်ကဲ့ဟိုဆရာစစ်တဲ့ဒီအတွက်ဘာမှခေါင်းထဲမထားနဲ့ငါးဘက်ကိစ္စတွေကိုငါနိုင်တယ်လေးအောင်ကိုရှင်းပြရနဲ့ဟိုမသားကောင်လေးကိုပါရှင်းရမှာတောင်းလူလားဆရာတင်းကြောင့်ငါရဲ့အချစ်တော်ခွေးသိရတာလေဆရာကိုတခုတော့သတိပေးရမယ်ဘာလို့လဲဆရာတော်ကြီးကသူတပည့်ကိစ္စကိုသိသွားရင်တော့မလွယ်ဘူးနော်အောင်မောင်းတကြီးပါကွာမပိုင်ရင်ဘာမှမလုပ်ဘူးမင်းတို့ဘက်ကသာခြေစားလက်စပြက်အောင်လုပ်ကြရွာဖုံးကြီးစကားတခွန်းတော့မဟရဲစရာဘူးဂျာနဲ့ဒီနေ့ရွာကထိန်အတွက်ဆရာဦးမဆောင်တော့ဘူးလားငါဘာလို့ဦးဆောင်ရမှာလဲဖះလူကြီးရှိနေရပဲသူတို့လောက်တာကိုကြည့်နေုံပဲလေခေါင်းချုပ်မခံဘူးဦးအောင်မောင်တယောက်အခုတို့တွေပြေဖုံးပြီးတော့ဘာသာရေးသာသနာရေးတွေကိုတောင်ခေါင်းထဲမှာမရှိတော့ဘူးသူဘဝအတွက်အကျိုးအမြတ်တွေရနိုင်မဲ့မတရားမှုတွေအဂတိလိုက်စားမှုတွေအနိုင်ကျင့်မှုတွေနဲ့ချိန်နဲ့ပီတိဖြစ်နေသူပဲဖြစ်တယ်။မိစ္ဆာဝါဒသမားတယောက်ဘဝကိုလောဘမောဟတရားတွေကရောက်ချင်းလာရောက်သွားပြီးဖြစ်ပါတယ်။မောင်ကြီးဖြိုးဖျားပင်လယ်ဝအထက်ညိုလေးအတိုင်းတောင်းလို့နဲ့ဦးလေးအောင်ဆရာတော်ကြီးခိုင်းလိုက်တဲ့တစ်ဖက်ရွာကိုသွားပြီးတော့အပြန်ခီးလေးဖြစ်ပါတယ်။မြောက်လေကျန်းကအစမပြတ်တက်နေတာကြောင့်တောင်းလို့လေဦးမှာခေါင်းလေးတင်ပြီးတော့မေးပြီးတော့လိုက်ပါလာခဲ့ပါတယ်။ဦးလေးအောင်နားရင်ကျွန်တော်လှော့မယ်နော်။ရပါတယ်ကွာ။မင်းဘာသာမေးပြီးတော့လိုက်ခဲ့။မောင်တောင်းဗျာ။မင်းခုရက်ပိုင်းညဘက်ရွာထဲကိုမသွားနဲ့နော်။ဟုတ်ကဲ့မသွားပါဘူး။ခါးခါးခြေတော့ကတိတ်ပြီးတော့မကောင်းစရာနဲ့မတော်ပြစ်တာကြပြီအောင်မောင်းဆိုတဲ့ကောင်ကမြေခွေးလိုကောင်ကွာသူကမြေခွေးဆိုတော့
ตู้ตาไม่เอามาว่าเว้นไปเลยบ่ได้เข้าด่าบ่มีคุยตาลงมาเปลี่ยวยาวเงยเงยเนี่ยมีคุยหลูเก้าเจ็ดเดียวช้างหลูหลูจงเลี้ยสิโอมีโยอาจารย์หลอกแค่ไปย่อช้างละเจลีจะคู่มาตัวรับเสียใจเอริช้างโยลีมาโจดันจีนักกูจามาชินีราจ้าวลูตูเกเนยแต่เช้าตะปงในจำยารียาสวยมูจูหลงไปย่อโคเอาในเนียจะคู่เล็บเสียใจที่กันได้เอรีเนียโกอาจารย์กีซามาชีเวตัวลามุมาผิวจ้าวเป็นเลยเปลี่ยนจีเดมาในลงจีมาส่งส่งเปลี่ยวเกวตัวไปย่ออามาดูจีสูนีบีเสียไปจ้าวลูบาชาไปย่อเราได้ที่คู่กันไปจันยี่เลนี่เราแค่นี้จ้าเหยียเพียงเนียจ้าวอาศัยไปย่อเราแค่นี้อะไรมาหูดาวเหยียชีน่ากุยมาตรีช้ากว่าเว็บบอร์ดเดย์โอเคโอเคอวิสัยสัตว์ทายลีดังกูจ้าลายราพี่เดย์เอริจิมาเอริกาลามาสัตว์ทายลีริโอต้องพิจารณาอาณาเมืองพื้นที่เนชวาลูจีตัทเทริตาชีเดจาราพี่เดย์มาดาวปีเก็บยอหล่อเนาะที่เกาหลีมีมาไปสุดมาวนะโอเคชาวนาบีบากานีบียออันเล่หมอวาลีโออากูพิจารณาเราแค่ลาจารีอุลิยองเสียใจมาจ้าเนี่ยเรศลีเนี่ยพัฒนาไปเยอะแต่ในยาพิษตัวแข็งซ้ำมียาหรอแม่ไหมเสียใจงั้นจะพี่พี่นี่ก็ลาเราจ้าเนี่ยไปเยอะมองดังพี่อุลิยองเลี้ยวแก้วก็ไรจ๊อบ้าพี่รู้เลยอุลิยองบ้าพี่แม่สุราเรางามติวเสียใจมาจะมีพี่นี่ลูกแก้มาตาแก้ไรบ้ากว่าโอเคเลี้ยงเลี้ยวแก้มแบกูแก้ไรไปเยอะชาวแก้มบอกว่าชาวเนี่ยทุ่งจ้าเนี่ยเริ่มกลายเป็นกูกลายทางไรจ้าเลยโอ้โหมาสลีบัวจะมีอย่างนี้เนี่ยทุไรจ้าเจ้าเมื่อลุงนี่พยาวิตรีเอริเชนิโกอุลีอังตบเบาเปล่าไรไปหรอมาดาวแกมบอกจะไปหรอพี่หรออุลีอังสก้าเชมินเนี่ยมาโรดูข้าไปไม่เก่าเลยพยาจะจ้าจางลูเชียนี่จะไปหรอแล้วก็อุลีอังไล่จัดลูสลีบัวลูเรียเลยแกมบอกแกไปหรอจะไล่จ้าเลยจางลูรู้แกนับไปตัวนั้นจะสับไปหรอพี่ยารอเลยตอนนี้มาที่อาจารย์ริชินยามุช่วยหนูในเจ้าพอดีว่าช่วงแกไปอยู่ที่จ้าเลยตอนนั้นกูไม่ต้องเนี่ยเหตุจ้าเนี่ยแหละนี่เป็นต้องน้องมาไล่เด็กตัวเช่นนี้จ้าเลยอยากให้อาจารย์นี่พิจารณาจ้าหนูว่าลุงเอพิจารณาที่ร้านไหนเป็นไหมอุลี่อังก็แต่ยังจะยังในพิจารณาอ่ะมองเผาลาไปหรอฮะอุลี่อังมองดูสับอีพีอุลี่อังเชื่อว่ามองสู้ตัวไปหรอสับมันยังไงหนูจะนอนด้วยไหมมองดูงาสักหัวน้าเท่าจ้ะงารู้ในยาวเทียจะยาวยาวเอเตชันบุรุเอเดไม่รู้อ่างพี่เสียโรสิโอช่างตัวรออุลีอ่างทางหลวงเจนจงรอไปย่ออุลีอ่างที่เป็นมีประโยชน์เจนยังแค่รอเลยโหมาพ่ออีมันปีไหนเนาะโหกางลิโอช่างช้าจ้ะมันรู้สิเนี่ยทางหลวงน้าพักกับจ้าลายอะไรเอเดอ่ะอาเกเนอเดอุลีอ่างยังเอเดพี่จ้ะอุลีอังกูลุยังการีฉันเสียชอบมาไล่จ้าวิสราวตบเบาเย็นเองน้ากูเล่จีเจน้าไม่อยากรอเวลูกอังพี่นี่ยังไงใช่ไหมช่างเอริช่างว่าฉันน่ะช่างพี่ไปอ๋อเจ้าสู้เจ้าสาวนี่ไม่เอาบ่ไปแต่เกี่ยวฉันสีแต่ละเรื่องช่างพี่จีเอริช่างเนี่ยกูลุจีแต่ไม่สู้ช่างเนี่ยลีเนี่ยจังตัวละลูกอันเดียจีเอช่างพี่จีไปอ๋อตาซาแต่จะวารีปอมยาไปอ๋อช่างเนี่ยมาแต่เกี่ยวตาซายแต่จะวารีชาวตัวเมื่อส่วนน้อยแต่เช่นบูดามาเลยกูเรียกชาวเน็ตเพียบไปงาปัสสับยอดว่ามาเลยจ้าวลูน้องสงฆ์เชิงกูยังหนีไปเพียบจ้าวแบบเช่นหนีไปเชียร์ออกมาเพียบเลยตัวทศพยอดยี่สิบไม่ใช่ยอดจีรุเรียนเชมาร์ตีแค่ลูกไม่ยอดน้องสงฆ์ทศแต่ที่งาจู้จ้าไหมเพียบเชียร์เพียบกว่าจ้าวลูเมื่อสิ่งไม่ไปยอดชาวเน็ตทายเป็นทุกชาติจ้าวเลยจังหวะยังเอาก็ไล่ล่าจารีตุริยารอเก้าเนี่ยเฮ้ยมารู้ตั้งเสียมาลุโรตู้เจียเนี่ยตู้พี่ตัวอีกว่าเสียแม่โหพ่ออีเราไม่รู้เชื่อมาเลยเมโนเนี่ยกว่างัดโตไหมชาวเนี่ยตาซางาเรียวฐานะพิวไรจาระบอกว่าตัวเราเสียเมียลูกจังหวะชีวะเปลี่ยนไปยอดปอลารีเฉินที่ตู้เจียมูแม่ตั้งแต่ว่างาอันเดียวไม่จงว่าเดียวยี่สิยาเจ้าหัวตันยามูทั้งเพื่อแก้วกูพ่อไปยอดแก่ลากยาเลยแกหมอยาวดาวเนี่ยตู้เฉยตู้ละเดียวเปลี่ยนไปยอดสิจีจังหวะเด็กเอเวแกงกางแกลูกเปล่าไหมแต่เราเจ้าเสียกางละเรื่องเช้าหน้าเทมาตู้บาดคู่มาที่ใครจะยามียาแก่เจงอ่ะตู้ถ้วยแกงจะมาเย่อะกางทรงพี่มาหมดคู่ลูกเบสัวร์ไหมตู้น้ากูอันเดียบอยู่ว่าไล่ลาตุริการ้อตู้กูอะคู่ลูกอะกางปกติชินิเมสัวร์ดาวชมมาไม่好不งาเจ้าหัวเช้าตัวไปยอเสียรู้ที่ไปยามไหมจังหวะเอ้ากงแขนตลบเช่นนี้ไปไหม
အတင်းပြီးတော့ရုံးကုန်းထပြီးဖုန်ကြီးချောင်းဘက်ကိုပြေးလာခဲ့တော့တယ်။သူနဲ့ဦးလေးအောင်ကိုအသက်အန္တရာယ်ပြုလောက်တဲ့အထိရက်ဆက်ခဲ့တဲ့သူတွေကဘယ်သူတွေလဲ။တောင်းလူရဲ့စိတ်ထဲမှာတော့မြင်ယောင်လိုက်မိတာရွာလူချင်းဦးအောင်မောင်ပဲဖြစ်ပါတယ်။မောင်တောင်တောင်းလူကျောင်းကိုရောက်တော့အမောဖောက်နေပြီ။ဆရာတော်ကြီးသတင်းသုံးနေတဲ့အခန်းရှိမှာဘာစကားမှမပြောနိုင်ပဲလဲကျသွားပါတယ်။မောင်ခတောက်ရီသွားပြီးတော့ခက်စက်တင်ပါဗျာ။ခါခါတောင်ရီတခွနဲ့ရောက်လာပြီးတော့မှဆရာတော်ကြီးတောင်းလူကိုဖိမပြီးတော့ရေးတိုက်လိုက်တယ်။ဘာတွေဖြစ်လာတာလဲ။ငါ့ကိုပြောစမ်း။ဟိုဦးလေးအောင်လူစိုးတွေချောင်းနဲ့တော်ရင်မှတက်လိုက်ကြပြီ။ဟမ်ဘသူတွေလဲ။ဘလို့ဖြစ်တာလဲ။အကြောင်းဆုံးကိုပြောပြစမ်းမောင်တောင်။တောင်းလူကဖြစ်စဉ်အားလုံးဆရာတော်ကိုပြောပြလိုက်တော့တယ်။တကယ်ကိုလူစိတ်ကင်းမဲ့ကြပါလားကွာ။ဒီကိစ္စကိုတော့ဒီအတိုင်းလွတ်ထားလို့မဖြစ်ဘူးရှင်းရမယ်။တရားဥပဒေမဲ့လောက်ရက်ကိုတော့ခွင့်မလွတ်နိုင်ဘူးမောင်တောင်ဖះမင်းမာလိုက်ခဲ့ရွာလူကြီးအောင်မောင်ဘာလုပ်ပေးမလဲဆိုတာသိရတာပေါ့တင်မညနေနေပြီဖြစ်ပေမဲ့ဆရာတော်ကြီးနဲ့တောင်းလူရွာလူကြီးဥအောင်မောင်အိမ်ကိုထွက်လာခဲ့ပါတယ်ဥအောင်မောင်ဥအောင်မောင်ဆရာတော်ကအိမ်ရှိကနေလှမ်းပြီးတော့ခေါ်လိုက်တာကြောင့်အိမ်ထဲကမင်းအိမ်နဲ့ဥအောင်မောင်ထွက်လာပြီးတော့ဟမ်ဆရာတော်ဖះပါလားဘာများအရေးကိစ္စပေါ်လာလို့ကြွလာပါလဲဖះတပည့်တော်ကိုခေါ်ခိုင်းလိုက်ပေါ့အခုကိစ္စခေါ်ခိုင်းဖို့ထက်ဥအောင်မောင်ကိုတွေ့ဖို့ကအရေးကြီးလို့ငါကိုယ်တိုင်ကြွလာရတာအိမ်မောကိုကြွပါဗျာမကြွတော့ဘူးအခုငါအကြောင်းကကက်ပိရ၄အောင်ကိုချောင်းနဲ့တော်ထဲမှာလှုပ်ကျန်လိုက်ကြတယ်ဒါကိုလာပြီးတော့အကြောင်းကြားတာတပည့်တော်ကိုဘလို့မှမမြင်ပါနဲ့ဗျာချောင်းနဲ့တော်ရန်တပည့်တော်နဲ့မသက်ဆိုင်ပါဘူးနောက်ပိုင်းရွာလူကြီးဥခင်လာနဲ့သာသက်ဆိုင်ပါတယ်ဗျာကိုယ်နယ်မြေမှာနေထိုင်တဲ့လူတယောက်အန္တရာယ်ဖြစ်နေတာ ው မင်းအနေနဲ့အရေးယူဆောင်ရွက်ခွင့်မရှိဘူးလား။အိုရှိရှိပါတယ်။ဒါပေမဲ့ကိုယ်နယ်မြေနဲ့ကိုယ်ဆိုတော့သူတို့ကိုအကြောင်းကြားတာပို့ပြီးတော့ကောင်းပါတယ်။ကောင်းပြီလေ။မင်းဘက်ကခေါင်းဆောင်မှာတော့လှုပ်เสียရှိတာကိုဆက်ပြီးတော့လှုပ်ရတော့မှာပေါ့။မောင်တောင်သွားမယ်။တင်မ။ဆရာတော်ကဥအောင်မောင်မျက်နှာကိုစိုက်ကြည့်ရင်းနဲ့ဥအောင်မောင်တင်မဖေ။ခုကိစ္စကဘသူလက်ချက်ဆိုတာကိုတသက်မပြနိုင်ပေမဲ့ဘဲသူဘဲဝါဆိုတာတော့ငါသိတယ်။ငါကက်ပြရလဲသူ့ရဲ့အတိတ်ရေဆက်ကအခုလိုဖြစ်ဖို့အထုံပါလာတယ်ဆိုတော့လေဘာတက်နိုင်ပါလဲ။ဒါပေမဲ့မင်းမဲစရိုက်ဆန်ဆန်လှုပ်ခဲ့တဲ့မတရားမှုပေါ်မှာတော့ခေါင်းငုံခံနေမှာမဟုတ်ဘူးဆိုတာကောင်းကောင်းကြီးသိထားပါ။ဆရာတော်ရဲ့စကားကိုအဆုံးသတ်ပြီးကျောင်းကိုပြန်ကြွလာခဲ့လမ်းမှာမောင်တောင်ဖះဒီကောင်နေမင်းကိုဒီအတိုင်းထားမှာမဟုတ်ဘူး။ဒီနေ့ကစပြီးတော့အပြင်ကိုမသွားနဲ့တော့တင်ပါဗျာ။မတို့တိုင်းပြည်မှာအခုလိုဩဇာအာဏာကိုအလွဲသုံးစားလုပ်ပြီးတော့ဥပဒေမဲ့လောက်ရက်တွေကိုလောက်ကိုင်းနေတဲ့၍အခုလိုမတရားမှုတွေကဖြစ်နေအောင်ပါပဲကွ။ဆရာတော်ဗျာ။ဘာများလဲမောင်တောင်။တပည့်တော်နဲ့ဦးလေးအောင်နောက်ကိုလိုက်တဲ့သူတွေထဲမှာတပည့်တော်ဥမက်ကြီးကိုမှတ်မိပါတယ်။ညနာမှာအဝတ်စီးထားပေမဲ့လူပုံတရံသူ့ပုံတရံတပည့်တော်ကောင်းကောင်းမှတ်မိပါတယ်။ပြီးတော့သူတို့အချင်းချင်းဆရာမှတ်ဆိုပြီးတော့လဲခေါ်ကြပါတယ်။เองาแลบดุรีဆိုတာပို့ပြီးတော့တိတာဗောဘာကြောင့်တိနေတယ်လဲဆိုတော့လေးအောင်ကအောင်မောင်းနဲ့မှတ်ကြီးကိုဘာလုပ်နေလဲဆိုတာကိုတိနေတဲ့သူလေဟမ်သူတို့ကဘာတွေလုပ်ခဲ့လို့လဲဖះမောင်တောင်မင်းအသက်ငယ်ပါသေးတယ်ကွာဒါတွေကိုမသိချင်ပါနဲ့ခုကိစ္စကိုဖော်ထုတ်ပါပါမင်းသာသွားတာလာတာသတိမပေါ့စေနဲ့နော်တင်ပါဖះတောင်းလို့အတွက်တော့ဘဝမှာအနာကျင်ရဆုံးဖြစ်ရတဲ့ခုကိုဘယ်သောအခါမှမိသွားမှာမဟုတ်ဘူးသူ့ရဲ့နှလုံးသားထက်မှာမုန်းတီးဆုံးလူသားတူကတော့ရွာလူကြီးဦးအောင်မောင်ပဲဖြစ်တယ်စိတ်ထဲမှာအကြီးမားဆုံးကိုချိန်ဝါမိတယ်တနေ့နေ့မှာဦးလေးအောင်အတွက်လက်စားပြန်ပြီးတော့ချိန်မယ်တောင်းလို့အန်ကျိတ်ပြီးတော့အနာကျင်မှုတွေကိုမြို့သိပ်ချလိုက်တော့တယ်ပင်လယ်ပြင်ကရိုက်ခတ်လာတဲ့အလိုင်းကလေးတွေနဲ့အတူအချိန်နည်းရဲ့ရွေရှားမှုအောက်မှာပြောင်းလဲမှုတွေဖြစ်တည်ခဲ့ပြီမလားအခုဆိုရင်တောင်းလူနဲ့ခါခါရိုးပင်ကာလာသားတွေဖြစ်နေပေမဲ့ဆရာတော်ကြီးရဲ့အကြောင်းမှာဘဝကတော့ဖြစ်မြဲအတိုင်းရှိနေစေပဲဆရာတော်ကြီးရဲ့ကျေးဇူးကြောင့်အထက်တန်းကျောင်းသားဘဝအထိကိုကျောင်းနေခဲ့ရပြီးတော့ဆဲဆောင်ဝဲကိုတောင်းမြို့ကိုတက်ပြီးတော့ဖြည့်ဆို့ခဲ့ပြီဖြစ်တယ်ခါခါကတော့အလဲတန်းကျောင်းသားဘဝကပဲပညာပါရမီမကောင်းတာကြောင့်ကျောင်းဆက်ပြီးတော့မတက်တော့ပဲဆရာတော်ကြီးရဲ့ကျမ်းမာရေးကိုပြုစုစောင့်ရှောက်နေရတယ်ဆရာတော်ကြီးကလည်းအသက်အရွယ်ကြီးရင်လာပြီးဖြစ်တာကြောင့်ကျမ်းမာရေးသိပ်ပြီးတော့မကောင်းတော့ဘူးဘလို့ပဲအချိန်အခါတွေပြောင်းပြောင်းရွာလူကြီးဦးအောင်မောင်ကတော့သူ့ရဲ့ရွာလူကြီးကိုဆက်လက်ပြီးတော့စုပ်ကိုင်ထားစေပဲဒါအပြင်ဦးအောင်မောင်ရဲ့သားမင်းအောင်မောင်ကလည်းဖခင်ဖြစ်သူရဲ့အရှိန်အဝါနဲ့ရွာမှာထိုင်တိုင်းကျနေပါတယ်
ဆရာတော်ကြီးပေါ်မှာမကြံစီအဲ့မပြစ်မအပ်တဲ့အရာတွေကိုဆရာတော်ကြီးကျမ်းမာရေးခြုံခြုံကြပြီးတော့အဲ့ရတဲ့လဲတဲ့အချိန်မှာမင်းအောင်မောင်ရဲ့ဇာတိရုပ်ပေါ်လာပါတယ်အဲ့ဒီနေ့ကတောင်လူရဲ့ဘဝကိုအကြီးမားဆုံးပြောင်းလဲခြင်းတစ်ဖက်ကန်းကိုပိုခဲ့တဲ့နေ့တစ်နေ့ပဲဖြစ်တယ်တောင်လူဆရာတော်ကြီးအတွက်မြို့တက်ပြီးတော့ဈေးဝယ်ပြီးပြန်လာတဲ့အချိန်မှာတောင်လူတောင်လူဘာလဲကျောင်းထဲကိုအဝင်မှာခါခါအပြေးလေးရောက်လာပြီးတော့ခေါ်လိုက်တာကြောင့်ဟုတ်ကောင်မင်းအောင်မောင်တို့အုပ်စုကျောင်းထဲကတည့်ရတည့်ရဝင်ခုပြီးတော့အရက်တောက်နေကြတယ်ဘာကွာမရမ်းလိုက်တာငါပြောတာပြောလို့မရဘူးဆရာတော်ကြီးကိုလည်းသွားပြီးတော့မလျှောက်ရဲဘူးတော်ကြာနေမကောင်းတဲ့ကြာရောဂါပိုပြီးတော့တိုးသွားမှာဆိုလို့ဒီကောင်နေဘက်မှာလဲအိုရေကန်ပေါင်းပေါ်မှာငါသွားပြီးတော့ရှင်းမယ်တောင်းလို့ခါခါနောက်ကနေပြီးတော့လမ်းခေါ်တာကိုဂယုမပြုတ်နိုင်တော့ပဲမင်းအောင်မောင်တို့ရှိတဲ့ကံပေါင်းကိုဒေါသစိတ်တွေရှန်စွာနဲ့ရှောက်လာခဲ့မိတဲ့ရွာမှာမတရားမှုတွေအနိုင်ကျင့်မှုတွေများစွာကိုမင်းအောင်မောင်တို့အုပ်စုတွေပြုလုပ်နေကြတာကြာပြီဖြစ်တယ်။အဲ့ဒီသတင်းတွေကိုကြားတိုင်းတောင်းလူကခံပြင်းနေပြီမဲ့ဆရာတော်ကြီးရဲ့ဆုံးမစကားတွေကြောင့်မကြားသလိုလုပ်နေခဲ့ရတဲ့သူဖြစ်တယ်။အဖေဖြစ်သူရဲ့ဩဇာအာဏာကိုခုလုံးလုပ်ပြီးတော့ဥပဒေမဲ့ရန်ကားနေမှုကဖခင်လို့သူမှာဆုံးမခြင်းမရှိခဲ့ဘူး။ဒါကြောင့်လဲမင်းအောင်မောင်ကထင်တိုင်းကျင်းနေကြတာဖြစ်ပါတယ်။အခုတော့သာသနာ့မြေကိုဝင်ရောက်ပြီးတော့ရှိုင်းပြနေခြင်းဖြစ်တယ်။မင်းအောင်မောင်တောင်လူအတန်ကခက်ထန်ခြင်းနဲ့ပဲ့တင်ရိုက်ပြီးတော့ထွက်လာသလိုပဲ။မင်းအောင်မောင်နဲ့တောင်လူထိတ်ထိတ်တွေးမှုကရွာမှာစုံခဲ့တာရှိပေမဲ့လဲတောင်လူကရှောင်လွှဲခဲ့တာများတယ်။ဒါကလည်းမင်းအောင်မောင်ကိုကြောက်လို့မဟုတ်ဘူး။ဆရာတော်ကြီးရောက်မယ်ဖြစ်ပါတယ်။ဆရာတော်ကြီးကျမ်းမာရေးမကောင်းတဲ့အချိန်မှာအခုလိုဝင်ရောက်စော်ကားမှုကဘလို့မှခွင့်မလွှတ်နိုင်တဲ့ကိစ္စပါ။ဒါလည်းကြောင်းကပ်ပါ။တောင်လူကိုမင်းအောင်မောင်ကတုံ့ပြန်တဲ့စကားလုံးကဒေါသကိုမီးထက်ပြီးတော့ဖြည့်ပေးလိုက်တော့မီးရှို့လိုက်တယ်လို့ဖြစ်သွားတာကြောင့်စိတ်ကိုအရင်ဆုံးချုပ်တီးလိုက်ပြီးတော့ကိုယ့်ဘက်ကရံပွဲကိုစတင်သူမဖြစ်အောင်သတိသွင်းလိုက်ပါတယ်။မင်းတို့အခုလိုလုပ်တာတော့မကောင်းကွာ။ဗုဒ္ဓဘာသာလူမျိုးစဉ်လှုပ်တဲ့တာမလှုပ်တဲ့တာကိုခွဲခြားပြီးတော့သိရမှာပေါ့မင်းကဆရာကြီးဝင်လှုပ်တာလားမင်းအောင်မောင်ထိုင်နေရနေထားတော့သူ့ဘေးမှာမြောက်စားကက်စားနေတဲ့ညက်ကြီးဖိုကလာနဲ့တုပ်လေးတို့ပါထားရလိုက်ကြတယ်ဒါအပြင်သူတို့ခါးကြားမှာပါလာတဲ့ဓမြောင်တွေကိုမြင်သာအောင်ပြလိုက်သေးတယ်ဆရာကြီးဝင်လှုပ်တာတော့မဟုတ်ဘူးမင်းအောင်မောင်သာသနာ့မြေပေါ်မှာမင်းတို့မိုင်းရိုင်းနေအောင်မလှုပ်ဖို့တားနေတာတောင်းလို့မင်းမဆက်ကိုပိတ်ပြီးတော့ဒီနေရာကနေပြန်ပြီးတော့ကြွမလားမတို့ကတွဲပြီးတော့ပို့ပေးရမလားပြောဖုံကြီးเจ้าကိုမင်းပိုင်တာလားကက်ပြီးတော့စားနေတဲ့ကောင်ကကက်စားသလိုနေနော်မင်းတို့မသွားရင်သွားအောင်လုပ်ရမှာပေါ့တောင်းလူပစိုးကိုခတ်တူတူပြင်ပြီးတော့ဝဲလိုက်တာနဲ့ညက်ကြီးနဲ့ဖိုကလာမင်းအောင်မောင်သူ့ကောင်တွေကိုအတန်ပြုတ်လိုက်တာကြောင့်ညက်ကြီးနဲ့ဖိုကလာပြေးဝင်ပြီးတော့ထိုးကြတယ်သူငင်လေးကလေးကဦးလေးအောင်ရဲ့ကျေးဇူးကြောင့်ကိုခံပညာအခြေခံကောင်းကောင်းတက်ကျွမ်းသူဖြစ်တယ်ပြီးတော့ဆရာတော်ကြီးစီအလဲရောက်လာတဲ့မြမတိုင်းဆရာကြီးဥပါစီကြောင့်တောင်းလူအသက်ပုံမှာကျွမ်းကျင်သူဖြစ်လာတယ်။ဒါပေမဲ့အပြင်မှာဘသူနဲ့မှတိုက်ခိုက်ခဲ့ခြင်းတော့မရှိခဲ့ပါအခုပွဲကပထမအဆုံးပွဲပဲဖြစ်ပါတယ်။ဖိုကလာနဲ့ညက်ကြီးတို့ရဲ့တိုက်ခိုက်မှုတွေကတောင်းလူအတွက်ဘာမှမဟုတ်တာကြောင့်အသာအရာပဲရှောင်တိန်ပြီးတော့လက်ပြန်ရိုက်ချလိုက်တယ်။တယောက်တစ်ချက်ထဲနဲ့ပြန်ပြီးတော့မထနိုင်အောင်တိုက်ခိုက်ခြင်းဖြစ်တာကြောင့်နှစ်ယောက်လုံးကံပေါင်ပေါ်မှာမှောက်လျက်သားပဲမတုတ်တုံလေးကသူ့ခါးကြဓမြောင်ကိုထုတ်လိုက်ပြီးတော့တောင်းလူကိုဝင်ပြီးတော့ထိုးတာကြောင့်ပုဂါတိကလေးရှောင်ပြီးတော့အဆက်ကိုလဝဆောင်းနဲ့အရိုက်ချလိုက်တဲ့အခါတုံလေးကအကံပေါင်ဘေးဘက်ကိုစိုက်ပြီးတော့ဆင်းသွားပြီးရဲ့နောက်မှာတုံလေးသူ့ဓမြောင်နဲ့သူရင်ဝါကိုပြန်စိုက်ပြီးတော့အာမင်းလူတက်လိုက်ပြီတောင်းလူမရှိရတဲ့ကိစ္စကိုဖြစ်သွားပြီဖြစ်တာကြောင့်ရှေ့ဆက်မိုက်ဖို့အဆုံးဖြတ်လိုက်ပြီးတော့လူလောကကြီးမှာမင်းတို့လိုကောင်တွေအသက်ရှင်နေတာလူသားတွေအတွက်အန္တရာယ်ကြီးတယ်။မင်းတောင်းလူလှဲနေတဲ့မှတ်ကြီးခါးကြားဓမြောင်ကိုဖြုတ်ယူလိုက်ပြီးတော့မင်းအောင်မောင်စီကိုဥတီလိုက်တာနဲ့မင်းအောင်မောင်တုတ်ချေတင်ပြီးတော့ပြေးတော့တယ်။တောင်းလူနောက်ကနေပြေးလိုက်တဲ့အခါမောင်တောင်းဟမ်ဆရာတော်ဖျာခါခါဘေးကတွဲပြီးတော့တောင်းပရင်ပေါက်မှာရက်နေတဲ့ဆရာတော်ကြီးကိုတွေ့လိုက်ရတဲ့အခါမောင်တောင်းခြေစုံရက်လိုက်မိတယ်။မင်းလက်ထဲကဓာတ်ကိုအောက်ချလိုက်စမ်း။တောင်းလူလက်ထဲကတံမြန်ကိုအောက်ကိုချလိုက်ပြီးတော့ဒူးထောက်ချကဆရာတော်ဖျားကိုလက်အုပ်ချီပြီးတော့တပည့်တော်ကိုခွင့်လွှတ်ပါဖျားလောကကြီးကသူ့ကံကြောင့်နဲ့သူဖြစ်ခဲ့ကြတာပဲမောင်တောင်အမားတစ်ခုကိုအဲ့ဒီနေရာမှာပဲထားခဲ့ပြီးတော့ကံရဲ့ပေးဆက်မှုကိုခံလိုက်ပါမောင်တောင်တင်ပါဖျားတောင်းလူဆရာတော်ကြီးကိုဦးသုံးချိန်ချလိုက်တဲ့အခါရွာလူကြီးဦးအောင်မောင်နဲ့သက်ဆိုင်ရာရဲတပ်ဖွဲ့ဝင်တွေကြောင်းထဲကိုဝင်လာနေကြပြီဖြစ်တယ်တောင်းလူတငယ်ချင်း
ခါခါငါမရှိတဲ့အချိန်မှာဆရာတော်ဖះကိုစောင့်ရှောက်နော်စိတ်ချပါတကယ်ချင်းငါသွားမယ်တောင်းလို့လက်မောင်းကိုခါခါဆုပ်ကိုင်းရင်းနဲ့ငိုကြွေးတော့တယ်ငငယ်လေးတွေကအတူတူစားအတူတူတောက်ဖြာတစ်ချက်ပေါ်မှာအတူတူအိတ်ခဲတဲ့တကယ်ချင်းနှစ်ယောက်ရဲ့ခွဲခွာခြင်းဟာဝမ်းနဲ့ချေခွဲမှုများစွာနဲ့ဖြစ်ပါတယ်တောင်းလို့တရားကိုအပြစ်ဒဏ်ကျခံပြီးတော့ထောင်ကနေပြန်ပြီးတော့လုခဲ့ပြီးဖြစ်တာကြောင့်ရွာလေးကိုရောက်ခဲ့ပေမဲ့ပြောင်းလဲခြင်းများစွာတွေကရွာကြီးတစ်ရွာလုံးကိုဝါမျိုးသွားခဲ့ပြီးဖြစ်တယ်အခုဖုန်းကြီးကြောင့်တော့တဲ့လမ်းမပေါ်မှာသူ့ဘဝတသက်တာအော်ဟစ်ပြီးတော့အဆုံးခံခဲ့တဲ့ပုံရိပ်ဟောင်းကိုမြင်ရောင်နေမိရင်းနဲ့ចောင်းပေါဝါကိုရောက်ခဲ့ပါတယ်ចောင်းပေါဝါမှာရှိတဲ့ကန်းကော်ပင်ကြီးမှာဒီကနေ့တိုင်ရွက်စင်းနေတဲ့ဝူယူစလာရှိနေတယ်လို့ចောင်းဝသွားတဲ့နတ်လန်းကြီးကလည်းအရှင်လိုမဟုတ်တော့ဘူးတောင်တင်းတက်ရက်ပြီးတော့လျှက်စစ်မီးចောင်းနေတဲ့တင့်တယ်စွာရှိနေတာကိုတွေ့ရတယ်ဆရာတော်ကြီးရဲ့သတင်းသုံးခဲ့တဲ့ចောင်းဆောင်မှာလည်းပြင်ကသွမိုးမဟုတ်တော့ဘဲနဲ့အုတ်တိုက်ကြီးဖြစ်နေပြီအရာရာပြောင်းလဲမှုအောက်မှာတောင်းလူအတွက်အဖိုးမဖြစ်နိုင်တဲ့ပြောင်းလဲမှုတစ်ခုကတော့တောင်းလူရဲ့အသက်သခင်ဂျေဇုရှင်ဆရာတော်ဖះပြန်လည်တော်မူသွားပြီဖြစ်တယ်တောင်းလူအပြစ်ဒဏ်ချပြီးထောင်ထဲမှာနှစ်နှစ်ပြည့်တဲ့နေ့မှာပဲဆရာတော်ကြီးသတင်းကိုခက်ခါထောင်ဝင်စားလာပြီးတော့ပို့ရင်းနဲ့တီးခဲ့ရခြင်းဖြစ်ပါတယ်အခုကျောင်းကိုဆရာတော်ကြီးရဲ့တပည့်ရင်းဖြစ်တဲ့ဥဩဒ္ဓမကကျောင်းနိုင်အဖြစ်ဆက်ပြီးတော့သတင်းသုံးနေခြင်းဖြစ်တယ်ဆရာတော်ဥဩဒ္ဓမကဆရာတော်ကြီးရှိစဉ်ကမန္တလေးကျောင်းမှာစာလိုက်နေပြီးတော့ခေတ်အမြင်ပညာရပ်တွေကိုတက်ကျွမ်းသူဖြစ်တာမို့တိုးတက်တဲ့တွေးခေါ်မှုရှိတဲ့ဦးစင်တပါဖြစ်ပါတယ်။တောင်းလူခါခါတငယ်ချင်းခါခါနဲ့ကျောင်းပေါဝါမှာတောင်းလူတို့တွေ့ရတဲ့ပြေးဖက်ပြီးတော့ငိုချလိုက်တော့တယ်။ဟဲ့အောင်ခါခါဘာလို့ငိုတာတော့ဝမ်းဝမ်းသာလို့ငိုတာကွာခါခါရငိုမနေပါတော့နဲ့ကွာအားလုံးကဆရာတော်ကြီးပြောသလိုကံတရားရဲ့အကျိုးသက်ရောက်မှုခံရတာပဲပြီးရာတွေပြီးခဲ့ပြီဒီနေရာမှာပဲထားခဲ့လိုက်တော့ဆရာတော်ထပ်ပြီးတော့ဝတ်ပြုရအောင်အေးအေးလာလေတောင်းလို့နဲ့အခုဆရာတော်ဦးဩဓမ္မတို့ကတောင်းလို့ရွာမှာရှိစဉ်ကတစ်နှစ်တစ်ခေါက်တော့မြင်ဘူးတွေ့ဘူးကြသလိုရင်းနှီးတဲ့သူတွေလည်းဖြစ်တယ်ဆရာတော်ကြီးအပေါ်ဓာတ်ကိုတက်ခဲ့ကြရင်နဲ့ရွာကြီးကတော်တော်ပြောင်းလဲသွားပြီနော်ဟုတ်တယ်တောင်းလို့ခေတ်စနစ်ပါပြောင်းလဲလာပြီဆိုတော့ငါတို့ရွာအနေနဲ့ကျန်ရစ်ခဲ့လို့မဖြစ်ဘူးလေအခုရွာလူကြီးကဘာတူလဲမင်းကသိမှာမဟုတ်ဘူးကွာငါတို့ရွာမှာမင်းထောင်ကျသွားပြီးသိမကြဘူးဥအောင်မောင်ရဲ့တူတော်မောင်တယောက်ရောက်လာတယ်ရဲကြော်တဲ့ဒီကောင်ကပညာတော့ပညာတတ်ပဲရုပ်ရည်ရောအပျော်ရောကောင်းတယ်ခေတ်စနစ်ကြောင့်ပြောင်းလဲမှုတွေလုပ်ရပြီးတော့ဥအောင်မောင်ယာရုကနေပြုတ်သွားပြီးတော့ရဲကြော်ဆိုတဲ့သူကဆက်ပြီးတော့အုပ်ချုပ်နေတာခဲပါကွာဒီကိစ္စတွေနောက်မှပဲဆက်ပြီးတော့ပြောကြတာပေါ့ចောင်းကြီးပေါ်ရောက်တာနဲ့ဆရာတော်ကြီးရဲ့ပုံတူပကြီးကြီးကိုជីညိုပွဲထွေးလိုက်ရတာကြောင့်တောင်းလို့ဖះဝတ်ပြုတ်ပြီးတော့ဆရာတော်ကြီးရဲ့ပုံတူပကြီးကြီးကိုဦးချလိုက်မိတယ်မောင်တောင်းရောက်ပြီလားတင်မဖះဆရာတော်ဥဩဒ္ဓမအခန်းထဲကနေထွက်လာတာကြောင့်ဦးချလိုက်ပါတယ်မင်းလွတ်မယ်ဆိုတာတော့သိထားတယ်ဘယ်နည်းဘယ်ရဲ့ဆိုတာတော့မသိဖြစ်နေတာဆရာတော်ကြီးကတော့သူပြန်လုံတော်မမူခင်မှာမင်းအကြောင်းပဲတဖွားဖွားပြောနေတာမောင်တောင်ဖះဘလို့အရာတွေဘာတွေဖြစ်ခဲ့ပြီးဆုံးသွားပြီလို့မှတ်လိုက်နော်တင်ပါဖះဒီနေ့တည့်ရက်ကစပြီးတော့ဘဝကိုလူသစ်အတွေးသစ်တွေနဲ့တည်ဆောက်ရမယ်မှန်ပါဖះရှင်ထဲမှာရှိနေတဲ့ညစ်ထေးတဲ့အမုန်းတရားတွေအညိုတရားတွေဒေါသတရားတွေကိုထုတ်ပြလိုက်တော့တန်းနဲ့မောင်ခဖះမနဲ့ကြရင်တန်တွဲမျိုးပေါ်တက်ပြီးတော့ចောင်းတကာကြီးဥမောင်ကြီးစီကိုသွားရမယ်တဲ့အတွက်တစ်တေဘယ်နေ့ရောက်မှာလဲဆိုတော့သွားပြီးတော့မင်းနော်တင်မတောင်းလို့မင်းမလိုက်ခဲ့ကွာအေးကောင်းသားပဲဘာနဲ့သွားမှာလဲကျောင်းပိုင်ဆက်လီနေပေါ့ကွာကဲတော်တော်မောင်တောင်းလဲရေမိုးချိုးပြီးတော့အနားယူလိုက်အောင်မင်းတကယ်ချင်းကမင်းပြန်လွတ်တယ်ဆိုတော့သိကြရလေမင်းအတွက်နေရာပြန်ထားပြီးသားပါဦးစင်းရွာထဲကိုခဏကြွလိုက်အောင်မယ်ဆရာတော်ထွက်သွားပြီးတော့တောင်းလို့နဲ့ခါခါကျောင်းအောက်ကိုဆင်းလာကြတယ်မင်းဘာအရင်လို့မလဲငါပင်လယ်ရေချိုးချင်တယ်ကောင်းပြီတောင်ကိုသွားကြတာပေါ့တောင်လိုသူ့လယ်ရေကိုသူတို့နေတဲ့အခန်းထဲမှာထားပြီးတော့တောင်ပြင်ကိုထွက်လာခဲ့ကြပါတယ်မင်းထောင်ထဲမှာဒုက္ခတော်တော်ခံခဲ့ရမှာပဲနော်ထောင်ဆိုတာပြစ်မှုကြွေးတွေကိုပေးဆပ်ရတဲ့နေရာတစ်ခုပဲလေအပြင်နဲ့တော့မတူနိုင်ဘူးဒါပေမဲ့လောကရဲ့မနှက်တွေအတွက်တော့သင်ငန်းစာတွေအများကြီးရခဲ့တယ်လူဆိုတာလွတ်လပ်ခြင်းအထိပ္ပာယ်ကိုထောင်ထဲရောက်မှပိုသိခဲ့ရတယ်မင်းထောင်ထဲရောက်လာတာမတန်ဘူးဥပဒေရဲ့အကျိုးဆက်အတိုင်းပေါ့ကွာထောင်ထဲမှာလူဆိုးလူမိုက်တွေအများကြီးရှိမှာပေါ့ခါခါနော်ထောင်ထဲမှာလူဆိုးလူမိုက်တွေတည်းမဟုတ်ဘူးရင်ကျေးလိမ်မာတဲ့သူတွေလည်းထောင်ထဲကိုရောက်ကြတာပဲဟာဘာဖြစ်လို့လဲဒီလိုပေါ့ကွာ
မဟုတ်လို့ပဲမတရားမှုတွေကိုတီးမခံနိုင်လို့ဝင်ပြီးတော့ဖြေရှင်းနေသူတွေမတရားနိုင်ကျင်တာကိုမခံရနိုင်တဲ့အဆုံးမှာတုံ့ပြန်မှုကြောင့်ထောင်ထဲကိုရောက်ခဲ့ကြရတာတွေလည်းရှိတယ်ပုံစံမျိုးဘဝမျိုးစုံနဲ့ရောက်ခဲ့ကြတာထောင်မှာလူဆိုးကြီးလူမိုက်ကြီးဆိုတဲ့ဂုံဒရက်တွေကိုအပြစ်မှထားခဲ့ကြရတယ်ငါမိုက်တယ်ဆိုးတယ်ဆိုတာငါထမ်းမိုက်တဲ့သူတွေဆိုးတဲ့သူတွေကပို့ပြီးတော့များတယ်တောင်ပြင်လှိုင်းလုံးနေကြအောင်ဒိုးဝေ့သွားကြပြီးတော့ပင်လယ်ရေချိုးနေကြပါတယ်ပင်လယ်ရေမချိုးရတာနှစ်တော်ကြာသွားပြီပဲဟောကြားတဲ့ခက်ကမင်းအောင်မောင်းဟောဂျိုးထောင်နေတော့မယ်လားဒီကောင်ကတေမလေတကယ့်ကိုဂျိုးချိုးမဲ့ကောင်အခုလေသူ့အကိုရဲ့အရှိန်နဲ့မိုက်သွေးကြွနေတော့မယ်လေဒါတောင်ခစ်ကြီးကပြောင်းလဲနေလို့နော်အခုရွာလူကြီးလောက်တဲ့သူကရောရွာပေါ်ကိုမကြည့်ဘူးလားသူ့ဦးလေးနဲ့အထူးထူးနှီးပါးလောက်ပါပဲကွာပထမတော့ဟုတ်မလို့လို့နဲ့နောက်ပိုင်းကျတော့မထူးပါဘူးဒီလူကဦးအောင်မောင်မင်းအောင်မောင်တို့ထက်တာတာတစ်ခုရှိတော့ဘာများလဲမင်းမပွေတာပဲဟေ့တရွာတစ်ယောက်လောက်ကိုယူထားတာမင်းဒါရီကိုသိနေရတော့မှခေါင်းကောင်ခံနေကြရဲပေါ့ခစ်ကအရင်ခစ်မဟုတ်တော့ဘူးခစ်ကိုသာပြောနေတာဟေ့ငါတို့ရွာလူတွေရဲ့စိတ်ဓာတ်ကမှပြောင်းမှမပြောင်းတာအယိုးဆွဲနေကြပြီကွာတောင်းလို့ရွာနဲ့ပတ်သက်ပြီးတော့ကြားရတဲ့စကားသံတွေကြောင့်ရှင်ထဲမှာမကောင်းပေမဲ့ရွာသားတွေကသူနဲ့ပတ်သက်ပြီးတော့ခေါင်းကဲသူတော့မရှိဘူးဆရာတော်ကြီးမိန့်ကြားခဲ့ဘူးတဲ့စကားလေးကိုသာတောင်းလို့ပြန်ပြီးတော့ကြားရောင်းလိုက်မိတယ်ဟောင်းတောင်းရွာသူရွာသားတွေကမင်းအပေါ်မှာမကောင်းဘူးဆိုပေမဲ့သူတို့အူဖျားဖျားချက်ပြုတ်ကက်လူခဲ့တဲ့ထမင်းဟင်းတွေကိုမင်းစားခဲ့ရတာပဲလေဒါဟာကျေးဇူးတရားတစ်ခုပဲမောင်တောင်တောင်းလို့အခုချိန်ထိအသက်ရှင်ရပ်တည်နိုင်ခဲ့တာဆရာတော်ကြီးရဲ့ကျေးဇူးတရားတစ်ခုတည်းကြောင့်မဟုတ်ဘဲနဲ့ရွာသူရွာသားတွေရဲ့ထောက်ပံ့မှုကြောင့်သူ့ဘဝကိုရပ်တည်နိုင်ခဲ့တာကိုတော့မငြင်းနိုင်ဘူး။ဒါကြောင့်လည်းရွာနဲ့ပတ်သက်ပြီးတော့တောင်းလို့အနေနဲ့တခုခုတာဝန်ချေခြင်းပေမဲ့အခွင့်အရေးမရခဲ့ဘူး။ပင်လယ်လိုင်းကရဲ့ကြားမှာရေကူးပြီးတော့တောင်ပြင်ပေါ်မှာပလက်လန်ပြီးတော့တောင်ကိုရိုက်ခတ်နေတဲ့လိုင်းပုတ်တံကိုနားဆင်ရင်အိတ်နေစဉ်လိုင်းလေးတွေနဲ့အတူခြေောက်ကိုလာထိတဲ့အရာတစ်ခုကြောင့်လဲနေရနေထပြီးတော့ကြည့်လိုက်တဲ့အခါဝက်စစ်ပိုင်းလေးဖြစ်နေပါရဲ့။ဒေါင်းရီပြန်ကြမယ်ဟဲ့။တောင်ပြင်တလျှောက်ဂုံးလေးတွေကိုလိုက်ပြီးတော့ငုံနေတဲ့အခါခါခါပြန်ရောက်လာပြီးတော့ခေါ်လိုက်ခြင်းဖြစ်တယ်။မင်းလက်ထဲကဝက်စစ်ပိုင်းလား။အရှိ6လက်မတသားလောက်ရှိတဲ့ဝက်စစ်ပိုင်းလေးကိုဒေါင်းလူကယူကန်ကြည့်တော့တတရရလေးပိတ်ထားတဲ့ဝက်စစ်ပိုင်းလေးဖြစ်နေပါရဲ့။ဘာလဲကွာ။ဖွင့်ကြည့်လိုက်ကွာ။ဒေါင်းလူပိတ်ထားတဲ့အပေါက်လေးကိုဖွင့်လိုက်တော့စာလေးတစ်ခုနဲ့ဓာတ်ပုံအသေးလေးတစ်ပုံတွေ့လိုက်ရတယ်။ဓာတ်ပုံကကလေးငယ်နှစ်ယောက်ကိုမိဘနှစ်ပါးပွေ့ချီပြီးတော့ရိုက်ထားတဲ့ပုံဖြစ်တယ်။စာအုပ်ဖတ်ကွာ။တောင်းလူလိတ်ထားတဲ့စာလေးကိုဖြည့်ပြီးတော့ဖတ်လိုက်တယ်။ကျေးဇူးပြု၍ဝတ်စစ်ဘူးလေးကိုရတဲ့သူကအခုလိတ်စာအတိုင်းသွားပြီးတော့ပို့ပေးပါ။ကျမဒေါ်မီနဲ့သမီးလေးအခုတိုင်အသက်ရှင်လျက်စာဒူနာကျွန်းပေါ်မှာရှိနေပါတယ်။လာရောက်ကယ်တင်ပေးဖို့ရေးလိုက်ပါတယ်။ဥပခိုင်ဒေါ်ခင်မျိုးကြီးတန်တွဲဒေါ်မီရီဟာစာဒီထဲမှာပါတဲ့ဒိတ်တွေခုနှစ်တည်းအရာဆိုရင်ကြာနေပြီပဲကွာဟုတ်တယ်ပင်လယ်ထဲမှာနှစ်ပေါင်းများစွာမျောနေတာဖြစ်မယ်မင်းဘယ်လိုလုပ်ဖို့စိတ်ကူးထားလဲဒုက္ခရောက်နေတဲ့သူကိုကယ်တင်ဖို့ကောင်းပါတယ်ကွာတန်တွဲမြို့ထဲမှာဆိုတော့တိတ်ပြီးတော့အဝေးသွားမှာမဟုတ်တာသူတို့ရောက်နေတဲ့ကျုံကစာဒူနာကျုံကြားတော့ကြားဘူးတယ်ဘယ်နေရာလဲဆိုတာတော့မသိဘူးဒီကျုံနဲ့ပတ်သက်ပြီးတော့ငါလည်းကြားဘူးတယ်ဘယ်မှာကြားဘူးလားလဲဟော်ဟုတ်ပြီကွာဘာဟုတ်တာရောငါနဲ့အတူထောင်ထဲမှာနေခဲ့တဲ့ဦးစိုးလိုင်စီကကြားဘူးခဲ့တာ။ "तू ကပင်လယ်ဓားများတယောက်ပြပြစုံစုံတော့မှတ်မိတော့ပါဘူးကွာ။ကဲကဲပြန်ကြရအောင်။တောင်းလို့ဝက်စစ်ပိုင်းလေးကိုကင်ပြီးတော့ကျောင်းကိုပြန်လာကြရင်းနဲ့တောင်ကနေရွာထဲကိုဝင်တဲ့သဲနီတန်းလေးကိုရောက်လာတဲ့အခါမှာရှေ့ရှေ့မှာမင်းအောင်မောင်းခါခါပြောလိုက်တာကြောင့်တောင်းလို့ရှေ့ကိုကြည့်လိုက်တယ်။မင်းအောင်မောင်းနဲ့သူ့ဘေးမှာရွာစော်သုံးဦးကိုတွေ့ရပါတယ်။မင်းအောင်မောင်းကိုဒေါင်းလူမြင်တာနဲ့ဒေါသစိတ်တရားနိုးကြွလာလို့ဖြစ်သွားတာကြောင့်ဒေါင်းလူကိုခက်ခါသတိပေးလိုက်ပါတယ်မင်းအောင်မောင်းဒေါင်းလူကိုမြင်တာနဲ့မျက်နှာပြက်သွားပြီးတော့အချောင်းယွန်းပုံပေါက်သွားပါတယ်တယောက်နဲ့တယောက်အနီးကပ်ဆုံးမျက်နှာချင်းဆိုင်တွေ့တော့မင်းပြန်ပြီးတော့လွတ်လာပြီလားဒေါင်းလူဟုတ်တယ်တောင်းအောင်မယ်ကွာဒေါင်းလူနာကြီးမှုကိုချုပ်တီးလိုက်ပြီးတော့ကြောခိုင်းပြီးတော့ထွက်လာခဲ့တယ်သူ့ဘဝမှာရရဆက်ဆက်အသက်ခံခဲ့ရတဲ့ဦးလေးအောင်အတွက်မတုံ့ပြန်မရခြင်းဥအောင်မောင်တို့ပေါ်မှာခြေနဲ့နိုင်မှာမဟုတ်ဘူးဒီကောင်နေမင်းကိုတော့သွေးပြက်နေတာအမှန်ပဲဒီကောင်ဘက်ကရန်စကားပြောတာနဲ့ငါဒေါသကိုချုပ်တီးနိုင်မှာမဟုတ်ဘူးအထူးသဖြင့်ဒီကောင်ဖေဥအောင်မောင်ကိုဥတန်းမကြည့်ရခါခါဒီလူကြီးကတော့အခုလေဖះလို့တရားလို့နဲ့ရွာမှာ
ကောဘကလူကြီးဝင်လို့နေရအကျွတ်တရားရသွားပြီထင်တယ်ဒီလိုလူမျိုးတွေစီမှာအကျွတ်တရားတွေနောင်တတရားတွေရှိမှာမဟုတ်ပါဘူးကွာဟန်ဆောင်နေကြတာဦးလေးအောင်ကိုတတ်ခဲ့တဲ့တရားခံကိုငါရအောင်ဖော်ထုတ်မယ်ခါခါအခုကိစ္စကဘလို့ရှင်းမလဲပါဦးစော်ကြီးအောင်ပြောလိုက်တဲ့စကားကိုပါဦးနားထောင်ယုံတက်တက်ပဲဖြစ်နေတာကြောင့်နှုတ်ဖျားနေစကားတန်တော့ထွက်ပေါ်လာခြင်းမရှိဘူးစော်ကြီးအောင်နဲ့ပိုက်ကျော်တို့အတွက်ကင်းရက်ဒေတာမှာသိခါများစွာကြာဆင်းနေပြီဖြစ်တယ်အဲ့လိုပဲအလုသမားတွေအပေါ်မှာကုတ်သွေးစုပ်အမျက်ထုတ်နေတဲ့ပါဦးနဲ့ဖိုးစောတို့နှစ်ယောက်ကိုလည်းနှင်းစီမိုးအလုကနေထုတ်ပြလိုက်ပြီဖြစ်တယ်ဖိုးစောနဲ့ပါဦးငါမေးနေအောင်ဖြေကြလေဆရာစော်ရဲ့ကျွန်တော်တို့ဘာလို့မှမသိဖြစ်နေတာပါဟုတ်ပါတယ်ဆရာစော်ရဲ့ဒီယာမကလေဘာမှမကြောက်တလို့လုပ်နေတာကြောက်ရအောင်မင်းတို့ကကြောက်အောင်ဘာမှမလုပ်ခဲ့တာဘို့ကွစော်ကြီးအောင်ဘာဦးတို့ကိုဟိတ်ဟန်နဲ့သာပြောနေပေမဲ့သူကိုယ်တိုင်လည်းနှင်းစီမိုးကိုဘာမှမလုပ်နိုင်ခဲ့ဘူးငါတို့ဒီအတိုင်းနေရင်တော့ထောင်ထဲကိုရှောက်သွားဖို့ကနီးကပ်နေပြီနော်ဆရာကိုရဲစခန်းမှာအမှုဖွင့်ထားပြီးတော့တရားစွဲဖို့လုပ်နေပြီနော်ဟုတ်တယ်ဟဲ့ဒါကြောင့်ငါဘာလုပ်မယ်ဆိုတာကိုစဉ်းစားထားပြီးသားကွဒါနဲ့ကဲယိုရန်ရှိနေရဆရာစော့အမှုကိုမလိုက်ရအောင်လုပ်ထားရဲဆိုခုရှိနေရရန်ကုန်ကနေရောက်လာတာဆရာစော့ဘာရီစီစဉ်ထားလဲအေးငါစီစဉ်ထားတဲ့ထဲမှာမင်းတို့လည်းပါတယ်ဗျာဟမ်ပါလဲဘောင်းနဲ့ဖိုးစော့မင်းတို့ကခေါင်းရှောင်ကြနော်လားမဟုတ်ပါဘူးဆရာစော့ဆရာစော့စီစဉ်တဲ့အတိုင်းလိုက်ပြီးတော့လုပ်ပါမယ်ခေါင်းမီဘာလို့ရမယ်ဆိုတော့ငါပြောမယ်ဟိုကောင်ပိုက်ကြော်ဆောင်နေရစော်ကြီးအောင်တို့ဆက်လေကြီးရပင်လယ်မှာကြောက်ချပြီးတော့ရက်ထားတာကြောင့်အပြင်ကလာရင်ဆက်လေတံပန်လေးကိုစီးပြီးတော့လာရတာမို့အပြင်ဘက်ကဆက်လေတန်းကြောင့်အပြင်ကိုကြည့်လိုက်တော့ပိုက်ကြော်မဟုတ်ဘူးပိုက်ကြော်ရဲ့တပည့်တာကတိုးဖြစ်နေပါတယ်။ဆရာစော်ဆရာစော်တာကတိုးဘာဖြစ်လာတာတော့တာကတိုးကငါးဖန်းဆက်လေကြီးနာကိုကတ်တာနဲ့အပေါ်ပြေးတက်လာပြီးတော့တစုံတစ်ခုကိုစိုးရိမ်နေမျက်နှာနဲ့"အိုးဟိုဆရာပိုက်ကိုရဲတွေဖမ်းသွားကြပြီ။ဘာ?ဟမ်?"တာကရိုးထံကြားလိုက်ရတဲ့စကားကြောင့်မယုံနိုင်ဖြစ်သွားကြပါရဲ့။ဘာအမှုနဲ့ဖမ်းတာလဲ။ဒီကောင်ဘာရီသွားပြီးတော့လုပ်ပြန်ပြီလဲ။ဆရာပိုက်ဘာမှမလုပ်ပါဘူးဆရာစော။နှင်းစီမိုးတိုင်ကြားထားတဲ့အမှုကြောင့်လာပြီးတော့ဖမ်းသွားကြတာ။အေး?စော်ကြီးအောင်သဘောပေါက်လိုက်ပြီဖြစ်တယ်။ပိုက်ကျော်ကိုရဲစခန်းဖမ်းစည်းပြီဆိုရင်သူ့ကိုလည်းတေချာပေါက်ဖမ်းတော့မှာဖြစ်တယ်။ဒီဟာမှတိတ်ပြီးတော့အစွမ်းထက်နေရပေါ့။စော်ကြီးအောင်ဘာကောင်လဲဆိုတာကိုကောင်းကောင်းသိရမှာပေါ့ကွာ။ဘာဦးနဲ့ဖိုးစော။ပြောပါစရာမင်းကောင်တွေကိုစုထားပြီးတော့ငါပြောတဲ့အတိုင်းလုပ်တော့ဘာလုပ်ရမယ်ဆိုတာဒါပြောပါစရာဒီနေ့ဟိုအမဟိုဘက်ရွာကိုဦးမောင်ကိုစီကိုတွားလိုက်မယ်ဆက်လီနဲ့လိုက်ပို့မဲ့ကောင်ကကို့လူဖြစ်အောင်လုပ်ဖို့ပဲလုပ်တယ်ဒီအတွက်တော့စိတ်ချပြီးသားနေပါဆရာစောမင်းတို့ဟာမကိုဒီခေါ်လာပြီးတော့ရေပေါ်ကျွန်းကိုခေါ်ခဲ့ကျုံးမော်ရောက်မှငါဆက်ပြီးကမယ်ကောင်းပြီဆရာစောရောက်အောင်ခေါ်ခဲ့ပါမယ်ဒါဆိုရင်တွားကြတော့နှင်းစီမိုးတို့ဆက်လီလေးကမျက်စုံလေးကိုဖြတ်ပြီးတော့သွားတယ်ဆက်လီပေါ်မှာနှင်းစီမိုးမေးလိုက်နဲ့ဆက်လီမောင်စရာဥထုံးတို့ဖြစ်ပါတယ်ပင်လယ်ပြင်ကတကယ်ကိုချက်စရာကောင်းတယ်နော်နှင်းစီမိုးချက်စရာကောင်းခြင်းနဲ့အတူကြောက်စရာကောင်းခြင်းတွေရှိနေတဲ့ပင်လယ်ပြင်ကြီးပါငါတကယ်ပင်လယ်ပြင်ကြီးကိုအယမ်းမုန်းတယ်ငါအဖေငါအမေနဲ့ညီမလေးတို့ဘဝကိုရရဆက်ဆက်ဖျက်ဆီးလိုက်တဲ့ပင်လယ်ပြင်ကြီးကရေတွေကုန်အောင်လို့တောက်ပစ်ချင်တယ်မေးလိုက်နင့်ခံစားချက်ကိုငါနားလည်ပါတယ်ဟာနှင်းစီမိုးမျက်လုံးနဲ့ပင်လယ်ပြင်ကြီးကိုရှီဝေစွာလှမ်းကြည့်ပြီးတော့မျက်လုံးထဲမှာအဖေအမေနဲ့ညီမလေးတို့ရဲ့ပုံရိပ်တွေကိုတွေ့မြင်နေရသလိုဒါပေမဲ့နှင်းစီမိုးနှလုံးသားထဲမှာသူမိဘနှစ်ပါးနဲ့ညီမလေးတို့ကိုပြန်ပြီးတော့တွေ့ရမယ်လို့ထင်နေပါတယ်ဟမ်မြင့်ဆုံကွေနာစီကဆက်လီတစ်စီးမောင်းထွက်လာတာကိုတွေ့လိုက်ရတယ်ဆက်လီပေါ်မှာအမျိုးသား၅ဦးခန့်လိုက်ပါလာတယ်ဘယ်သူဘယ်ဝါဆိုတော့နည်းနည်းအလံဝေးနေရကြောင့်မသိနိုင်ဘူးအဲ့ဒီဆက်လီကနှင်းစီမိုးတို့ဆက်လီစီကိုအတိတ်ကဥတီပြီးတော့မောင်းလာနေတာတေချာတာကြောင့်ဥထုံပြောပြောပါတို့မဆက်ကုံတင်ပြီးတော့မောင်းပါဒီဆက်လီကိုကြည့်ရတာမယိုးသားဘူးအေးဟဲဆက်ကုံဖွင့်ပြီးတော့မောင်းမယ်ပြင်တော့ဆက်ကထိုးရက်သွားတယ်ဘာဖြစ်တာလဲဥထုံဘာဖြစ်သွားတာလဲမသိဘူးတို့မဥထုံဆက်ကိုချိုးဆွဲပြီးတော့အချိန်ချင်းနှိုးပေမဲ့မရဖြစ်နေတယ်အဝေးရလာနေတဲ့ဆက်လီကအနည်းဆုံးကိုရောက်နေပြီဖြစ်တယ်နှင်းစီမိုးတို့ဆက်လီနားကိုကတ်လိုက်တာနဲ့တကယ်မှလှုပ်လို့ရမလုံနဲ့နော်ပင်လယ်ထဲမှာဘဝကိုဇက်သိမ်းသွားမယ်ဟဲလက်နဲ့ကိုစီနဲ့နှင်းစီမိုးတို့ကိုဖမ်းဆီးတော့မယ်ဆိုတာကိုသဘောပေါက်လိုက်တယ်ရှင်တို့ဒါဘာလုပ်တာလဲမင်းလေးကိုလာပြီးတော့ပင့်တာအဲဒီလူတွေရဲ့မျက်နှာကိုနှင်းစီမိုးတွေ့ဘူးတလို့ရှိနေပေမဲ့ရေရာတော့မဟုတ်ဘူးရှင်တို့ဖမ်းကျင်တာကျမတယောက်တည်းဆိုရင်ကျန်တဲ့သူတွေကိုပြန်ပြီးတော့လှုပ်ပေးလိုက်ပါ
ဒါတော့ကျုပ်တို့ဆုံးဖြတ်လို့မရဘူးဆက်လီကိုကျိုးတွဲပြီးတော့ခေါ်ခဲ့ဟိပင်လယ်ထဲမှာအော်ဟစ်ပြီးတော့အခုညတောင်းဖို့လည်းမဖြစ်နိုင်သလိုရေထဲခုန်ချပြီးတော့ပြေးဖို့ကလည်းမဖြစ်နိုင်တာကြောင့်နင်းစီမိုးတို့လူစုတွေခေါ်ဆောင်တဲ့လိုက်ကိုပဲလိုက်ပါခင်ရတယ်မမို့စီတူစီတူတယောက်သွေးပြတ်မတက်ကိုကြောင်လန့်နေပါတယ်စီတူလက်ကလေးကိုဆုပ်ကိုင်ပြီးတော့အားပေးနေရရှာတယ်ဆလီယာကျိုးနဲ့ခေါ်ဆောင်သွားတဲ့နေရာမှာပင်လယ်ပြင်ထဲကိုဖြတ်တယ်။တနာရီနီးပါးခေါ်ဆောင်လာပြီးရင်တော့ကျုံးလေးတစ်စုံကိုလှမ်းပြီးတော့တွေ့လိုက်ရတယ်။ဥထုံပြောပါတူမဒီကျုံးကိုဘယ်လိုခေါ်လဲ။ရေပေါ်ကျုံးမှာဥထုံတယောက်စကလုံးတွေထင်းကုန်နေပြီးတော့မျက်စိမျက်နှာတောင်ပြက်နေတယ်။တဖြည်းဖြည်းနဲ့ရေပေါ်ကျုံးပေါ်ကိုရောက်လာခဲ့ကြပြီဖြစ်တယ်။ကျောင်းဆောင်နောက်ခုကြားမှာဆလီကိုဆွဲကပ်လိုက်ပြီးတော့ရှေ့ရနေကောင်းကောင်းသွားကြ။ပြေးလဲပါမှမထူးဘူးနော်။နင်းစီမိုးစီတူလက်ကိုဆွဲပြီးတော့ရှောင်လာခဲ့တယ်ဟမ်စောကြီးအောင်နဲ့ပါဦးရှီမောတန်နေတဲ့အတူစောကြီးအောင်နဲ့ပါဦးတို့ကိုတွေ့လိုက်ရတာကြောင့်အဖြေကိုသိလိုက်ကြင်ကံယိုထဲမှာစောကြီးအောင်ကိုအန်တွေ့ရင်ဘာဖြစ်တတ်တယ်ဆိုတော့သဘောမပေါက်သေးလို့ပါကဲကဲတော်နင်းစီမိုးခမရအတွက်ပင်လယ်ပြင်ကြီးကနတ်သမီးတစ်ပါးအဖြစ်ခေါ်ဆောင်ကြမှာပါရှင်တက်ချင်တက်လိုက်ဘာမှမပတ်သက်တဲ့သူတွေကိုပြန်ပြီးတော့လှုပ်ပေးလိုက်ပါကျုပ်ကခန့်ညံ့ညံ့ကောင်းမဟုတ်ဘူးသူတို့ကိုလှုပ်ပေးလိုက်တာနဲ့ကျုပ်လည်းပင်ကိုကျိုးဝင်းဆွတ်တယ်လို့ဖြစ်သွားမှာပေါ့ရှင်းမယ်ရှင်းအကုန်ရှင်းရမှာပဲမတက်နိုင်ဘူးမမမိုးစီသူနဲ့မိန်လိုက်တော့အတွက်အနှင်းစီမိုးစိတ်မကောင်းရုံအောင်လွဲပြီးတော့ဘာမှမတက်နိုင်တဲ့အခြေအနေကိုရောက်နေရင်ထွက်ပေါက်မဲ့နေတဲ့တက်ကွင်းထဲကိုရောက်နေပြီဖြစ်တာမို့ကံဟိုပဲပုံချတော့မှာဖြစ်တယ်ဆရာစောကြီးအခုတခါတည်းရှင်းရမှာလားနေပေါင်းဘောက်ဦးရဆန္ဒတွေမစောပါနဲ့တယ်လောက်လာတဲ့မိန်းကလေးကိုချက်ချင်းတက်ပြန်မှနှမျောစရာကြီးအလားပါလီပေါ်မှာအရသာခံပြီးတော့မှတက်ကြတာပေါ့သူတို့ကိုတစ်ပင်မှာသွားပြီးတော့ကြိုးချီထားလိုက်ပြီးရင်တောက်ပွဲစားပွဲလေးလုပ်ကြမယ်ပြီးတော့မှပဲနောက်တစ်ဆင့်ကိုထပ်တက်ကြတာပေါ့ဟာလာခဲ့ကြစမ်းမမမိုးကဲပါဦးနှင်းစီမိုးလူစိုးတွေဆွဲခေါ်သွားပြီးတော့တစ်ပင်မှာကြိုးနဲ့ချီနောင်ထားလိုက်ကြသလိုစီတူကငိုကြွေးနေပါတယ်နင်းစီမိုးတကယ်ကိုအယုတ်ပမာအညံ့ခံခြင်းနဲ့အဆုံးမသတ်နိုင်ဘူးနောက်ဆုံးထွက်တဲ့အထိလွမြောက်ရည်ကိုကြံစီရမှာဖြစ်တယ်အဓိကကတော့စီသူမိန်လိုက်နဲ့ဥထုံတို့လွမြောက်ရည်ဖြစ်ပါတယ်ဟင်နင်းစီမိုးတို့နဲ့အတူအဖမ်းခံထားရတဲ့ဥထုံကိုပါဦးပခုံးဖက်ပြီးတော့ခေါ်သွားတာကြောင့်နင်းစီမိုးသူတို့ကတဖွဲ့သားတွေပဲဟုတ်တယ်တစ္ဆာမရှိကြတဲ့လူတွေနင်းစီမိုးခံပြင်းစွာနဲ့ဥထုံကိုလှမ်းပြီးတော့ကြည့်မိတယ်ကယ်ဝရန်ဒီသားမှာယုံကြည်စိတ်ချသူတယောက်မှမရှိနိုင်တော့ဘူးပင်လယ်ရေပြင်ကြီးပေါ်မှာဖြတ်သန်းတိုက်ခတ်နေတဲ့လေယူအေးကြောင့်စိတ်အာရုံထဲမှာကြည်လင်သွားတယ်တောင်လူကဲမမြင်လမ်းမမြင်ပင်လယ်ကြီးထဲမှာလူဖြစ်ခဲ့ရတဲ့သူ့ဘဝကိုတွေ့ရင်းနဲ့ဒီလောကကြီးထဲမှာလူဖြစ်ခဲ့ရတဲ့သူ့ဘဝကိုဝမ်းနည်းသလိုခံစားခဲ့ရပေမဲ့စိတ်ထဲရဲ့ပဲ့ကွက်မှုအပေါ်မှာအားငယ်စိတ်နဲ့ထိန်းချောင်းမဲ့သူမဟုတ်တာကြောင့်ဝမ်းနည်းကြေကွဲခြင်းတွေကိုမောင်းထုတ်ပြလိုက်ပါတယ်ခခဘာလဲတောင်လူဒီချိန်သင်ပေါင်းဖို့ဘယ်မှာရနိုင်မလဲခါခါဆက်လီကိုပဲ့ကန်ရင်းနဲ့တောင်းလူပြောလိုက်တဲ့စကားကိုစဉ်းစားနေတယ်ပြီးတော့မှဟုတ်ပြီဘာဟုတ်တာလဲကွာမင်းစားချင်တဲ့သင်ပေါင်းဖို့ရေပေါ်ကျုံးပတ်မှာဆိုရနိုင်တယ်တွားမှာဝေးတယ်ဥစဉ်ခိုင်းတာတွေမမီဘူးဖြစ်နေုံပဲခါခါမမီစရာမရှိပါဘူးကွာဥစဉ်ကညတောင်အိတ်ချင်အိတ်လို့မှားလိုက်တာပဲဒါဆိုရေပေါ်ကျုံးပတ်ကိုမောင်းကွာโอเคရွာနေစပြီးတော့ထွက်လာတော့ကရေပေါ်ကျွန်းဘက်ကိုသွားဖို့စိတ်ကူးမရှိကြပေမဲ့တောင်လူရဲ့တောင်းတမှုကြောင့်ဆက်လီကရေပေါ်ကျွန်းဘက်ကိုဥတီပြီးတော့မောင်းလာခဲ့တယ်။ခါခါရေပေါ်ကျွန်းချင်နေရဘလို့လဲအရင်အတိုင်းပဲမလား။တခြားအရာတွေဒါပြောင်းလဲရင်ပြောင်းလဲသွားမယ်။ရေပေါ်ကျွန်းကတော့ဒီပုံစံအတိုင်းပဲတခုတော့ရှိရယ်။လူသွားလူလာတော့တိတ်ပြီးတော့မရှိကြတော့ဘူး။ဘလို့ဖြစ်လို့လဲ။တခြားအကြောင်းတော့မရှိပါဘူး။ရေပေါ်ကျွန်းကအရင်လိုငားမတိုးကြတော့တငါးတည်းမသွားကြတော့ဘူးလေ။မြမပင်လေပြင်မှာအရင်လိုငားတွေမပေါများတော့ဘူးနော်ဒါကလည်းလူတွေစီးကဲမဲ့တာလည်းပါပါတယ်ငားရရင်ပြီးရောဆိုပြီးတော့ငားပေါက်ကအစာဖမ်းတော့တာပဲဒါတောင်အစိုးရအားမြစ်ထားလို့ဒီကြားထဲမှာဟိုဘက်နိုင်ငံကမောင်ခုငားဖမ်းဆက်လီတွေကလည်းလိရင်လစ်တယ်လို့ဝင်ပြီးတော့ဖမ်းနေကြတာကြာတော့ငားတွေပင်လေထဲမှာနည်းလာတာပေါ့လူတွေအတွက်တဘာဝတရားကြီးကဖူလုံအောင်ပေးထားတာတောင်လူတွေရဲ့လောဘတွေကြောင့်တဘာဝတရားတွေလည်းပျက်စီးကြပါပြီကွာတငယ်ချင်းနဲ့ရောက်စကားပြောရင်းနဲ့ဆက်လီကိုမောင်းလာကြရရေပေါ်ကျုံးကြီးကိုလှမ်းပြီးတော့ထွေးနေရပါတယ်။တောင်းလို့မရောက်တာကြပြီဖြစ်တဲ့ရေပေါ်ကျုံးကြီးကိုမျက်တောင်မခက်ပဲကြည့်နေမိပါတယ်။အရှိဘက်ကလှိုင်းငိန်နေ။ဒီရပဲကျုံးပေါ်ကိုထက်ကြမလား။မင်းသဘောပဲခကား။
ကျောင်းသားကိုရောက်ပြီးဖြစ်တာကြောင့်ဆက်ကိုရက်ပြီးတော့လော်တန်နဲ့လော်ခက်လာကြတယ်။ကျောင်းရဲ့ကျောက်ဆောင်ကြားမှာလေယိုဆွဲတင်ပြီးတော့ကျိုးချပြီးတော့ကျောင်းပေါ်ကိုတက်ခဲ့ကြပါတယ်။ကျောင်းလူရှေ့မှာဆက်လီနှစ်စီးအေးဟုတ်တယ်။ငါတို့လိုပဲကျောင်းပေါ်မှာတစ်ခုခုလာရှာနေမှာပေါ့။အခုတလောပင်လယ်တစ်ခိုးတွေခြေရှုပ်နေကြတယ်။ပင်လယ်တစ်ခိုးတွေများဖြစ်နေမလားမသိဘူး။ခါခါရဲ့စကားကြောင့်တောင်လူရှေ့ကိုလှမ်းနေတဲ့ခြေလှမ်းတွေကိုရှက်လိုက်ပြီးကြောက်ဆောင်ပြီးမှခက်ပြီးတော့ပတ်ဝန်းကျင်ကိုမျက်လုံးကစားလိုက်ပါတယ်ဟမ်ဘာဖြစ်လို့လဲတောင်လူအိုးအိုးတစ်ပင်မှာလူသုံးယောက်ကိုကျိုးရည်နဲ့ခြိထားတယ်ကွာအာဟုတ်တာပဲဖမ်းထားတဲ့လူသုံးယောက်နဲ့တိတ်မဝေးတဲ့နေရာမှာဝိုင်းဖွဲ့ပြီးတော့အရက်တောင်းနေတဲ့သူတွေကိုပါတွေ့လိုက်ရတယ်ဒါကောင်းတဲ့မြင်ကွင်းတော့မဟုတ်ဘူးနော်ခါခါမင်းဘာလုပ်မယ်လို့စိတ်ကူးထားလဲဒီလူတွေကိုကဲကျင်တယ်ဟိုကောင်နေရအုပ်စုတောင်းနေနော်တနက်ဒီပါရီပနိုင်နေအချိန်နေကြည့်ပြီးတော့လှုပ်ရှားကြတာပေါ့ကွာတောင်းလူနဲ့ခါခါတောင်းပြင်ကြောက်ဆောင်တွေကိုအကာအကွယ်ယူပြီးတော့တောဆန္ဒကိုတစ်ဖက်ကလူတွေမထွေအောင်ချဉ်းကပ်လိုက်ကြတယ်ခါခါပြောလေတောင်းလူအရင်ဆုံးဖမ်းထားတဲ့လူတွေကိုကဲမယ်အေးတောဆန္ဒမှာရှိတဲ့သစ်ပင်တွေကိုအကာအကွယ်ယူပြီးတော့ဖမ်းထားတဲ့သူတွေစီကိုရှောက်အောင်သွားလိုက်ကြတယ်ဟမ်တောင်းလူကိုလမ်းပြီးတော့မြင်သွားတဲ့အင်းစီမိုးကိုတောင်းလူအသံမထွက်ဖို့အချက်ပြလိုက်တယ်။ကျိုးရီချီနှောင်ထားတဲ့သစ်ပင်စီကိုသွားလိုက်တယ်။တောင်းလူကျိုးရီကိုပါလာတဲ့ဓာတ်နဲ့ဖြတ်တောက်ပြီးတော့အခြေအနေကိုကြည့်တဲ့အခါအရဝိုင်းရတယောက်ကထလာပါတယ်။သူတို့တွေစီမှာတနက်ပါလား။ဓာတ်တွေလှန်နေတော့ပါတယ်။ဒါဆိုရင်ရှင်းလို့ရတယ်။လှန်ကင်ထားတဲ့လူစုတယောက်သစ်ပင်တော်ကိုရောက်လာတယ်။မင်းသမီးကိုမင်းသမီးကိုစကားပြောကြလို့တဲ့။ကျွန်တော်တို့ဆရာခေါ်နေရင်လိုက်ဖြစ်ပါအောင်ကျိုးရီချီထားတာဘယ်လိုလိုက်ရမှာလဲဟုတ်သားပဲဘွာတေးမေ့သွားလို့မေ့ခြင်းအပီးတာမေ့လိုက်တော့ဟမ်မေ့ဟာဟိုမှာရှမ်းသူအရန်ဝိုင်းရလူတွေကမထင်မှတ်တဲ့မြင်ကွင်းကြောင့်ထိုင်နေရနေထားလိုက်ကြတယ်ခါခါမင်းသူတို့ဆက်လေစီကိုရောက်အောင်ခေါ်သွားမင်းရောဒီကောင်လေးကိုရှင်းပြရနဲ့လိုက်ခင်မယ်မင်းတယောက်တည်းဖြစ်ပါမလားတနက်ကလွဲပြီးတော့ channel လက်နဲ့ကောင်ငါဂေးမဆိုင်ဘူးခေါ်သွားစီရရှိရခေါ်သွားစမ်းပါကွာနင်းစီမိုးတို့ခါခါရှေ့ရနေဥဆောင်ပြီးတော့ဆက်လီစီကိုတုတ်ချေတင်တော့တယ်တယောက်မှမလွတ်စင်နဲ့လိုက်ကြကန်ဇော်ကြီးအောင်သူ့လူတွေကိုအော်ဟစ်ပြောဆိုပြီးတော့ခါခါရုံနောက်ကိုပြေးလိုက်ကြတယ်တောင်းလူအတွက်အကန်ကောင်းထောင်းပါစွာတစ်ဖက်ကလူတွေပြေးလိုက်စရာလမ်းကကျောက်ဆောင်နှစ်ခုကြားဖြစ်နေတာကြောင့်လက်ထက်ကလမ်းနဲ့အသင်းဆောက်ပြီးတော့တယောက်ချင်းတိုက်ခိုက်နိုင်ပါတယ်လူโซလူမိုက်တရဲ့မယူရဲ့တိုက်ခိုက်မှုတွေကြောင့်တောင်းလူတိုက်ပွဲလေးကတိတ်တောင်မကြလိုက်ဘူးတောင်းလူရဲ့လှန်ရိုက်ချက်အောက်မှာအထိနာခဲ့ကြတော့တယ်နောက်ဆုံးကြံသူနှုတ်ဦးကတော့ဇော်ကြီးအောင်နဲ့ဘာဦးတို့ဖြစ်ပါတယ်မင်းတို့နှစ်ယောက်ကဆရာရင်းနဲ့တူတယ်မင်းကိုယ်နဲ့မဆိုင်ပဲဝင်ရှုပ်ချင်တဲ့ကောင်မြန်မာပြည်မှာမြန်မာလူမျိုးတစ်ယောက်အန်တီရဲ့ဖြစ်နေတာကိုခေါင်းဆောင်တက်တဲ့မြန်မာရဲမှာငါမပေါ့ဘူးဘာဦးဘာကြည့်နေရလဲဇော်ကြီးအောင်ဘာဦးကိုအတင်းတိုက်ခိုက်ခိုင်းနေပေမဲ့ဘာဦးရှေ့ဟကောင်တွေကိုတွေ့ပြီးတော့ရှေ့ကိုမတိုးဝင့်ဖြစ်နေပါတယ်။တော့လေကွာခမားလူကတယောက်တည်းမလာရဲဘူးဖြစ်နေတာ။ခမားကလိုက်လိုက်လေ။အေးလာပြီကွာ။စော်ကြီးအောင်သူ့လက်ထဲကတရှိနဲ့ဝင်ပြီးတော့ပိုင်းတယ်လို့ဘာဦးကလည်းလှန်နဲ့ဝင်ပြီးတော့ထိုးကြပေမဲ့တောင်းလူအတွက်တော့ဘာမှမဟုတ်တဲ့ထိုက်ခိုက်မှုသာဖြစ်ခဲ့ပြီ။တောင်းလူရဲ့လှန်ဝီယန်ချက်အောက်မှာနှစ်ယောက်လုံးချက်ကောင်းတွေကိုထိပြီးတော့နောက်ထပ်အတန်တောင်မထွက်နိုင်ကြတော့ဘူး။ပွဲရတော့ပြီးဆုံးသွားပြီဖြစ်တာကြောင့်တောင်းလို့သူတို့ကိုကျိုးနဲ့ပြန်ချပြီးတော့ဆက်လီပေါ်ကိုတင်လိုက်တယ်။ကဲဆရာသမားတွေဆက်လီပေါ်မှာတက်တက်တတလိုက်ခဲကြပြီတော့ဆက်လီနှစ်စီးပေါ်မှာတင်ဆောင်ပြီးမောင်းထွက်ခဲ့တော့တယ်။ရေပေါ်ကျိုးကိုတောင်းလို့လာခဲ့ရတဲ့ရေရဲကျန်းနဲ့တွေ့ကြုံလိုက်ရတဲ့ဖြစ်စဉ်တွေကတခြားစီဖြစ်နေပါတယ်။ဟူမင်းတို့ပဲကံဆိုးလာလားငါပဲကံမကောင်းလာလားတော့မသိဘူး။တေးကြတာတစ်ခုကတော့ဥပဒေနဲ့မကင်းတဲ့လူတွေအတွက်တော့အမှန်အတိုင်းပဲခံကြပေါ့ကွာရေပေါ်ကျွန်းလေးကိုတောင်းလို့မောင်းလာတဲ့ဆက်လေးလေးကတဖြည်းဖြည်းကျန်ရစ်ခဲ့ပါတယ်ခါခါဆက်လေးနဲ့ခေါ်ဆောင်သွားသူတွေကိုအရေးရောင်တောင်မတွေ့ရတော့ဘူးအကယ်လို့တောင်းလို့တစ်စုံတစ်ခုဖြစ်ခဲ့ရင်တောင်အဲ့ဒီလူတွေတေချာပေါက်လွံ့မြောက်ကြမှာဖြစ်တယ်ခမားဒါဘာလုပ်တာလဲသတိပြန်ရလာတဲ့အစော်ကြီးအောင်ကတောင်းလို့ကိုလှမ်းပြီးတော့မေးလိုက်တယ်ဘာလုပ်ရမလဲမင်းတို့ဖမ်းလာတာလေအာဗျာမလုတ်ပါနဲ့လွတ်ပေးပါတောင်းပန်ပါတယ်မင်းတို့တောင်းပန်လဲဟိုရောက်မှာပဲတောင်းပန်ကြတော့ခမ ्या ဟိုငွေဘယ်လောက်ပေးရမလဲဘာကွာမင်းရငွေဘယ်လောက်ချမ်းသာနေလို့လဲမင်းစကားကြောင့်လွတ်ပေးကြတဲ့စိတ်ကလေးတောင်ပျောက်တယ်ထပ်ပြီးတော့တောင်းပန်ပါတယ်ဆရာရဲ့လွတ်ပေးပါဗျာပါးစပ်ပိတ်ပြီးတော့လိုက်ခဲ့မလားငါဒီလော်တန်းနဲ့မင်းပါးစပ်ပေါက်ကိုပိတ်ရမလားကြိုက်တာရွေး
တောင်းလို့လော်တက်ကိုကန်ပြီးတော့သူ့ဘေးမှာထားလိုက်တာကြောင့်စောကြီးအောင်စကားသင်ဆက်ပြီးတော့ထွက်မလာတော့ဘူးအားမငယ်ပါနဲ့ကွာမင်းတို့ကအဖို့အပေါင်းနေနဲ့အဖမ်းခံရတာဆိုတော့ပျော်စရာကောင်းပါတယ်ပြင်းစရာမရှိပါဘူးတောင်းလို့ဆက်လေလေမြုပ်စိတ်ကံကိုတွေ့နေရပြီဖြစ်တယ်အဝေးကစိတ်ကံရဲတပ်ဖွဲ့အလံကိုလွှင့်ထူထားတဲ့ရဲဆက်လေနှစ်စီးကိုလမ်းပြီးတော့တွေ့လိုက်ရတာကြောင့်ခါခါလိုသူစီကိုပြန်ပြီးတော့လာနေခြင်းဖြစ်မယ်လို့ထင်မှန်းလိုက်တယ်။တောင်းလူထင်တဲ့အတိုင်းပဲရှေ့ရလာနေတဲ့ဆက်လီပေါ်မှာခါခါနဲ့တောင်းလူကဲတင်ခဲ့တဲ့မိန်းကလေးကိုပါတွေ့လိုက်ရတယ်။တောင်းလူခါခါဆက်လီကိုဆက်သက်ပြီးတော့လေ့ကျင့်ကပ်လိုက်တော့မှတောင်းလူဖန်ထားတဲ့အစော်ကြီးအောင်တို့ကိုသက်ဆိုင်ရာရဲအရာရှိချန်ကိုလွှဲပြောင်းပေးလိုက်တော့တယ်။တောင်းလူကတော့ဆက်လီပြောင်းပြီးတော့ခါခါလိုဆက်လီပေါ်ကိုတက်လိုက်တယ်။ဟူးတော်သေးရပါတော့ကွာ။ငါမင်းတစ်ခုခုဖြစ်ပြီးမှတ်တာ။ခန်းညဉ့်လူစိုးရင်လည်းတွေ့လို့ပေါ့ကျေးဇူးတင်ပါတယ်ကိုထောင်းလို့အော်ရပါတယ်သူရဲ့နောက်ဖက်ကမိန်းကလေးရဲ့စကားသံကြောင့်ထောင်းလို့ခက်ပြုံးပြုံးလေးနဲ့တုံ့ပြန်လိုက်ပါတယ်ကျမကနှင်းစီမိုးပါဟုတ်ကဲ့အခုလို့ကျမတို့ကဲတင်ခဲ့တဲ့ကျေးဇူးကိုမမေ့ပါဘူးတိုက်တိုက်ဆိုင်ဆိုင်ကဲခွင့်ရလိုက်ကြပါခင်ဗျာကျေးဇူးတင်ရင်ချုပ်ကိုမတင်နဲ့တင်ပေါင်းဖို့ကျေးဇူးတင်ရှင်းထောင်းလို့ရဲ့စကားကိုနှင်းစီမိုးနားမလဲသလိုဖြစ်သွားတယ်ဒီလိုဗျဒီကောင်ကြီးကပြန်လဲတဲ့ရောက်မှတင်ပေါင်းပိုးစားကျင်တဲ့စိတ်ပေါ်လာတာနဲ့ရေပေါ်ကျွန်းဘက်ကိုရောက်ဖြစ်သွားကြတာ။အော်ဒါကြောင့်ကိုဘလို့ပဲဖြစ်ဖြစ်အခုလိုမျိုးကဲတင်ပေးတဲ့အပေါ်မှာကျမကျေးဇူးမမေ့ပါဘူး။အနောက်လေယူလေးကြောင့်တစ်ချက်တစ်ချက်နှင်းစီမိုးထန်ကကိုသိန်းရနံလေးတွုံးဝင်နေပါရဲ့။လောကကံကျမလှဲခွက်တစ်ခုပေါ်မှာမတွေ့ဘူးမမြင်ဘူးကြတဲ့လူနှစ်ယောက်စုံစည်းလိုက်ကြရတယ်။သူတို့နှစ်ယောက်ရဲ့စုံစည်းမှုကရှေ့အနာဂတ်စီကိုကတ်တွယ်ပြီးတော့ပါလာမှာတော့တောင်းလို့သတိမပြုမိရတော့အမှန်တကယ်ပဲဖြစ်ပါရဲ့တောင်းလို့တော့စိတ်ကန်းရဲစခန်းထဲရနေပြီးတော့အပြင်ကိုပြန်ပြီးတော့ထွက်လာတော့မှောင်စားပြုနေပြီဖြစ်ပါရဲ့သူတို့နဲ့အတူနင်းစီမိုးမေးလိုက်နဲ့စီသူတို့၃ယောက်ပါနောက်ကနေလိုက်ပြီးတော့ထွက်လာကြတယ်ခခရေဒင်းကတော့ခီးဆက်ဖို့တော့မလွယ်တော့ဘူးဘယ်လိုလုပ်မလဲဥမောင်ကြီးအိမ်မှာပဲအိတ်ကြတာပေါ့အိတ်တာနောက်ထားအခုလောလောဆယ်ဗိုက်စာနေပြီမြို့ထဲမှာတခုဝင်ပြီးတော့စားကြမယ်သူတို့ကိုနှုတ်ဆက်ပြီးတော့လမ်းခွဲကြမယ်။တောင်းလူနောက်ကရှောက်လာတဲ့နှင်းစီမိုးတို့ကိုရှက်ပြီးတော့စောင့်နေလိုက်ကြတယ်။အနောက်ကိုရောက်တော့ကိုတောင်းလူနဲ့ကိုခခါတို့ကဘယ်ကိုခီးဆက်ကြမှာလဲ။ဒီညတော့အတိတ်တယောက်စီမှာအိတ်ပြီးတော့မနှက်ပြန်ကြမှာပဲပြန်တော့မယ်။ကျမမှာကားပါပါတယ်လိုက်ဖို့ပေးပါမယ်။ရပါတယ်ဗျာ။မဟုတ်တာကိုတောင်းလူကလည်းကျမအတွက်ဒီလောက်တောင်မှကူညီတာလေ။အိုးရှင်တို့ဒါပြန်ကူညီတာဘာမှမပြောပါတော့ပါဘူးပြီးတော့ညစာတစ်ခုခုနဲ့ဧည့်ခံကြမှာရဲ့ကောင်းပြီလေစီသူဗျာမမမို့စားတော့ဆိုင်တဆိုင်ကိုသွားကြမယ်ဟုတ်ကဲ့ကားရှိကမ်းမှာတောင်းလူကိုတက်ခိုင်းပြီးတော့ခါခါနှင်းစီမိုးတို့ကတော့ကားနောက်ခံအနေလိုက်ပါလာခဲ့ကြတယ်ကိုတောင်းလူတို့မြို့မှာအသိရှိရပေါ့ဟုတ်တယ်ဦးမောင်ကြီးအိမ်မှာပဲဒီညတဲကြမှာပါပြီးတော့သူနဲ့လည်းကိစ္စလေးရှိတယ်ဦးလေးမောင်ကြီးအိမ်ကိုသွားမှာကိုဦးလေးမောင်ကြီးကကျမလုပ်ငန်းရဲ့စီးရင်ခံရေးပါ။ဩဒါဆိုရင်တော့အဆင်ပြေသွားတာပေါ့ဗျာ။စီသူမောင်းလာတဲ့ကားလေးကအရက်မယောင်းနဲ့စားတောက်ဆိုင်လေးရှိမှကားထိုးရလိုက်တယ်။စီသူရဲ့အတောက်စားလေးပါလေးရတဲ့ဆိုင်ကိုတော့မရှောင်။ကျွန်တော်တို့ကအရက်မတောက်ပါဘူး။တောက်ချင်တဲ့ဆန္ဒရှိရဆိုရင်တောက်နိုင်ပါတယ်။တကယ်ဟိုအရက်မတောက်တတ်တာပါ။ကောင်းတာပေါ့ရှင်။တယောက်နဲ့တယောက်တွေးဆမှုလေးကနိုင်ပိုင်းလောက်သာရှိခဲ့ကြတော့လေခင်မင်မှုလေးစားမှုလေးတွေကသစိမ့်မဆန်ကြတော့ဘူးကိုတောင်းလူကဒီဇာတိဒေတာလိုက်နင်းစီမိုးရဲ့စကားကတောင်းလူချက်ချင်းမတုံ့ပြန်သေးပဲခဏအထွေဝေသွားပြီးတော့မှဟုတ်တယ်လို့ပြောရင်လည်းရတယ်မဟုတ်ဘူးလို့ဆိုရင်လည်းရတယ်ကိုတောင်းလူစကားကိုကျွန်မသဘောမပေါက်ဘူးဒီလိုမှနင်းစီမိုးရဲ့တောင်းလူကပင်လယ်ထဲကနေလာသားအရွယ်တွေကမျောပါပြီးတော့အခုနေတဲ့ကျွန်းလေးကိုရောက်ခဲ့တာဩမိဘတွေကဘယ်သူဘယ်ဝါဆိုတာတောင်မသိခဲ့ပါဘူးဗျာအခုလိုလူတယောက်ဖြစ်နေရတာရွာဆရာတော်ကြီးရဲ့ကျေးဇူးတရားကြောင့်ပဲဆိုရမှာပေါ့ကိုတောင်းလူအတွက်စိတ်မကောင်းပါဘူးညင်းလို့မရတဲ့ကံကြမ္မာရဲ့အကြောင်းတရားပေါ့ဗျာဗာတတ်နိုင်ပါလဲပင်လယ်ပြင်ကြီးရဲ့ညာတာတနာမှုကိုပဲကျေးဇူးတင်ရမှာပါပင်လယ်နဲ့ပတ်သက်ရင်ကျွန်မလည်းခံစားချက်ရှိရတဲ့သူပါကဲပါနောက်လဲတွေးကြရမယ့်သူတွေပဲနှင်းစီမိုးစကားလေးထဲမှာနောက်တစ်ချိန်တွေ့ချင်းဆိုတဲ့မနှက်ပြန်အရေးအငွေ့လေးတွေပါနေရအောင်တောင်းလူသတိပြုမိလိုက်တယ်။အဲ့ဒီတွေ့ဆုံမှုကိုတောင်းလူဘက်ကလည်းမငင်းချင်တာတော့အမှန်ပဲဖြစ်ပါတယ်။စားတောက်ဝိုင်းလေးကစကားသံတိတ်ဆိတ်သွားပြီးတော့အစားတောက်ပေါ်မှာအာယုံထားပြီးတော့စားတောက်နေကြပါတယ်။စားတောက်ပြရတဲ့ချားသိငွေကိုနှင်းစီမိုးရှင်းလင်းအပြီးအပြင်ကိုပြန်ပြီးတော့ထွက်ခဲကြတယ်။
မိုးတောင်ချုံနေပြီပဲ။မနှင်းစီမိုးလို့ပြန်ရတာအဆင်ပြေပါမလား?အဆင်ပြေပါရဲ့။နှင်းစီမိုးဘာလဲမေးလိုက်။စော်ကြီးအောင်နဲ့ဘာဦးလို့အဖမ်းခံထားရတယ်ဆိုပြီးတော့ရှော့မတွေ့နိုင်အောင်နော်။သူ့လူတွေကအများကြီးကြံသေးရ။မေးလိုက်သတိပေးစကားကြောင့်မမြင်နိုင်တဲ့အန်တီရဲ့ပုံရိပ်တွေကိုတွေးပြီးတော့စိုးရိမ်တယ်လို့ဖြစ်သွားတယ်။ထင်လို့လို့ဗျာ။ဘာလို့လဲကိုတောင်းလို့မနှင်းစီမိုးလို့ရင်လိုက်ဖို့ပေးပြီးတော့မှကျတို့အန်ကယ်ဦးမောင်ကြီးရင်ကိုသွားတော့မယ်။မမေးလိုက်ပြောသလိုကိုဘက်ကသတိပို့ထားတော့မမပါဘူး။ကျမကိုထောင်းလူတို့အားနာလာပြီအခုမှတော့အားနာမနေပါတော့နဲ့ဗျာသွားမယ်လေထောင်းလူတို့ကားပေါ်ကိုတက်ပြီးတော့ကားလေးစတင်မောင်းထွက်လာစမှာပဲမမေလိုက်အကြံပေးရမမဟုတ်ဗျဘာလို့လဲကိုထောင်းလူကျိုးတို့နောက်မှာလေဆိုင်ကယ်သုံးစီးလိုက်လာတယ်ရှင်ဟာထောင်းလူရဲ့စကားကြောင့်ကားနောက်ကိုလှည့်ပြီးတော့ကြည့်လိုက်တော့ဆိုင်ကယ်သုံးစီးမီးထိုးပြီးတော့လိုက်လာတာကိုတွေ့ရပြန်တယ်ဘယ်လိုလုပ်မလဲငါထင်ဒီကောင်နေအခုလိုအတင်ရဲပြီးတော့လိုက်လာပုံကဒီကောင်နေမှာတနက်ပါလာနိုင်တယ်ဟာထိတ်တိုက်ရင်ဆိုင်ဖို့တော့မလွယ်ဘူးလွတ်အောင်ရုံးရမှာပဲမနှင်းစီရဲစခန်းကိုဖုန်းဆက်ပြီးတော့အကြောင်းကြားလိုက်ပါဟုတ်ကဲ့စီတူကားကိုကိုမောင်းမယ်မောင်းလေအကိုစီတူနဲ့တောင်းလို့နေရာချင်းလဲပြီးတော့ကားကိုဝင်ပြီးတော့မောင်းလိုက်တယ်အနောက်ကလိုက်လာတဲ့ဆိုင်ကယ်သုံးစီးကနီးကပ်နေပြီဖြစ်တယ်တောင်းလူကားဆက်ရှိန်ကိုမြင့်ပြီးတော့မောင်းလိုက်တယ်အနောက်ကဆိုင်ကယ်တွေလည်းဆက်ကုန်တင်ပြီးတော့လိုက်လာတာကြောင့်အားလုံးထိုင်ကုန်ခပတ်တီကိုပတ်ထားပါတောင်းလူသတိပေးလိုက်ပြီးတော့ရှေ့မှာကားတစ်စီးတာတာစောက်ထားတဲ့ချောင်းကူတံတားစီကိုအတင်းထိုးမောင်းပြီးတော့နောက်ကြည့်မှန်းနေနောက်ကိုကြည့်လိုက်တော့ဆိုင်ကယ်နှစ်စီးနဲ့အနီးကပ်ဆုံးရောက်နေပြီဖြစ်တာကြောင့်အမလေးတောင်းလူ break ကိုစောင့်နေပြီးတော့ရလိုက်တာကြောင့်ကတ်လိုက်လာတဲ့ဆိုင်ကယ်နှစ်စီးလုံးကားနဲ့ဝင်တိုက်သလိုအနီးကပ်အမတ်မထင်လောက်ရဲကြောင့်ကြောက်အားလက်အားနဲ့ဘေးကိုဆွဲချတာကြောင့်ချောင်းယိုးရဲကိုဆင်းသွားကြတယ်။ကားနဲ့ဝင်ပြီးတော့စောင့်မိတဲ့ဆိုင်ကယ်ဘွားလူနှစ်ယောက်လည်းလွင့်စင်ထွက်သွားကြတယ်။တောင်းလူတစ်ချက်တည်းစွန့်စားလိုက်မှုကအန်ဒီရဲ့ဆိုင်ကယ်သုံးစီးလုံးပွဲသိမ်းသွားသလိုပဲဖြစ်သွားတယ်။နှင်းစီမိုးဖုန်းဆက်အကြောင်းကြားပြီးသိမကြလိုက်ဘူးရဲတပ်ဖွဲ့ကားတွေရောက်လာတယ်စခန်းမှုဖြစ်သူကဆိုင်ကယ်သမားတွေကိုကြည့်ပြီးတော့ဘလို့ဖြစ်ကုန်တာလဲချောင်းထဲကိုရေဆင်းပြီးတော့ကူးကျင်လုံးနဲ့တူတယ်ဗျာဆရာဆရာဒီမှာမှတ်ကြည့်ရဲတကြက်မှာဖမ်းထားတဲ့လူဆိုးကိုလှမ်းပြီးတော့နာမည်အော်ပြောလိုက်တာမို့ခွေးကြီးမှသာဒင်းကိုဖမ်းစင်နေရကြပြီဒင်းကြောင့်အပေါ်ကိုထုကျေလာတင်ရတာမနဲတော့ဘူးကျေးဇူးတင်တယ်ဗျာကိုတောင်းလို့မှတ်ကြည့်ဆိုတဲ့လူကလေလူသက်ပစ္စည်းလူပြီးတော့ပြေးနေရကြပြီအားလုံးကိုခေါ်ခဲ့ကြဟိဆိုင်ကယ်ကိုနောက်မှပဲဆွဲတင်ကြတော့သွားခွင့်ပြုပါအောင်ဗျာကောင်းပါပြီစကမ်းမူကြီးရဲတပ်ဖွဲ့ဝင်ကားတွေထွက်သွားပြီးရဲ့နောက်မနှင်းစီမို့ခွဲ့လို့ပါဗျာအဲကျမဘာကိုခွဲ့လို့ရမှာလဲပြောပါဦးကျောင်းကျောင်းမနှင်းစီမို့ရဲ့ကားနောက်ပိုင်းပျက်စီးသွားတာကိုတောင်းပန်ပါတယ်ကိုတောင်းလို့ရဲ့ဒါကတောင်းပန်စရာကိစ္စမှမဟုတ်တာကားနောက်ပိုင်းပျက်စီးုံတည်းမကဘူးတစ်စီးလုံးပျက်စီးသွားလဲစိတ်ဆိုးစရာမရှိပါဘူးရှင်ကားမောင်းလို့ရသေးရဲ့မလားမောင်းလို့တော့ရပါသေးရဲ့ပြန်ကြရအောင်လေဟုတ်ကဲ့အားလုံးကားပေါ်ကိုပြန်တက်ကြပြီးတော့တံတားလေးကိုဖြတ်ကျော်ပြီးတော့ပြန်လာခဲ့ကြတော့တယ်နှင်းစီမိုးအတွက်လိုအပ်နေတဲ့သူရဲကောင်းတဦးကိုတွေးလိုက်ရသလိုပဲခံစားလိုက်ရတယ်လူကသတ်မှတ်ချက်နဲ့ဘဝကိုဖြစ်တည်ရတာကမငင်းနိုင်တဲ့လောကပုံစံတစ်ပုဒ်ပဲဖြစ်ပါတယ်အခုတခါဒေါင်းလူနဲ့နှင်းစီမိုးတို့ကန်ကြမာသည်လေသတ်မှတ်ချက်နဲ့အညီချိန်ခိုက်ပြီးတော့စုံစည်းခဲ့ကြသလိုအနာဂတ်စီကိုလည်းအထူးထူးခီးသွွားကြဖို့ကိုဖြစ်တည်လာပြန်ပါတယ်အကဲအနေနဲ့မောင်ဒေါင်းလူကိုတောင်းဆိုတာပါကွယ်ဦးမောင်ကြီးစကားနဲ့အတူနှင်းစီမိုးမျက်လုံးအစုံကဒေါင်းလူစီကိုထိုက်ရိုက်ရှောက်လာခဲ့တယ်ဘေးမှာထိုင်နေတဲ့မေလိုင်နဲ့ခါခါရိုးကလည်းတောင်းလူရဲ့အဖြေစကားကိုစောင့်နေကြတယ်အဲလိုတောင်းဆိုမှုကဦးမောင်ကြီးရဲ့ဆန္ဒအဓိကမဟုတ်ဘဲနှင်းစီမိုးရဲ့တောင်းဆိုမှုကိုဦးမောင်ကြီးကကိုစားပြုပြောနေတာကိုတောင်းလူသဘောပေါက်လိုက်တယ်ကျွန်တော်ဘက်ကငင်းစရာမရှိပါဘူးဒါပေမဲ့ဆရာတော်ရဲ့အရေးအောက်မှာနေနေရတာဆိုတော့ဆရာတော်ခွင့်ပြုချက်တော့လိုအပ်ပါတယ်အန်ကယ်ဒီကိစ္စအတွက်အန်ကယ်တာဝန်ထားလိုက်ပါတောင်းလူရဲ့သဘောတူမှုရှာသွားတာနဲ့နှင်းစီမိုးမျက်နှာလေးကလောင်ပန်းလေးမိုးစက်ထိသွားသလိုပဲလန်းဆန်းသွားတော့တယ်။ဒါဆိုကျန်တဲ့ကိစ္စတွေကိုတူမနှင်းစီမိုးနဲ့ဆက်ပြီးတော့ဆွေးနွေးကြတော့မင်းတို့ပြန်ရင်အန်ကယ်ပါတခါတည်းဆရာတော်စီကိုလိုက်ပြီးတော့ရှောက်တယ်မယ်။အန်ကယ်ပြောလေတူမ။သမီးတို့ကကိုတောင်းလူတို့ရွာလေးကိုလိုက်လို့မရဘူးလား။ရတာပေါ့ကွယ်။ပို့ပြီးတော့တောင်းကောင်းသေးတယ်။အခုစောင့်နေတဲ့တိမ်တော်ကြီးအတွက်သမီးကိုယ်တိုင်လှူဒန်းနိုင်တော့ပို့ကောင်းတာပေါ့။ကဲကဲစကားပြောနေကြအောင်။ဒီနေ့ဝင်လာတဲ့ဆက်လေးလေးစီကိုအန်ကယ်သွားပြီးတော့ကြည့်လိုက်အောင်မယ်။နှင်းစီမိုးငါလဲအလုံယုံသွားတော့မယ်အေးအေး
ဦးမောင်ကြီးနဲ့မိလိုင်ထွက်သွားပြရနဲ့ခါခါပါဟိုလိုလိုဒီလိုလိုနဲ့ထွက်သွားတာကြောင့်ဆိုင်လေးထဲမှာဒေါင်းလိုနဲ့နှင်းစီမိုးသာကျန်ရခဲ့တော့တယ်ကျေးဇူးတင်ပါတယ်ကိုဒေါင်းလိုအမတ်တမဲပြောလိုက်တဲ့စကားကြောင့်ဒေါင်းလိုကနှင်းစီမိုးရဲ့မျက်နှာလေးကိုကြည့်လိုက်ပြီးတော့ဘာအတွက်ကျေးဇူးတင်တာလဲကျမအတွက်အခုလိုကူညီဆောင်ရှောက်ပေးတာကိုကျေးဇူးတင်တာပါဒီနေမြာကျမအတွက်နိုင်တိုင်းမှာအန်တီရီယာအနီးကပ်ဆုံးရှိနေရပါဒါကလည်းနှင်းစီမိုးနဲ့ကျုပ်တို့အတွက်ဒီလိုဖြစ်စီမိုးဖန်လာတဲ့အကြောင်းတွေပေါ့ဗျာတာဝန်ရတော့အရန်ကြီးပါတယ်ပြီးတော့ကျုပ်အမုန်းဆုံးအရာလူတွေကိုအတ္တမအနိုင်ကျင့်မှုတွေဥပဒေမဲ့ရန်ကားမှုတွေပဲဒီအတွက်ကြောင့်မနှင်းစီမိုးတောင်းဆိုမှုကျုပ်ကမငင်းတာပါဥပဒေမဲ့ရန်ကားနေရတော့အမှန်ပဲကိုတောင်းလို့ဒီဒေသမှာလူစိုးလူမိုင်းလူရန်ကားတွေအရန်ကိုပေါများနေရစဉ်းစားလို့တောင်မရဘူးဒါကလည်းရှင်းပါတယ်တစ်ဖက်နိုင်ငံကိုအလွယ်တကူထွက်ပြေးလို့ရတဲ့လမ်းကြောင်းကိုသိနေလို့လေပြီးတော့ငွေရှားတာလွယ်ပြီးတော့လောင်းကစားဝိုင်းနေရပေါ်တယ်ကုန်းပေါ်မှာလုံးလို့မရရင်ပင်လယ်ထဲမှာသွားပြီးတော့ကစားကြဒီလိုနဲ့ဒီဒေသမှာဒူးစရိုက်မှုတွေကရပ်တန့်လို့မရအောင်ဖြစ်နေတာအဆိုးဆုံးကတော့တစ်ဖက်နိုင်ငံကမှောင်ခိုဆက်လီတွေဝင်ထွက်နေမှုကြောင့်ပိုပြီးတော့ပျက်စီးနေကြတာဟုတ်မယ်နော်လူစိုးလူမိုက်တွေရှိသလိုလူရိုးလူကောင်းတွေလည်းရှိကြပါတယ်ဒီထဲမှာအဆိုးဆုံးလူတွေကတော့ဟိုဒနာရှင်လူရန်စားတွေပဲလေဒေတာတွေမှာစီးပွားရှာနေကြတဲ့လုပ်ငန်းရှင်တချို့ရဲ့လောဘကြီးမှုတွေကြောင့်အခုလိုရာဇဝတ်မှုတွေဖြစ်နေရတာဒီနယ်မြေမှာအဆိုးဆုံးကတော့ကြီးစားအလုပ်တွေလုပ်နေကြတာပဲဒီထဲမှာကျုပ်တော့မပါဘူးနော်ကိုတောင်းလူကလူမိုက်လူစိုးကြီးတော့မဟုတ်ပါဘူးကျမအတွက်ကန်ကျမကက်တင်စောင့်ရှောက်ခွင့်ပေးလိုက်တဲ့ကက်တင်ရှင်တူပါပဲနှင်းစီမိုးစီကကြားရတဲ့စကားလုံးတွေကတကယ့်ကိုပီတိဖြစ်စရာပဲဗျာစကားလုံးလောက်အောင်လို့စာဖွဲ့ပြီးတော့ပြောတာမဟုတ်ပါဘူးအမှန်တကယ်ရှင်နေရလာတဲ့စကားစုလေးပါကိုတောင်းလို့ခုတည်းကပြောစရာရှိရလေးကိုပြောထားကြပါရယ်ပြောပါရှေ့ဆက်ပြီးတော့အန်ဒီရဲ့ခီးစုံကိုဖျက်သန်းကြမယ့်နှစ်ယောက်ကြားမှာယုံကြည်မှုတွေရှိဖို့တော့လိုအပ်ပါတယ်တယောက်နဲ့တယောက်တွေ့ခဲ့ကြတာဘာမှအချိန်ကာလအားဖြင့်မရှိကြဘူးဆိုပေမဲ့ကျမကိုတောင်းလူကိုအကျွင်းမဲ့ယုံကြည်ပါတယ်ဒီယုံကြည်မှုကြောင့်ကျမဘယ်တော့မှနောင်တရမှာမဟုတ်ပါဘူးအခုလိုယုံကြည်ပေးတာကိုကျေးဇူးတင်ပါတယ်မမမိုးစီတူသူတို့ထိုင်နေတဲ့ဇပွဲဝိုင်းလေးစီကိုစီတူအပြေးလေးရောက်လာပြီးတော့ရောမမစာစာဘာဘာစာရောစီတူရဲ့မမဖက်ကြည့်လိုက်ပါစီတူလက်ထဲကစာကောင်လေးကိုနှင်းစီမိုးကယူပြီးတော့ဖက်ကြည့်လိုက်တယ်တော်နှင်းစီမိုးကျုပ်တို့လက်ထဲမှာဦးမောင်ကြီးသမီးရောက်နေတယ်အသက်ရှင်လျက်ပြန်ပြီးတော့ခေါ်ကြတယ်ဆိုရင်ငွေ300နဲ့လာပြီးတော့ရွေးပါသက်ဆိုင်ရာကိုအကြောင်းကြားရင်တောင်ပြင်မှာအလောင်းကိုသာတွေ့ရမယ်တိုက်ကွန်ဟမ်နှင်းစီမိုးစာအုပ်ဖတ်ပြီးတော့ဒေါင်းလူစီကိုစာရွက်လေးကိုလှမ်းပေးလိုက်တယ်ဘယ်နေရာဘယ်မှာရွေးရမယ်ဆိုတော့ထည့်ပြီးတော့မရေးထားဘူးဒီကောင်လေးထပ်ပြီးတော့ဆက်သွယ်မယ့်အခြေအနေရှိရယ်ဟုတ်တယ်ကျမဘာဆက်လုပ်ရမလဲသူတို့ဘက်ကနောက်ဆက်တွဲအခြေအနေကိုစောင့်ကြည့်ကြတာပေါ့သက်ဆိုင်ရာကိုအကြောင်းကြားရမလားဒီဆိုင်ထဲမှာစကားပြောလို့မကောင်းနှင်းစီမိုးရဲ့အပြင်ကိုသွားရအောင်ဆိုင်ထဲမှာဒီကောင်လေးဘက်ကလူတွေရှိနေမှာသိကြတယ်ဇပွဲလေးစီကနေထားခဲ့ကြပြီးတော့ဆိုင်ပြင်မှာရက်ထားတဲ့ကားစီကိုသွားကြရင်လည်းစီတူဗျာမမမိုးအန်ကယ်ဦးမောင်ကြီးကိုခေါ်ပြီးတော့အင်ဝင်လိုက်ခဲ့နော်ဟုတ်ကဲ့ဒေါင်းလိုဒရိုင်ဘာဘက်ကတက်ပြီးတော့ဘေးမှာနှင်းစီမိုးကဝင်ပြီးတော့ထိုင်နေဆိုင်ရှိကကားလေးမောင်းထွက်ပြီးတော့နှင်းစီမိုးရဲ့အိမ်ဘက်ကိုလာခဲ့ကြတယ်နှစ်ယောက်စလုံးစကားသံနဲ့တိတ်ဆိတ်စွာအတွေ့များနေကြပါတယ်ဒေါင်းလိုကားကိုပလက်ဖောင်းဘေးမှာထိုးရက်လိုက်ပြီးတော့နှင်းစီမိုးခဏနော်ဟုတ်ကဲ့ဒေါင်းလူကားပေါ်ကဆင်သွားပြီးတော့တစ်ဖက်ကားလမ်းကိုဖြတ်ကူးသွားတယ်။နှင်းစီမိုးဒေါင်းလူကိုမျက်တောင်မခတ်ဘဲကြည့်နေမိတယ်။တစ်ဖက်ကားလမ်းမှာအမျိုးသားတစ်ယောက်နဲ့စကားပြောပြီးတော့ဒေါင်းလူကားစီကိုပြန်လာခဲ့တယ်။တငယ်ချင်းတစ်ယောက်ပါဘယ်သူဘယ်ဝါဆိုတာဆက်ပြီးမပြောဘဲကားဆက်နိုးပြီးတော့ထွက်လာခဲ့တယ်။နှင်းစီမိုးကိုဒေါင်းလူကျုပ်ဘဝနဲ့ပတ်သက်ပြီးတော့ပြည့်ပြည့်စုံစုံရောသိထားပြီလား။အတွင်းကြကြကြီးတော့မသိရသေးပါဘူး။ကျုပ်ထောင်ကျဘူးတယ်ဆိုတာရောသိထားလား။ကျမသိထားပါရယ်။ဘာကြောင့်ကြားရရဲဆိုတာကိုလည်းအငယ်ဦးမောင်ကြီးပြောပြလို့သိခဲ့ရပါရယ်။ဘာဖြစ်လို့ဒီစကားကိုမင်းရတာလဲကိုထောင်းလို့။ကျုံနဲ့နှင်းစီမိုးနဲ့ကြားမှာထိန်ချန်ထားတာမျိုးမရှိစေချင်လို့ပါ။ကိုထောင်းလို့အပေါ်မှာကျမရဲ့ယုံကြည်မှုကဘာတစ်ခုမှကိုမချန်စီရပါဘူးရှင်။နှင်းစီမိုးရဲ့စကားလေးကိုထောင်းလို့ကချိန်နဲ့စွာနဲ့ပြုံးလိုက်မိရင်ကားလေးကနှင်းစီမိုးခြံဝင်းလေးတဲကိုမောင်းပြီးတော့ဝင်နေပြီဖြစ်တယ်။အန်ဒီရဲ့ပွဲစဉ်တွေကတစ်ခုပြီးတစ်ခုအဆက်မပြတ်ရောက်လာနေပြီဖြစ်တာမို့ဒေါင်းလူတို့သတိပေါ်ရလို့တောင်မရနိုင်တဲ့အခြေအနေကိုရောက်ခဲ့ကြတယ်။ကားကိုအိမ်ရှိမှရက်ထားပြီးတော့အိမ်ထဲကိုဝင်ခဲ့ကြတယ်။
ကိုတောင်းလို့ထိုင်အောင်နော်ကျမတခုခုစီစဉ်လိုက်အောင်မယ်မနေ့စီမို့ဘာမှစီစဉ်မနေပါနဲ့ရေအေးတစ်ခွက်လောက်ပဲကျွန်တော်တောက်ချင်တယ်ကျမယူလာပါမယ်တောင်းလို့ဧကန်မှာနင်းစီမိုးနဲ့အတူထိုင်နေလို့တိတ်ပြီးတော့မကြောက်ဘူးဥမောင်ကြီးမေလိုင်းခါခါနဲ့စီသူတို့ရောက်လာခဲ့ကြတယ်သူမလေးရဲ့အန်ကက်သမီးလေးကိုကယ်ပါအောင်ကွယ်အန်ကက်တိတ်ပြီးတော့စိတ်မပူပါနဲ့ကျမကူညီပါပါကျေးဇူးတင်ပါတယ်ဦးမောင်ကြီးသမီးဖြစ်သူအတွက်စိုးရင်ပူပန်မှုတွေကြောင့်ဆေးလုံရှာနာပါတယ်ကိုတောင်းလူသူတို့ဘက်ကထပ်ပြီးတော့ဆက်သွယ်မဲ့အချိန်ကိုတိတ်ခံပြီးတော့စောင့်ကြတာပေါ့သူတို့ဘက်ကဘာလို့အခုထိမဆက်သွယ်ရလဲမသိဘူးငါစိတ်အထင်တော့ငါတို့ရဲ့လှုပ်ရှားမှုကိုစောင့်ကြည့်နေရဖြစ်မယ်တောင်းလူတို့အချိန်တော်တော်ကြာတဲ့အထိဆက်သွယ်မှုကိုစောင့်ပေးမယ်ပြန်ပြီးဆွဲသွားတဲ့သူတွေကဘာမှဆက်သွယ်မှုထပ်ပြီးတော့မလုပ်သေးတာမို့ရှေ့ဆက်ပြီးတော့ဘာလို့ရမလဲဆိုတာကိုစဉ်းစားလို့မရအောင်ဖြစ်နေကြတော့တယ်နှင်းစီမို့ကျုပ်ကိုကားနဲ့ဖုန်းတစ်လုံးဆက်ပြီးတော့ခဏပေးလိုက်မလားကိုတောင်းလို့အပြင်သွားမလို့လားဟုတ်တယ်ဒီကောင်နေအခုလိုအချိန်ဆွဲနေရညဘက်ကိုရွေးချယ်ထားတာသိကြနေပြီကိုဘက်ကဒီကောင်နေမဆက်သွဲခင်မှာလှုပ်ရှားနိုင်တဲ့လောက်ကိုလှုပ်ရှားထားကြတယ်ကိုတောင်းလို့တယောက်သေးသွားမှာလား음ဒီမှာခက်ခါကြံခဲ့မယ်တကယ်လို့အကြောင်းကိစ္စပေါ်လာရင်ခက်ခါကိုလှုပ်လို့ရအောင်ထားခဲ့မယ်နင်းစီမိုးစီကဖုန်းနဲ့ကားတော့ကိုတောင်းလို့ယူပြီးတော့အိမ်အပြင်ဘက်ကိုထွက်ခဲ့တယ်တောင်းလို့သွားရမယ့်နေရာကထောင်ထဲမှာအတူတူနေထိုင်ခဲ့ဘူးတဲ့အောင်မင်းစီကိုဖြတ်တယ်အောင်မင်းဆိုတဲ့သူကဒီဒေသမှာကြီးစားလူမိုက်တဦးဖြစ်တာကြောင့်အခုပြန်ပြီးဆွေးမှုနဲ့ပတ်သက်ပြီးတော့အောင်မင်းသိနိုင်မယ်လို့ယူဆပြီးတော့တွေ့ရအောင်လာခဲ့ခြင်းဖြစ်ပါတယ်။တောင်းလို့ထောင်ထဲမှာအောင်မင်းနဲ့အတူတူနေခဲ့စဉ်ကအောင်မင်းတယောက်ကျန်းမာရေးလုံးလုံးကျဆင်းပြီးတော့လဲမလို့ဖြစ်တဲ့အချိန်မှာတောင်းလို့ညီအကိုရင်းပမာပြုစုခဲ့တယ်။ကြီးစုတရားရှိရာမို့အောင်မင်းစီကအကူအညီတစ်ခုကိုရနိုင်တယ်။တောင်းလို့နဲ့လမ်းမှာတွေ့ခဲ့စဉ်ကအောင်မင်းပေးခဲ့တဲ့လိပ်စာအတိုင်းလာခဲ့ခြင်းဖြစ်ပါတယ်။အောင်မင်းပေးခဲ့တဲ့လိပ်စာကငါးဖန်းဆက်လေတွေထောက်တင်တဲ့နေရာဖြစ်ပါတယ်။ကောင်းကိုထောက်တင်တဲ့ဝင်းကြီးတွေကနေပြီးတော့ညောင်ပင်အိုကြီးအောက်မှာရပ်လိုက်ပြီးခြေကျင်လျှောက်လာခဲ့တယ်။ဆက်လေကိုပြုပြင်နေကြတဲ့အလုသမားတွေများစွာရှိနေပေမဲ့တောင်းလူကအောင်မင်းမှားထားတဲ့အတိုင်းစိတ်ကန်းဘက်ကိုသွားတဲ့တတားအတိုင်းဆက်ပြီးတော့လျှောက်လာကကြားထိုးနေတဲ့လူနှစ်ယောက်နာကိုရှောင်မသာ။အောင်မင်းနဲ့တွေ့လို့ရမလား?တောင်းလူစကားကိုချက်ချင်းမဖြေပဲတောင်းလူမျက်နှာကိုစူးရဲကြည့်ပြီးတော့မှဘာကိစ္စလဲသူနဲ့တွေ့မှပြောလို့ရမယ်ဒါဆိုရင်ပြန်တော့ကိစ္စအရေးကြီးလို့တစ်ချက်လောက်ကူညီပါဒီနေရာမှာစေတနာဝင်တဲ့တယောက်မှမရှိဘူးတောင်းလူသဘောပေါက်လိုက်တဲ့စက်ကြီးတောင်းနေခြင်းဖြစ်ပါတယ်ကျောက်မှာတော့ငွေမပါဘူးမပါရင်ပြန်ပြီးတော့ယူလိုက်ပါတာလေးတော့ပေးခဲ့ရမှာပေါ့ပါပါလက်လက်ဆိုရင် sorry နော်ထူထူကြီးပေးပါလေဗျာရော့တောင်းလူရှေ့ရလူကိုအသွက်လက်ဆုံးလက်ပြန်ရှာလိုက်ပြီးတော့တရားကျမ်းပြန်မှာတိတ်လိုက်တဲ့ဘေးမတယောက်ကအခြေအနေကိုသဘောပေါက်ပြီးတော့ပြေးဖို့ပြင်လာတဲ့ဟဲ့မလုပ်ပါနဲ့ဗျာကျွန်တော်ကဘာမှမတောင်းပါဘူးမင်းကိုမင်းတနာတယ်ဆိုရင်အောင်မင်းကိုဘယ်မှာတွေ့နိုင်မလဲဆိုတာပြောဟိုတင်းမောပြက်ထဲမှာအိတ်နေပါတယ်တေးကြရနော်တေးကြပါတယ်ကျေးဇူးတင်တယ်မင်းကောင်နှိုးပြီးတော့ခေါ်သွားတော့အဲလိုလက်ညှိုးထိုးပြီးတော့ပြလိုက်တဲ့ဆက်လီဖြည့်ကြီးဘက်ကိုတောင်းလို့ထွက်လာခဲ့တယ်။ဆက်လီဖြည့်ကြီးနားကိုရောက်တော့အောင်မင်းအောင်မင်းကိုတောင်းရင်ဒီမှာဗျခင်ဗျားဘောတရားဘက်ကိုဆပြီးတော့ဝင်လာခဲ့ရတွေ့ပါရဲ့။ဒါနဲ့များထွက်မလာဘူး။မင်းကောင်တကောင်နဲ့တောင်ကစားခဲ့ရသေးတယ်။ကျွန်တော်အကြည့်ကောင်းကောင်းနဲ့ကြည့်နေရ။ကဲပါ။ဘာရင်းကိစ္စကိုပြောပါဦး။မင်းစီကအကူအညီတစ်ခုတောင်းကြလို့ပြောကြည့်လေ။ကျွန်တော်ဘက်ကအကူအညီနိုင်တာဆိုရင်တော့ကူညီမှာပါ။ကိုတောင်းလို့လည်းကျွန်တော်ကြောင့်မပြောစရာမလိုပါဘူး။ဒီလိုအောင်မင်းကတောင်းလို့ကအကြောင်းစုံကိုပြောပြလိုက်တာနဲ့တိုက်တိုက်ဆိုင်ဆိုင်ပဲကိုတောင်းလို့ရဲ့ခင်ဗျားပြောတဲ့ကောင်လေးကျွန်တော်ကိုကြေးစားငားထားတယ်ဟာအစင်တက်လိုက်တာအောင်မင်းရာဒီလိုလို့ဒီကောင်လေးဆက်သွယ်တဲ့အထီကိုစောင့်ပြီးတော့သူတို့ချိန်တဲ့နေရာကိုသာလာခဲ့ဗျာကျန်တာကျွန်တော်စီစဉ်ထားလိုက်မယ်ရဲနဲ့တော့မပတ်သက်နဲ့နော်ကျွန်တော်ပါဆက်နွယ်နေမယ်စိတ်ချပါမင်းစီကိုလာရကြိုနဲ့သွားပြီကွာစိတ်အေးထားပြီးတော့သာပြန်ပါအချိန်တိုင်ခင်ဗျားတို့မိန်းကလေးပြန်ပြီးတော့ထည့်ပေးနိုင်ပါပါကျေးဇူးတင်ပါတယ်အောင်မင်းရာခင်ဗျားနဲ့ကျွန်တော်ကြာမှာကျေးဇူးဆိုတာမရှိသင့်ပါဘူးဗျာခင်ဗျားကျေးဇူးတွေဒါကျွန်တော်အပေါ်မှာရှိနေရပါတောင်းလို့ကတက်ပြင်းလေးချပြီးတော့အပြင်ကိုပြန်ပြီးထွက်လာခဲ့တယ်အောင်မင်းသူ့ကိုအပြင်ထိလိုက်ဖို့ပြင်းရင်လည်းစကားတစ်ခုံပြောလိုက်တယ်ကိုတောင်းလို့ဒီနယ်မြေဒေသမှာမြစ်တာတရားခေါင်းပါကြတဲ့လူစုတွေနေထိုင်ကြတဲ့ရဝန်းတစ်ခုပဲနော်အောင်မင်းရေငါနဲ့ဆန့်ကျင်ဘက်အရာတွေကမတရားမှုတွေအနိုင်ကျင့်မှုတွေပဲကွာတခုတော့ကျွန်တော်သိထားတာရှိတယ်ဘာများလဲအောင်မင်းကိုတောင်းလူရောကမင်းအောင်မောင်က
ပင်လယ်ဘက်ကမောင်ခိုသမားတွေဒူးစရိုက်ကောင်တွေနဲ့ဆက်နွယ်ပြီးတော့ပတ်သက်နေတယ်။ဒီကောင်ကသူ့အကိုတကြီးကိုခုလုံးလုပ်ပြီးတော့လုပ်နေရလေ။မင်းပြောတာသေချာလားအောင်မောင်လွဲစရာကိုမရှိဘူးဗျာ။ဘာကြောင့်ပြောနိုင်တာလဲဆိုရင်ဒီကောင်နဲ့ကျွန်တော်အထူးထူးလက်တွဲပြီးတော့လုပ်ဖူးတယ်။မင်းစီကဒီစကားကိုကြားရတာကျေးဇူးတင်တယ်အောင်မောင်။ငါရွာနဲ့ပတ်သက်ပြီးတော့ဒီလိုကောင်မျိုးတွေကိုရှင်းလင်းကျင်တယ်ခင်းတဲ့စနစ်နဲ့ရလေအရင်လိုမဟုတ်တော့ဘူးကိုတောင်းလို့ရှင်းကျင်ရင်တော့တိတ်ပြီးတော့မခက်ပါဘူးဗျာကိုဘက်ကခိုင်လုံတဲ့တက်တည်တွေမဖြစ်မနေရှိမှဖြစ်မှာဒီအတွက်ကိုဘာမှမပူနဲ့ကျွန်တော်ကူညီမယ်တောင်းလို့မင်းအောင်မောင်ရဲ့ပခုံးကိုစုပ်ကိုင်ပြီးတော့ပြုံးလိုက်မိပါတော့တယ်အဲ့ဒီအပြုံးကတော့ကျေးဇူးတင်တဲ့အပြုံးတစ်ခုပဲဖြစ်ပါတယ်လာရောက်ခင်မဲ့ညာဘက်မှာပင်လယ်ပြင်ရဲ့အရှေ့ပြင်ပေါ်မှာဆက်လီတစ်စီးခုံမောင်းပြီးတော့အဲဒီဆက်လီပေါ်မှာဂျောင်းလူနဲ့နှင်းစီမိုးနှစ်ဦးတည်းပဲဖြစ်ပါတယ်သူတို့သွားတဲ့နေရာကပြန်ပေးသမားတိုက်ကွန်ချင်းဆိုထားတဲ့ပင်လယ်ပြင်ကြီးတဲ့ကမီးပြားတိုက်ပဲဖြစ်ပါတယ်အဲ့ဒီမီးပြားတိုက်မှာဒုတိယကမ္ဘာစစ်အတွင်းကအင်္ဂလိပ်မဟာမိတ်တပ်တွေအသုံးပြုထားတဲ့မီးပြားတိုက်ဖြစ်ပါတယ်။နောက်ပိုင်းဆက်လက်ပြီးတော့အသုံးမပြုတော့တာကြောင့်ဆွေးမြေးပြီးတော့ဟောင်းရမ်းပျက်စီးနေပြီဖြစ်ပါတယ်။ဒါအပြင်ဒီရေအတက်ကျမြန်ပြီးတော့နေထိုင်ဖို့မသင့်တဲ့နေရာတစ်ခုဖြစ်ပါတယ်။ပင်လယ်ရေတက်ရင်မီးပြားတိုက်ထက်ဝက်နီးပါးမြုပ်တက်ပြီးတော့ဘေးပတ်ဝန်းကျင်မှာသားစားငက်မန်းတွေပေါ်လာကြောင့်ဘယ်သူမှအဲ့ဒီမီးပြားတိုက်ကိုမသွားရဲကြတော့ဘူး။ဒါကိုအခွင့်ကောင်းယူပြီးတော့တိုက်ကွန်အဲ့ဒီနေရာကိုရွေးချယ်လိုက်ခြင်းဖြစ်ပါတယ်။ကိုတောင်းလို့တတိနဲ့မောင်းတော့ကျမကြားဘူးတာကတော့ဒီနေရာမှာသားစားငက်မန်းတွေပေါ်တယ်တဲ့။ဒီမီးပြားတိုက်ကကျုပ်ငငယ်လေးတွေကခါခါနဲ့စော့ကစားခဲ့တဲ့နေရာပါ။ဒါဆိုကိုတောင်းလို့ကပင်လယ်မင်းသားပေါ့။ပင်လယ်ပြင်ကြီးကကျုပ်ရဲ့ကျေးဇူးရှင်ဆိုလည်းမမားပါဘူးတကယ်ဆိုသူတို့ကျုပ်ကိုအသက်ချမ်းသာခွင့်ပေးခဲ့လို့အခုချိန်ထိအသက်ရှင်နေရတာပါတောင်းလို့စကားပြောရင်းနဲ့ဆက်ကိုတက်လိုက်တယ်ဆက်ဘာဖြစ်သွားလို့လဲကိုတောင်းလို့ဆက်တန်ကဒီမှာရှိနေတဲ့ငမန်းတွေကိုအချက်ပေးတယ်လို့မျိုးဖြစ်တယ်လို့ပါဩတောင်းလို့ကဆက်တက်လိုက်ပြီးရနဲ့အလောက်တက်လေးကိုကင်ပြီးတော့အလောက်ခက်လာခဲ့တယ်ပင်လယ်ပြင်ကြီးထဲမှာအမောင်တို့ထဲမှာပဝင်းကျင်ကိုဘာမှမမြင်မတွေ့ရဘူးတောင်းလို့ကတော့အဲ့ဒီနေရာနဲ့ပတ်သက်ပြီးတော့ရေချောကိုတိထားသူဖြစ်တာကြောင့်အေးအေးဆေးဆေးပဲလော်ခက်ပြီးတော့လာလိုက်တယ်ဆက်လီနဲ့ကြောက်ဆောင်ကြီးကိုနီးကမ်းမှပဲတွေ့လိုက်ရပါတယ်ဆက်လီကိုဒီမှာကြောက်ချထားပြီးတော့ကမ်းဘက်ကိုတက်ကြမယ်ဟမ်ရေကမနှက်ဘူးလားမနှက်ပါဘူးခါလောက်တော့ရှိရလေတောင်းလို့ရှေ့ကနေအရင်ဆင်းလိုက်ပြီးတော့နှင်းစီမို့လက်ကမ်းပေးလာတာကြောင့်တောင်းလူလက်ကိုစုပ်ကင်ပြီးတော့ရေထဲကိုဆင်းလိုက်တယ်။တောင်းလူပြောသလိုရေကအနှင်းစီမိုးခါလောက်ပဲရှိတာကြောင့်ရေထဲမှာခြေထောက်ကိုအားပြုတ်ပြီးတော့ရှောက်လာခဲ့ကြတယ်။နှင်းစီမိုးလက်ကတော့တောင်းလူကိုမလွတ်ဘူး။အမေ။နောက်ကရွှေ့လာတဲ့အလိုင်းကလေးကအမတ်မချင်လူကိုဝင်ပြီးတော့တိုးတာကြောင့်နှင်းစီမိုးရဲ့ခန္ဓာကိုယ်လေးကတောင်းလူရှင်ခွင်ထဲစီကိုရောက်သွားပါတယ်။နှင်းစီမိုးရလားရပါတယ်။တစိမ်းယောက်ျားလေးရှင်ခွင်ထဲကိုပထမဦးဆုံးယောက်ဖူးလိုက်တာမို့ရှက်စိတ်လေးတွေလွှမ်းခြုံသွားသလိုခံစားလိုက်ရတယ်။တောင်းလူကတော့တစ်ဖက်မှာအိတ်ကိုကင်ပြီးတော့လက်တစ်ဖက်ကနှင်းစီမိုးကိုဆုပ်ကင်ထားခြင်းခံရတယ်။တောင်နဲ့နီးကပ်လာပြီးဖြစ်တာကြောင့်ရေကတိမ်သွားတာကြောင့်ခက်သွက်သွက်ရှောက်လာခြင်းနဲ့ဒမ်မီနဲ့အချက်ပေးလိုက်မယ်။တိုက်ကွန်ဘက်ကချင်းဆိုထားတဲ့အတိုင်းဒမ်မီနဲ့အချက်ပြလိုက်တယ်။တစ်ဖက်ကလည်းပြန်ပြီးတော့အချက်ပြတာကြောင့်တောင်စက်နားမှာရက်ပြီးတော့စောင့်နေလိုက်ကြတယ်။တိုက်ကွန်တပည့်3ယောက်တနက်ကိုစီနဲ့ရောက်လာကြပြီးတော့နောက်ကနေလိုက်ခဲ့ကြ။ကောင်းပြီ။မီးပြားတိုက်ဟောင်းကြီးမှာတိတ်ဆိတ်ငြိမ်သက်နေသလိုပင်လယ်ပြင်စီကလေတိုက်တန်နေရလဲတိမ်မွေးစွာရှိနေခြင်းကြောင့်ပင်လယ်ပြင်ကြီးရဲ့မာယာရှေ့ပြေးနမိတ်တစ်ခုကိုတောင်းလို့ထွေးလိုက်ရသလိုပဲရှေ့ရလူခေါ်ဆောင်တဲ့နောက်ကိုလိုက်ခဲ့ရင်နဲ့အောင်မင်းရဲ့စီမံမှုကိုစိုးရိမ်သလိုဖြစ်မိပါတယ်။အောင်မင်းသူ့အပေါ်မှာသစ္စာမမဲ့တန်ကောင်းမှုလို့ဖြေသိမ့်ပြီးတော့တွေးလိုက်တယ်။မီးပြားတိုက်ကြီးနာကိုရောက်တော့ဒီမှာစောင့်နေကြအဲ့လိုပြောတဲ့အတိုင်းစောင့်နေစမ်းပါပဲတိုက်ကွန်နဲ့သူ့ကောင်သုံးကောင်မိဖတိုက်ပြက်ကြီးရာနေထွက်လာခဲ့ကြတယ်ကျုပ်တောင်းထားတဲ့ငွေပါလားဒီမှာတောင်းလို့ကငွေအိတ်ကိုပုတ်ခနဲ့အောက်ကိုပြစ်ချလိုက်ပြီးတော့မှကျုပ်တို့မိန်းကလေးပဲမှလဲရှိပါတယ်ဟောက်နေခေါ်ခဲ့ကြမိန်းကလေးကိုခေါ်ထုတ်ခဲ့သူကအောင်မင်းဖြစ်နေပါတယ်ကဲအပေးယူလေးစားလို့ရပြီချင်တယ်ညီမဒီလိုလာခဲ့နှင်းစီမိုးမိန်းကလေးကိုလှမ်းခေါ်တဲ့အချိန်မှာတောင်းလို့ငွေအိတ်ကိုတိုက်ကွန်လှမ်းပြီးတော့ပေးလိုက်တဲ့အချိန်ဟမ်ဘာလဲတရားမှမလုံနဲ့နော်မတို့လက်ထက်ကတနက်တည်းကမင်းတို့ပထွေးတွေမဟုတ်ဘူးမသားမပေါ်ခြင်းဆိုရင်ခြေစုံရက်ပြီးတော့နေကြမင်းတို့ဘသူတွေလဲညနာမှာခေါင်းစွတ်ဆွတ်ထားတဲ့လူ9ယောက်လက်နဲ့ကိုစီနဲ့တိုက်ကုံတို့ကိုဝိုင်းထားကြတယ်ဟဲ့ယောက်လေဒီကောင်လေးလက်နဲ့တွေအားလုံးကိုတင်လိုက်ကြစမ်း
တိုက်ကုန်နှစ်ထင်းကိုပစ္စတိုနဲ့တိတ်ထားလိုက်ပြီးတော့သူ့ကောင်လေးစီကတနက်အားလုံးကိုတင်လိုက်ကြတယ်။ဟိုသုံးယောက်ကိုခေါ်ခဲ့ဒီကောင်လေးကိုမီးပြတဲ့ထဲမှာကျိုးတုပ်ပြီးတော့ထားခဲ့ကြ။ဟဲ့ဟဲ့လူတွေဘလို့လုပ်တာလဲဗျ။ကျိုးတုပ်ကိုလွတ်ပေးပါ။အခုပါလာတဲ့ငွေကိုလည်းအကုန်ယူကြပါ။တိုက်ကုံအော်ဟစ်ပြောဆိုရင်းနဲ့မီးပြားတိုက်စီထဲမှာသူ့လူတွေနဲ့အတူခြံခဲ့တော့တယ်။တောင်းလူနဲ့အနှင်းစီမိုးတို့၃ယောက်ကတော့အဲ့ဒီလူတွေခေါ်ဆောင်တဲ့နောက်ကိုလိုက်ခဲ့ရပြန်တယ်။ဟာအောင်မင်းတောင်းလူနဲ့အစီအစဉ်ဆွဲထားခဲ့တဲ့အောင်မင်းတယောက်မီးပြားတိုက်ထဲမှာခြံရိပ်ခဲ့ပြီဖြစ်တယ်။အခုခေါ်ဆောင်လာသူတွေကကဲတင်ခြင်းလားဖမ်းဆီးခြင်းလားဆိုတာကိုအပြေထုတ်လို့မရနိုင်သေးဘူး။မီးပြားတိုက်တောင်ကန်းဆက်မှာရက်ထားတဲ့ဆက်လီနာကိုရောက်တော့မှကဲခင်ဗျားတို့ဆက်လီစီကိုပြန်ပြီးတော့ပို့ပေးမယ်။အန်ဒီရဲ့ကင်းစွာနဲ့ပြန်ကြပါဗျာရှင်ခင်ဗျားတို့ကကျိုးတို့နှစ်ယောက်ကိုလာပြီးတော့ကြည့်ရလားဟုတ်တယ်လို့ပြောရမှာပေါ့ကိုအောင်မင်းအခုညီတောင်းထားလို့လေအခုဝင်ပြီးတော့ကုညီပေးရပါဒါနဲ့အောင်မင်းရောနောက်ကနေလိုက်လာပါပြီကျေးဇူးတင်ပါတယ်ကျေးဇူးတင်ခြင်းနဲ့ဆိုရင်တော့ကိုအောင်မင်းကိုတင်ပါမြို့ပေါ်ရောက်မှပဲပြန်ပြီးတော့တွေ့ကြတာပေါ့ရှင်တို့ကျေးဇူးကိုမမေ့ပါဘူးဟုတ်ကဲ့ကိုဗလာဗာလန်နီချိုဒီတနက်တည်းကဘယ်လိုလုပ်မှာလဲအေးကမင်းသားတွေစော့ဖို့ယူသွားတော့ဟေ့ဟာရှင်တို့တနက်တည်းကအစစ်မဟုတ်ဘူးလားမဟုတ်ရပါဘူးဗျာတက်သားနဲ့လှုပ်ထားတဲ့တနက်တည်းပါဗနက်ဆိုရင်တော့အတိတ်တိုင်းပေါ့ညမောင်ထဲမှာဆိုတော့တကယ်တနက်လို့ထင်ရတာပါတိုက်ကုံတို့အုပ်စုတွေတပည့်ရိုက်ချင်းကိုခံလိုက်ကြရပြီဖြစ်တယ်သူတို့ကိုတနက်အတူတွေနဲ့ဖမ်းဆီးရအောင်တိခဲ့မယ်ဆိုရင်တော့အလွန်ခံပြင်းနေမှာတေးကြပါရင်ကိုဗလာရိုအုပ်စုဆက်လီ20နဲ့ခေါ်ဆောင်လာခဲ့ပြီးတော့တောင်းလူတို့ရထားတဲ့ဆက်လီဘော်ကိုရောက်မှပဲလမ်းခွဲပြီးတော့မောင်းထွက်လာခဲ့ကြတော့တယ်။ကိုတောင်းလူနှင်းစီမိုးဘာပြောစင်လို့လဲ။ကျေးဇူးတင်စကားဆိုရင်ပြောမနေပါနဲ့တော့။ကျေးဇူးတင်စကားမဟုတ်ပါဘူး။ဒါဖြင့်ဘာများလဲ။မပြောတော့ပါဘူး။နောက်မှပဲပြောတော့မယ်။ပင်လယ်ရေလိုင်းလေးတွေကြားမှာပြေးလွှားနေတဲ့ဆက်လီဘော်မှာစကားတနေတိတ်ဆိတ်သွားတော့တယ်။သို့သောတောင်းလုံနဲ့နှင်းစီမိုးတို့ရင်ထဲမှာစကားတန်လေးတွေကပဲ့တင်ရိုက်ခက်ပြီးတော့ရှိနေတာအမှန်ပဲဖြစ်ပါတယ်။ဟင်နှင်းစီမိုးမယုံနိုင်တော့အောင်ဖြစ်သွားတယ်။တောင်းလုံစီကတွေ့လိုက်ရတဲ့ဝက်စက်ပိုင်းဘူးလေးတွေကစာကြောင့်အန်အောချင်းတုံလုံချင်းတွေကိုခန်းစားလိုက်ရတယ်။ဘလို့ဖြစ်သွားတာလဲနှင်းစီမိုး။ဒီစာကကျမဖွားဖွားနဲ့ဖိုးဖိုးစီကိုရေးလိုက်တဲ့မမေ့ရဲ့စာဖြစ်နေလို့ပါ။ဟာတိုက်ဆိုင်လိုက်တာဗျာ။ဟုတ်ပါရဲ့ဟဲ့။ဒီစာကိုတောင်းလူစီကိုဆိုက်ဆိုက်မြောက်ရမ်းရတယ်လို့နင်းစီမုံနဲ့မေးလိုက်ခခါရိုးပါအံ့အားသင့်စီတဲ့တိုက်ဆိုင်မှုတစ်ခုပဲဖြစ်ပါတယ်မေမေမတည်သေးဘူးကျမရဲ့အိမ်မက်တွေအသက်ဝင်နေပြီနင်းစီမုံတယောက်လက်တွေတောင်းတုံရင်လာပါတယ်နင်းစီမုံနင်ပါဆက်ပြီးတော့လုံပါလဲငါဒီကျုံကိုလိုက်သွားချင်တယ်အဲကိုတောင်းလူကျမကိုကူညီပေးပါလားနင်းစီမုံဒီကျုံနဲ့ပတ်သက်ပြီးတော့ကျုပ်ဘာမှမသိဘူးပြီးတော့စာဒူနာကျုံးကမြန်မာပိုင်းကျုံးမဟုတ်ဘူးတောင်းလူရဲ့စကားကြောင့်နှင်းစီမိုးမျောလင်းချက်အိမ်မက်တွေအားလုံးအရေးပြောကျသွားသလိုဖြစ်သွားပြီးတော့မျက်နှာပေါ်မှာခြေခွေးမှုတွေကပုံရိပ်ထင်လာတယ်။နှင်းစီမိုးမျက်နှာလေးကိုကြည့်ပြီးတော့တောင်းလူစိတ်မကောင်းဖြစ်သွားတယ်။ပြီးတော့မှတစုံတရာကိုတွေးလိုက်မိပြီးတော့တခုတော့ရှိတယ်။စာဒူနာကျုံးနဲ့ပတ်သက်ပြီးတော့တည့်ရဲ့လူတယောက်တော့ရှိတယ်။ဟမ်ဘာတူလဲ။သူ့နာမည်ကဦးစောလှိုင်းနဲ့ခရင်လူမျိုးတူပဲ။သူနေတဲ့နေရာဟိုင်းကြီးကျွန်းသားကျွန်းစုလေးမှာသူထောင်းကထွက်ခါနေပြောခဲ့တာတော့သူ့ကိုတွေ့ချင်ဒီကျွန်းစုလေးကိုရောက်အောင်လာခဲ့ဟိုရောက်ရင်ဘသူ့ကိုမေးမေးသူ့အိမ်ကိုပို့ပေးမယ်တဲ့ခုထောင်းလို့ကျွန်မသွားချင်တယ်ကောင်းပြီလေမနှင်းစီမို့တိတ်ပြီးတော့ဆန္ဒပြင်းပြနေတဲ့မျောလင်းချက်တစ်ခုကိုတို့တို့အလုံးဖြည့်ဆည်းပေးရမှာပေါ့ကျေးဇူးအရင်တင်ပါတယ်ခုထောင်းလို့ဦးစောလိုက်စီကအကြောင်းစုံကိုတိတ်ပြီးတော့မှဆက်ပြီးတော့လှုပ်တင်တာတွေကိုစဉ်းစားကြတာပေါ့ဒါဆိုဘယ်နေ့သွားကြမလဲမနေ့ပြန်သွားကြမလားနှင်းစီမိုးသဘောပဲလေ။သွားမယ်ဆိုရင်တော့ပြင်ဆင်စရာရှိရာတွေကိုပြင်ဆင်ကြမယ်လေ။ကားနဲ့ပဲသွားကြမှာလား။ဒါတော့ကိုတောင်းလူပေါ်မှာပဲမူတည်ရယ်။ကိုတောင်းလူမောင်းနိုင်မယ်ဆိုရင်တော့ကားနဲ့ပဲသွားကြမယ်။ကားနဲ့ကမြို့ရဲထိလောက်ပဲသွားလို့ရမှာ။ကျွန်းဘက်ကိုသွားရင်တော့ကားကိုထားခဲ့ရမှာ။ဒါဆိုရင်တော့အမြန်ဆက်လီနဲ့ပသိမ်ထိသွားတာကောင်းမယ်။မေးလိုက်။နင်အမြန်သွားဆက်လီကိစ္စကိုသွားပြီးောစီစဉ်လိုက်ဟာ။အေးအေးအေးနင်တယောက်တည်းမသွားနဲ့လေ။ကိုခါကိုခေါ်သွားအောင်။ကိုခလိုက်ခဲ့ပြီုံနော်လိုက်ရမှာပေါ့ဗျာကိုခနဲ့မေးလိုက်တော့ထွက်သွားပြီးတော့အိမ်မှာနှင်းစီမိုးနဲ့တောင်းလို့ကြံရိတ်ခဲ့ပါတယ်ကိုတောင်းလို့အခုဝက်စက်ဘူးတွေကစာနဲ့ပတ်သက်ပြီးတော့သူတို့တွေအသက်ရှင်လျက်ရှိနေမယ်လို့ယုံလာရင်ဒါတော့တေစာပေါက်ပြောလို့မရနိုင်ဘူးဘာကြောင့်လဲဆိုတော့ဒီစာကနှစ်တော်ကြာမှကျုပ်တို့လက်ထဲကိုရောက်ခဲ့ရဆိုတော့သူတို့ကံကြမ္မာကိုပြောရခက်လိမ့်မယ်နှင်းစီမိုးအတွက်တော့ကံကောင်းပါစေလို့ဆုတောင်းပါတယ်ကျွန်မစိတ်အာရုံနဲ့မှဖေဖေမေမေနဲ့မြန်မာလေးတို့အားလုံးအသက်ရှင်နေလျက်ရှိကြရဲဆိုပြီးတော့ယုံကြည်နေရယ်
ဒါစိတ်ရဆွဲလန်းမှုကြောင့်ထင်တာပါပဲ။လူလောကကြီးမှာစိတ်နဲ့ပတ်သက်ပြီးတော့တိတ်ကိုထူးခြားစမ်းကြဲတဲ့အရာတွေကအများကြီးရှိနေရပဲ။နှင်းစီမိုးရဲ့စိတ်ထင်တက်မတ်မှုတွေကတကယ်ဖြစ်နိုင်တဲ့နမိတ်ပုံတွေလည်းဖြစ်နိုင်ပါရဲ့။ကျွန်မအတွက်ကံကောင်းခြင်းတစ်ခုတော့ရှိတယ်။ဘာများလဲ။ကိုတောင်းလို့နဲ့ယနေ့ခွင့်ရတာလေ။ဖျားသခင်ရဲ့ကံကောင်းခြင်းလက်ဆောင်ကိုရလိုက်သလိုပါပဲ။ဗုဒ္ဓဘာသာအမြင်နဲ့ကြည့်ရင်တော့အတိတ်ကံတစ်ခုကြောင့်ဆုံခဲ့ဖြစ်ကြတာပါ။ဟုတ်မယ်။ကိုတောင်းလို့လည်းကျွန်မတခြားသောဘဝတစ်ခုမှာဆုံခဲ့ရတော့သိကြတယ်။ဒီလိုပဲသတ်မှတ်ပြီးတော့ယုံကြည်လိုက်ကြပါလို့။တရားမျက်နှာကိုတရားမရည်ရွယ်ပဲနဲ့ကြည်လိုက်မိကြတယ်။ဘဝကျွန်တော်မတူကြဘူး။ဒါပေမဲ့တန်ရုံးစဉ်ကြောင့်အနည်းဆုံးဘဝတစ်ခုမှာတူညီတဲ့ရှင်ခုန်တန်းနေနဲ့စုံစည်းခဲ့ကြတာတော့သိကြတယ်။ကိုတောင်းလို့တောင်ဘက်ကိုလမ်းလျှောက်သွားကြတယ်။သွားကြမယ်လေ။ခီးသွားဖို့အတွက်မေလိုင်းစီစဉ်တော့မှာမို့နှင်းစီမိုးစိတ်ထဲမှာပင်လယ်ပြင်ကြီးကိုကြည့်နေတဲ့ဆန္ဒလေးတွေဖြစ်ပေါ်ခဲ့တာကြောင့်တောင်းလို့အဖို့ညှိပြီးတော့ကားလေးနဲ့ထွက်လာခဲ့ကြတယ်။တောင်ပြင်ဆက်မှာကားလေးထိုးရိုက်လိုက်ပြီးတော့လှိုင်းကလေးတွေရိုက်ခတ်နေတဲ့ရှေးဆန္ဒအထိရှောက်လာမိကြတယ်။တပ်ပြင်းချတန်လေးနဲ့အတူတိမ်ပြာရီကာယံထားတဲ့ပင်လယ်ပြင်ကြီးကိုမျက်တောင်မခက်ငေးကြည့်နေမိတယ်။နှင်းစီမိုးရဲ့မျက်ဝန်းထဲမှာဖေဖေမေမေနဲ့ညီမလေးတို့ပုံရိပ်တွေကတိမ်လွာပေါ်မှာထင်ဟနေသလိုမြင်ယောင်နေမိတယ်။ဖေဖေမေမေနဲ့ညီမလေးတို့သမီးလာပြီးခေါ်တဲ့အချိန်ထိအသက်ရှင်ပေးပါနော်ပင်လယ်ပြင်ကြီးရဲ့ဒီတစ်ခါတော့ကျမကန်ကျမကိုကူညီပေးကြပါနှင်းစီမိုးနှုတ်ကနေပြီးတော့ခြေကွဲကွဲလေးဖွဖွလေးဆူတောင်းနေမိတယ်နှင်းစီမိုးအော်ကိုတောင်းလို့ဆန္ဒရီယာတကူရှိတတ်ပါတယ်ကိုတောင်းလို့ပြောတာကိုကျမသိပြီးတော့နားမရှင်းဘူးဖြစ်နေရဲ့ဒီလိုလေနှင်းစီမိုးစိတ်ထဲမှာအယံကိုဖြစ်စေခြင်းနဲ့ဆန္ဒရီယာတကယ်ဖြစ်လာနိုင်တယ်လို့ဆိုလိုတာပါကျမဘဝမှာငယ်လေးကတည်းကရှင်ခွင်မဲခဲ့ရတဲ့ဘဝကိုအရင်နှမျောတသဖြစ်ခဲ့ရတယ်။ဒီဘဝလေးကိုခဏလေးတော့နေခွင့်ရကြတယ်။ကျိုးကိုချင်းစားပါရယ်။ဒါပေမဲ့ကံကြမ္မာနဲ့တော့လောင်းကြီးမထက်တော့ဘူး။ဘဝမှာပျောက်ကွယ်နေတဲ့အရာတွေပေါ်မှာတော့စိတ်ကူးမရင်တော့ဘူး။ကိုရောက်နေတဲ့ဘဝပေါ်မှာချိန်နဲ့စွာနဲ့ဖြတ်တန်းနေရယ်။ဒါကလည်းမျောလင်းချက်ကင်းတဲ့ဘဝမှာရောက်နေရလို့ပဲဆိုရမှာပေါ့။အနှင်းစီနေနဲ့ကတော့မျောလင်းချက်သဲလွန်စားတွေရထားပြီဆိုတော့စိတ်ကူးရင်လို့ရနိုင်ပါတယ်။ကျမတောင်းပန်ပါတယ်။ဘာလို့တောင်းပန်တာလဲ။ကျမကိုခံစားချက်တွေဒါပြောနေပြီးတော့ကိုတောင်းလို့ခံစားချက်တွေကိုသတိမရောတလို့ဖြစ်သွားတယ်။ရပါတယ်နှင်းစီမိုးရယ်ကျွန်တော်ပြောပြီးပြီပဲ။ခြေစားလက်စားဘာတစ်ခုမှမကြံခဲ့တဲ့ဘဝကိုတန်းတားပြီးတော့မလွမ်းဆွတ်တော့ဘူး။မိနိုင်အောင်ကြိုးစားတာတော့မဟုတ်ပါဘူး။သတိရစရာမရှိတဲ့ဘဝဖြစ်နေလို့ပါ။ညနေခင်းလေးပြေးလေးပြင်းနေရအိတ်ဆက်မှုတွေပါတွေ့ကြလာပြီဖြစ်တာကြောင့်နှင်းစီမိုးမိုးတွေရွာတော့မယ်ထင်တယ်။တောင်းလို့စကားကြောင့်ကောင်းကင်ကြီးကိုနှင်းစီမိုးမောကြည့်လိုက်တော့လေထူးခြားမှုတစ်ခုမှမတွေ့တာကြောင့်မိုးရိပ်တွေလည်းမတွေ့ပါလား။ကိုတောင်းလို့ဘာလို့မိုးရွာမယ်လို့ပြောနိုင်တာလဲ။ပင်လယ်လေတွေနဲ့နှစ်ပေါင်းများစွာထိတွေ့ခဲ့တဲ့အသည့်အာယုံတွေကြောင့်လေခုနတိုက်တဲ့လေကမိုးဆက်တွေပါလာတတ်တဲ့ရှေ့ပြေးလေပါ။ဟမ်တောင်းလို့စကားတော့မဆုံးနိုင်ဘူးလေချမ်းကြီးနဲ့အတူမိုးတန်ကြီးကိုချားလိုက်ရတယ်နှင်းစီမိုးငငယ်ကလေးကခေါင်းကိုမိုးရီထင်ဖြားတတ်တာကြောင့်မိုးဆက်တီကိုလုံလုံလုံညာလက်ကလေးခေါင်းပေါ်တင်ပြီးတော့နောက်ကိုပြန်သွားဖို့ပြန်လိုက်တယ်နှင်းစီမိုးချုပ်အင်းကြီးကိုခေါင်းပေါ်တင်ထားလိုက်လေရပါတယ်လုံးမနေနဲ့နှင်းစီမိုးခေါင်းကိုမိုးရီထင်ဖြားတတ်တယ်မလားအမ်မေလိုင်ပြောပြထားလို့သိရပါနှင်းစီမိုးမငင်းတော့ဘဲနဲ့တောင်းလူပေးလိုက်တဲ့အင်ချီလေးကိုခေါင်းပေါ်တင်ပြီးတော့ကားစီကိုထွက်လာခဲ့ကြတော့တယ်။တောင်းလူကစွတ်ကျဲလေးနဲ့ဘေးမှနေကပ်ပြီးတော့လိုက်လာတယ်။ကားနားကိုရောက်လို့လို့ကြမှာမိုးရောလေပါအင်အားထက်မြင့်ပြီးတော့ရွာချလိုက်တာကြောင့်နှင်းစီမိုးကိုလေရိန်ထိုးသွားသလိုကြောင်စိတ်ကလေးတောင်ဝင်သွားပါတယ်။နှင်းစီမိုးတောင်းလူနှင်းစီမိုးကိုပခုံးလေးဆုပ်ကန်ပြီးတော့ကားစီကိုခေါ်လာခဲ့တော့တယ်။တကယ်ဆိုးတဲ့မိုးပဲပင်လယ်ပြင်ကြီးထဲမှာစစ်မကျင်ညာပဲတိုက်တဲ့တိုက်ပွဲတွေကအများကြီးရှိနေတယ်။ဆိုတော့နှင်းစီမိုးခုကလေးကသတိထားရော်မယ်။ချမ်းနေပြီလား။မိုးထိထားတာကြောင့်နှကန်လေးတွေတဆက်ဆက်တုံးလက်ဖျားလေးတွေတောင်မှအေးဆက်လာပါတယ်။နှင်းစီမိုးဘလို့မှတော့သဘောမထားပါနဲ့။မင်းလက်ဖွားတွေကိုနှွေးထွေးသွားအောင်လို့လက်ကိုဆုပ်ကင်ပေးထားမယ်နော်။နှင်းစီမိုးအေးဆက်နေတဲ့အေးထံကိုမခံစားနိုင်တာကြောင့်လက်ကလေးနှစ်ဖက်ကိုတောင်းလူထံကိုကန်ပေးလိုက်တယ်။ချစ်သူမဟုတ်တဲ့ယောက်ျားလေးရဲ့ကျန်တာယူရခြင်းအပေါ်မှာလွင်မျောခဲ့ရတဲ့နှင်းစီမိုးနှလုံးသားရဲ့ပထမဦးဆုံးသောနေ့ရက်လေးဖြစ်သလိုအမတ်တရအနည်းဆုံးလို့လည်းဆိုလို့ရပါတယ်
ဦးဆုံးလိုက်နေထိုင်တဲ့ကျောင်းလေးကိုသွားဖို့ဆက်လီစင်းလုံးငါလိုက်ကြတယ်။ကျောင်းလိုသတိပြုမိရလေးတစ်ခုကတော့စိတ်ကမ်းမှာဆက်လီမောင်းသူအနေထားကတိတ်မကောင်းတဲ့လက္ခဏာကိုတွေ့မြင်လိုက်ခြင်းဖြစ်ပါတယ်။ဆက်လီလေးကစိတ်ကမ်းအနေထွက်လာပြီးပင်လယ်ပြင်ကိုစတင်ဖြတ်သန်းနေပြီဖြစ်တယ်။ကျောင်းလူတို့ဆက်လီထွက်တာအနည်းရနဲ့အပြေးလေးရောက်လာတဲ့လူတစ်ယောက်ကြောင့်စိတ်ထဲမှာထင်နေပေမဲ့ခီးကြုံလိုက်ချင်တာကြောင့်မဖြစ်မနေဆက်လီပေါ်မှာပါလာခဲ့ပြီဖြစ်တယ်။ပင်လယ်ရေပိုင်တဲ့ထဲကိုနိုင်ဝက်နီးပါးမောင်းခဲ့ခြင်းကြောင့်ကန့်အောင်လုံးလုံးမမြင်ရတော့ပဲကောင်းကင်ကြီးနဲ့ရေပြင်ပေါ်မှာဆက်လီလေးရှိနေတယ်။ဘေးဘက်ရေပြင်မှာလည်းငါးဖန်းဆက်လီတစ်စီးတစ်လေသာတွေ့ရပြီးတော့တခြားလေတွေကိုတော့မတွေ့ရဘူး။ခခခခကိုတောင်းလို့ခတ်တိုးခေါ်လိုက်တာကြောင့်ဘေးမှာထိုင်နေတဲ့နှင်းစီမိုးလှည့်ကြည့်ရင်နှင်းစီမိုးရှေ့ဘက်ကိုရွှေ့ပြီးတော့ထိုင်လိုက်။ခခမင်းနေရာကိုပြောင်းလိုက်။ဟမ်ဘာဖြစ်လို့လဲ။တောင်းလို့ဘာစကားမှမပြောဘဲမျက်နှာအရှိကဲနဲ့ပြလိုက်တာကြောင့်တောင်းလို့ပြောတဲ့အတိုင်းပဲပြောင်းလိုက်ကြတယ်။တောင်းလို့ရဲ့နောက်ဖက်မှာဆက်လီမောင်းသူနဲ့ခီးကြုံလိုက်ပါလာသူတွေရှိနေကြပါတယ်။နှင်းစီမိုးမှာခီးဆောင်မှန်ပါလား။ဟွန်းဟွန်းမေးလိုက်။နှင်းစီမှာပါလား?အေးပါတယ်။မေးလိုက်သူ့ရဲ့ဘေးလွယ်အိတ်ထဲကမှန်ဝမ်းလေးကိုထုတ်ပြီးတော့ပေးလိုက်တယ်။တောင်းလို့အဲ့ဒီမှန်လေးကိုတောင်းရခြင်းကနောက်ကလူတွေရဲ့အခြေအနေကိုကြည့်ဖို့သာဖြစ်တယ်။ဆက်လီကပင်လယ်ထဲမှာဘာမှလုံးလုံးမတွေ့ရတဲ့နေရာကိုရောက်တော့တောင်းလို့စိတ်ထဲမှာထင်ထားတဲ့အတိုင်းပဲခီးစုံလိုက်လာတဲ့သူသူ့လွယ်အိတ်ထဲကတနက်ကိုထုံနေတာကိုမှန်တဲ့ကတဆင့်တွေ့လိုက်ရပြီးတော့အားလုံးလှိပ်ပေါ်မှာငငင်သက်သက်ထိုင်ပြီးတော့ပြောစကားကိုနားထောင်ကြ။ရှင်။တောင်းလို့လည်းတနက်သမားကသိပ်မကွာသလိုတနက်ကင်ထားတဲ့လက်ကိုမှန်တဲ့ကနေသေးချာစွာကြည့်လိုက်ပြီးတော့တောင်းလို့လက်ပြန်ရိုက်ချလိုက်ပြီးတနက်ကင်ထားတဲ့လက်ကိုချုပ်ကင်လိုက်တယ်။လှိ့ကိုမြဲမြဲကင်ထားကြ။တနက်ကြည်စံကမိုးပေါ်ကိုထောင်ထွက်သွားပြီးတော့တောင်းလို့တနက်သမားလက်ထဲကတနက်ကိုလူယူလိုက်ပါတယ်။ပြီးတော့အဲ့ဒီတနက်သမားကိုရေထဲကိုတွန်းချလိုက်တယ်။မလုပ်ပါနဲ့ကျွန်တော်နဲ့ဘာမှမဆိုင်ပါဘူး။ဆက်လီသမားနှစ်ထင်ကိုတနက်နဲ့တိတ်ထားလိုက်တော့တယ်။မင်းနဲ့မပတ်သက်ဘူးဆိုတာမဖြစ်နိုင်တဲ့စကားပဲ။မင်းတို့အကြံတူတွေတောင်းပန်ပါတယ်ဆရာရဲ့။ဒီကိစ္စမျိုးကတောင်းပန်လို့မရဘူးကွာ။ဒါပေမဲ့မင်းကိုအခွင့်အရေးတစ်ခုတော့ပေးမယ်။ငါတို့သွားမယ်ကျုံကိုလမ်းပြပေး။ဟုတ်ကဲ့။ဆက်လီကိုမင်းမောင်းစရာမလိုဘူးငါမောင်းမယ်ခခတနက်ယူထားပြီးတော့ဒီကောင်ကိုလှိဦးမှာထိုင်ခိုင်းတာအေးကဲပါဦးမြေပြင်မှာရက်ကန်ရက်ကန်ဖြစ်နေတဲ့လူစုအော်ဟစ်အကူအညီတောင်းနေရမို့ဆက်လီကိုပြန်ခွေ့ပြီးတော့ကပ်ပေးလိုက်ပါတယ်လှိဦးထိတ်မှာကောင်းကောင်းမွန်မွန်ထိုင်နေနော်ဒီတစ်ခါအလှဲ့ကျရင်တော့ကြည်စံနေရမင်းလို့မိုးပေါ်ကိုရောက်တော့မှာမဟုတ်ဘူးဆိုတာသဘောပေါက်တယ်ဆိုရင်ခက်ကုတ်ကုတ်လေးပဲထိုင်ဟုတ်ကဲ့တောင်းလို့ဟိုမှာဆက်လီတစည်းလာနေရဲ့ဟမ်ဆက်လီကသူတို့စီကိုဆက်ကုံဖွင့်ပြီးတော့လာနေတာကြောင့်ခါးခါးလက်ထဲကတနက်ကိုပြောင်းယူလိုက်ပြီးတော့မင်းတို့သတိနဲ့နေကြ။တောင်းလို့နောက်ဆုံးအခြေအနေကိုရင်ဆိုင်ဖို့ပြန်လိုက်တယ်။ဆက်ကုံတင်ပြီးတော့မောင်းလာတဲ့ဆက်လီအနားကိုရောက်တော့ဟာဦးစိုးလိုက်ဟဲ့ကောင်လေးဟိုခွေးမသားနဲ့ရောက်မင်းတို့ကိုကောင်းကောင်းဆုံးမမယ်။ခွေးတော်သေးတာပေါ့ကွာဘာမှမဖြစ်ကြဘူးမလား။ဘာမှမဖြစ်ပါဘူး။ဖို့ထီပြားစရာဟိုခွေးနဲ့ကောင်ကိုကျိုးတုပ်ပြီးတော့ရေထဲချလိုက်။ဆရာစောမလုပ်ပါနဲ့။ဒကြီးငါရာဇဝင်ပါလေတောင်းပန်လို့ကျင့်တတ်တယ်ဆိုတာမရှိဘူးကွာဟမ်ငါစီလာတဲ့ဧည့်သည်ကိုစော်ကားတဲ့အပြုမှုကိုခွင့်လွှတ်ဖို့ဖျားသခင်စင်းပြီးတော့တားရင်တောင်မရဘူးဦးစောလိုက်ကောင်လေးဒီနေရကောင်နေကြောင်မင်းဘာမှမသိဘူးခြေတော့ခွဲပြီးတော့စားသိတာတောင်မှမနာဘူးလို့ပြောမဲ့ကောင်နေကွာမြစ်တာတရားနဲ့မထိုက်တန်တဲ့ကောင်နေကိုအခုလိုလောက်တာတောင်ဥပဒေအရအရန်နူးညံ့နေသေးရကြာတယ်ဟိသွားမယ်လူစုံနှစ်ယောက်လုံးကိုကျိုးထုတ်ပြီးတော့ရေထဲကိုချလိုက်သလိုဆက်လီနောက်မှာကျိုးရီချီပြီးတော့မောင်းထွက်ခိုင်းလိုက်တော့တယ်။ဦးစောလိုင်ကတောင်းလူတို့ဆက်လီပေါ်မှာလိုက်ပါလာပါတယ်။ဦးစောလိုင်ဘယ်လိုလုပ်ပြီးတော့လိုက်လာတာလဲ။ငါနဲ့မင်းတို့ကမြို့ပေါ်မှာကပ်ပြီးတော့လွဲသွားတာကွာ။မင်းတို့စိတ်ကန်းအထွက်ငါအဝင်ဖြစ်နေတာ။ဖြစ်ချင်တော့အရင်ကမင်းတို့ထွက်တဲ့ချမ်းဝနေလာတာလေ။ဒီတစ်ခါအနောက်ဘက်ကနေဝင်လာတော့လွဲသွားတာဟိ။ရောက်ရောက်ချင်းမဲ့ငါကောင်နေစရာတရင်ကြားရတာပဲ။ငါစီကိုလာတဲ့ဧည့်သည်တွေကိုပကြီးတို့ဓမြတိုက်ဖို့ခေါ်သွားပြီဆိုတာနဲ့ငါအားချင်းကိုလိုက်ခဲ့တာဟိုအန်ကယ်သူတို့တိတ်ကုန်တော့မယ်မပူပါနဲ့တူမဒီကောင်နေတလောက်နဲ့မသိဘူးကျွန်းစုကိုရောက်ရင်ဒီချက်ကြီးရဲ့အပြစ်ဒဏ်တွေကိုပေးရအောင်မယ်ဓမြတိုက်စားတာကိုဦးလေးအပြစ်မပြောဘူးတချိန်ကဦးလေးလည်းဓမြတိုက်စားခဲ့တာပဲဒါပေမဲ့စီကံတော့ရှိရမယ်ကိုရွာကိုလာတဲ့သူအပေါ်မှာစီကံမမဲရအောင်ဒီကောင်နေကပင်လယ်ရဲ့သစ္စာတရားကိုဖောက်ပြန်နေရကြပြီဥပဒေအတိုင်းလှုပ်တဲ့နာကိုလှုပ်လို့ရနေရပဲကောင်လေးမင်းပြောတာဟုတ်တော့ဟုတ်တယ်ခက်နေတာငါတို့ကျွန်းစုတွေမှာမြို့တွေလိုမဟုတ်ဘူးတွားရေးလာရင်းနဲ့လူမှုဆက်သွယ်ရေးတွေကအရန်ကိုခက်ခဲတယ်ပြီးတော့ယာစွေးမှုတစ်ခုခုကျူးလွန်ပြီးရတဲ့ပင်လယ်ထဲမှာလူသူမရောက်နိုင်တဲ့ကျွန်းစုတွေမှာခိုအောင်ပြီးတော့မောင်ခိုဆက်လီတွေနဲ့တစ်ဖက်နိုင်ငံကိုပြေးလို့ရနေတော့ဥပဒေဆိုတာကိုသိပြီးတော့မကြောက်ကြဘူး
ဒါကြောင့်လေကိုပိုင်ဥပဒေတွေနဲ့ဒီကောင်တွေကိုအပြစ်ဒဏ်ပေးနေရတာဦးစောလိုင်းပြောသလိုဟုတ်တော့လေဟုတ်နေပြန်နေအခုလိုမြို့အုပ်ချုပ်ရေးနဲ့ဝေးလာတဲ့ကျွန်းစုတွေမပြောနဲ့မြို့နဲ့နေနေကက်ကက်နေတဲ့တောင်လူတို့ကျွန်းစုတွေမှာတောင်ဥပဒေမဲ့လုံရက်တွေလုတ်ကင်နေကြတာပေါ့ဦးစောလိုင်းတို့လိုနေရာမှာဒူးစရိုက်တွေပြစ်မှုကျူးလွန်သူတွေပေါများတာတိတ်တော့မဆန်းလာဘူးဟိုမှာတွေ့နေရတာငါတို့ကျွန်းစုလေးပဲဆက်လီပေါ်လှမ်းပြီးတော့မြင်တွေ့နေရတဲ့ကျွန်းစုလေးမှာသိပ်ပြီးတော့ကျင်ဝင်းတဲ့ကျွန်းစုလေးတော့မဟုတ်ဘူးကျွန်းစုပေါ်မှာနေထိုင်တဲ့သူများလားဦးစောလိုင်းသိပ်ပြီးတော့မများပါဘူးအင်ဂျီ100 ကျော်လောက်နဲ့လူနေဟာဝင်းကျင်လောက်ပဲနေထိုင်ကြတာစီးပွားရေးကတော့ပလဲငုံကြတယ်ငါးဖမ်းကြတယ်ဒီအလုပ်တွေကိုမလုပ်ချင်ကြတဲ့သူတွေကဆက်လီမောင်းကြတယ်ဆက်လီမောင်းတဲ့ကောင်တော်တော်များပကြီလိုကောင်မျိုးတွေများရလေကျွန်းစုလေးတဲ့ကိုစီးဝင်နေတဲ့ချောင်းယိုးလေးအတိုင်းဆက်လီလေးမောင်းဝင်လာပြီးတော့တသက်ရဲ့ပြုလုပ်ထားတဲ့ကတုတ်စိတ်လေးမှာလှေကိုစိုက်ကပ်လိုက်ပါတယ်ဒီကောင်နဲ့ကောင်ထိတ်တုံးခတ်ထားလိုက်ပြီးတော့မှပဲငါဆက်ပြီးတော့ရှင်းမယ်အိုးစောလိုင်းသူ့လူတွေကိုမှဆရာရှိရမှာပြီးတော့တောင်းလူတို့ကိုခေါ်ပြီးအိမ်ဘက်ကိုလာခဲ့ကြတယ်။ဦးစောလိုင်းနေထိုင်တဲ့အိမ်ကလေးမှာနေကျင်စပွဲလေးဖြစ်ပါတယ်။ကျွန်းစုလေးရဲ့ကိုစီးဝင်နေတဲ့ချောင်းယိုးလေးတစ်ခုပေးမှရှိတဲ့ကုန်းမြင့်လေးပေါ်မှာတဲအိမ်လေးကိုတည်ဆောက်ထားခြင်းဖြစ်တယ်။ဦးစောလိုင်းကတော့တကယ်စိတ်ကူးကောင်းတာပဲ။ကောင်းလေမင်းဘာလို့ပြောရလဲ။အိမ်ကလေးဆောက်ထားဖို့ပြောတာပါ။ဘဝကကြမ်းတမ်းစွာဖြတ်သန်းနေရပေမဲ့နှလုံးသားကတော့အလှတရားနဲ့ငြိမ်းချမ်းမှုတွေကိုခုံမင်တတ်ပါတယ်ကွာ။ကဲကဲကဲအိမ်မော်တက်ကြကွာဦးစောလိုင်းရဲ့အိမ်ကလေးကတဲအိမ်ကလေးဆိုပေမဲ့တသက်ရဲ့ခိုင်ခိုင်ခန့်ခန့်လေးဖြစ်ပါတယ်ကိုတောင်းလို့ဘာများလဲနှင်းစီမို့ဦးစောလိုင်းမှာဇနီးသားသမီးမရှိဘူးလားမရှိဘူးသူဘဝဇလံပြောရရင်အရှိကြီးပဲခြေကွဲဝမ်းနေဖို့ကောင်းတယ်နောက်မှပဲပြောပြမယ်မေလိုင်းကတော့ပြလဲရှင်တိုင်းထန်ကြောင့်ခေါင်းမူတာကြောင့်ခွေခွေလေးလဲနေသလိုခါခါကတော့ချောင်းယိုးတစ်သားလေးပေါ်မှာရက်ပြီးတော့ငင်းနေတယ်။ဦးစိုးလိုင်းသူတို့ကိုတဲပေါ်မှာထားရက်ခဲ့ပြီးတော့ရွာရဲဘက်ကိုထွက်သွားပါတယ်။ကိုထောင်းလို့အပြင်မှာထွက်ပြီးတော့ထိုင်ကြရအောင်။ကောင်းသားပဲ။တဲလေးရှင်မှာဝါးနဲ့ပြုတ်လုထားတဲ့ခုတ်ပြက်လေးပေါ်ကိုတက်ပြီးတော့ထိုင်လိုက်ကြတယ်။တယောက်နဲ့တယောက်ဘေးစင်းကပ်ပြီးတော့ထိုင်နေဆိုပေမဲ့ပူပူကက်ကက်တော့မဟုတ်ဘူး။ကိုထောင်းလို့ပြောချင်တာတစ်ခုရှိတယ်။ဘာများလဲ။ကျုပ်ဆိုတဲ့အတုံးတော်ကြီးမပြောပါနဲ့နားထဲမှာကြားရတာတမျိုးကြီးပဲဒါဆိုဘလို့ပြောရမလဲပြောလေကျမကကိုတောင်းလူထန်နေပါဗါးကိုတို့ဘာလို့ ਨੇ ပြောပေါ့ကောင်းပြီလေတူနဲ့တဘူသဘောတူညီတိုက်ကြပြီးတော့သူညီစွာနဲ့ပြုံးလိုက်မိကြတယ်တဘာဝတရားကြီးရပေးထားတဲ့နေရာလေးတွေကတကယ့်ကိုစိတ်ချမ်းမြေ့ဖို့ကောင်းတယ်နော်လူတွေရဲ့လောဘအတ္တတွေကြောင့်လောကကြီးရတဖြည်းဖြည်းနဲ့ညှဉ်းနှွမ်းနေရပါတခါတခါဆူတောင်းမိတယ်စိတ်ကူးလဲရှင်မိတယ်ဘာလို့လဲဒီကဘာကြီးမှာအတ္တတွေกินပြီးတော့စစ်ပွဲတွေမရှိတဲ့ကဘာကြီးဖြစ်စေချင်တယ်။ကိုတောင်းလူရဲ့စိတ်ကူးလေးကလှပါရယ်။ဒါပေမဲ့ကျမတို့ကဘာကြီးမှာဖြစ်လာဖို့ဆိုတာမလွယ်ကူလှပါဘူး။တခြားနိုင်ငံတွေကိုမကြည့်နဲ့ကျမတို့ဗုဒ္ဓဝါဒရဲ့အရေးအောက်မှာနေထိုင်ကြတဲ့လူတွေကိုယ်တိုင်ကမြတ်တာတရားနဲ့ပတ်သက်ပြီးတော့အယံကိုအားနည်းနေကြရယ်လေ။ဒါကြောင့်လဲရက်ဆက်မှုတွေ၊ကြမ်းတမ်းမှုတွေပေါများနေတာပေါ့။လူတွေရဲ့အဓိကအကျဆုံးရန်သူကဘာလို့ထင်လဲ။ကိုထင်တာကိုပြောကြည့်ရမလား။ပြောကြည့်လေ။လူတွေရဲ့အဓိကအကျဆုံးရန်သူကတော့အာဏာနဲ့ငွေပဲကိုပြောတာလွဲနေလားမလွဲပါဘူးလူတွေရဲ့စိတ်ဓာတ်တွေကိုဖျက်ဆီးနေတာအာဏာနဲ့ငွေပဲဒါတွေကလိုအပ်သလောက်ပဲမမောကြရင်ကျမတို့လူသားတွေအတွက်အဆိုးဆုံးစစ်ပွဲတွေဖမ်းဆီးမှုတွေကိုမြင်တွေ့ကြမှာမဟုတ်ဘူးလေဘာတွေမဟုတ်နေရလဲဟဲ့အော်ဦးစောလိုင်းဦးစောလိုင်းပလိုင်းချင်းနဲ့ပြန်ရောက်လာခြင်းဖြစ်ပါတယ်ပလိုင်းထဲမှာဘာတွေလဲဗျပင်လယ်ဇာတွေပေါ့ကွာပဇွန်နဲ့ကနန်းနေအဲ့တဲ့ကိုအဲ့ခံစရာဒါပဲရှိတာရပါတယ်ဗျာကဲခဏနာပြီးရင်စားကြတာပေါ့ငါစားတောက်ဖို့လိုလိုက်အောင်မယ်ညှိကြမှာမလားဟုတ်တယ်ဦးစောလိုက်နေစကားအေးဆေးပြောချင်လို့လာခဲ့ကြတာအခုကလေးကပြောထားမယ်နော်စီးပွားရေးကိစ္စဆိုရင်ငါစိတ်မဝင်စားဘူးငါအတွက်ထမင်းစားနေရတဲ့အလုံးနဲ့ဘဝကိုပဲမတ်မောတယ်ချမ်းသာခြင်းဆင်းရဲခြင်းတွေကိုငါ့ဘဝတွေကဆွန့်ပစ်ထားလိုက်ပြီကောင်းလာပေါ့ဗျာဦးစောလိုက်စကားပြောရင်းနဲ့နောက်ဖေးဘက်ကိုဝင်သွားလိတော့တယ်ဘာပြောတယ်စာဒူနာကျွန်းကိုသွားကြလို့ဟုတ်လားဟုတ်တယ်ဦးစောလိုင်းတောင်းလို့ပြောလိုက်တဲ့စာဒူနာကျွန်းခီးသွားဖို့စကားကြောင့်ဦးစောလိုင်းရဲ့မျက်နှာမှာစိုးရိမ်မှုခြောက်ခြားမှုတွေကိုမြင်လိုက်ရတယ်မဖြစ်နိုင်ဘူးထင်တယ်ဘာဖြစ်လို့လဲဦးစောလိုင်းဒီကျွန်းစုကလူတွေနေတဲ့ကျွန်းမှမဟုတ်တာရှင်းအရန်ကြောက်စရာကောင်းတဲ့အရန်ကောင်နေတဲ့ကျွန်းစုကပြီးတော့မြန်မာနိုင်ငံပိုင်နဲ့ထဲမှာမဟုတ်ဘူးငါအထင်ကတော့ဘင်္ဂလားဒေ့ရှ်ပိုင်နဲ့ထဲမှာဖြစ်နိုင်တယ်နေစမ်းပါဦးမင်းတို့ကဘာကြောင့်သွားကြတာလဲနင်းစီမိုးအကြောင်းစုံကိုရှင်းပြလိုက်ပါနင်းစီမိုးတယောက်သူသွားကြတဲ့အကြောင်းကိစ္စလေးကိုရှင်းပြလိုက်တယ်ဒီလိုပါဖူးခတ်တော့ခတ်နေပြီ
ဦးစောလိုက်နှင်းစီမိုးပြောလိုက်တဲ့အကြောင်းအရာတွေကိုနားထောင်ပြီးတော့တက်ပြင်းချလိုက်တယ်ပြီးတော့မှငါဒီဆာဒူနာကျွန်းမှာရက်30လောက်နေခဲ့ရတဲ့အချိန်တွေမှာတရံမှာစိတ်ချလက်ချအိတ်ခဲ့ရတဲ့နေ့မရှိဘူးဦးစောလိုက်အဲ့ဒီကျွန်းကိုရောက်ခဲ့တဲ့အကြောင်းကိုအရင်ဆုံးပြောပြပါလားဆာဒူနာကျွန်းကိုငါရောက်ခဲ့တာဘလို့မှမယုံနိုင်တဲ့ရောက်ချင်းမျိုးနဲ့ရောက်ခဲ့ရတာပင်လယ်ဓားပြားဘဝနဲ့ရောက်ခဲ့ရတာလေရောက်ခဲ့ပုံကတော့ဒီလိုကောင်းလေးရဲ့ဒီနေ့ငါတို့ဓားအဖွဲ့တွေဓားတိုက်နေတော့ရေတက်သင်းမောနဲ့တွေ့လို့ဆက်ကုံဖွင့်ပြီးတော့မောင်းပြင်းရင်နဲ့ရေတက်ကဦးစောလိုက်တို့ဆက်လေစီကိုအမြောင်နဲ့ခြောက်လန့်ပြီးတော့ပြစ်ပေးမယ်ရေတက်ကိုကျသွားတဲ့အမြောင်ကြည်ဆိုင်ရဲ့ပေါက်ကွဲမှုကြောင့်ဆက်လေကြီးကရိန်းထိုးနေပါတယ်ဆရာစောဆရာစောဘာလဲကကျွန်တော်တို့မလွတ်လောက်တော့ဘူးမင်းပါစက်ကိုပိတ်ထားစမ်းမိလို့မဖြစ်ဘူးကငါတို့ရှာဖွေထားတဲ့ပစ္စည်းတွေကဒီတသက်စားမကုန်ဘူးမိသွားရင်တော့သွားပြီဆက်ကိုတင်ပြီးတော့မောင်းဆက်ကဒါကုန်ပဲဗျအနောက်ကလိုက်လာတဲ့ရေတက်သင်္ဘောကြီးကနေကပ်လာပြီးဖြစ်ပါတယ်ဦးစောလိုက်တို့ဆက်လေကြီးကိုရက်ဖို့အချက်ပေးနေပြီးဖြစ်တယ်ဦးစောလိုက်တို့ဆက်လေကြီးရေအောက်ကတစ်စုံတစ်ခုနဲ့ဝင်တိုင်းမိတယ်လို့ဖြစ်သွားပြီးတော့ဆက်လေကြီးတစ်ခုလုံးချက်ချာလဲသွားပြီးရဲ့နောက်ဟာဘာကြီးလဲမသိဘူးဆရာသူတို့ဆက်လေကြီးဘေးဘက်မှာအနီးရောင်ရှည်လိုင်းကြီးတွေလွမ်းသွားပြီးတော့တစ်ယောက်နဲ့တစ်ယောက်မတွေ့ရတော့ဘူးဆက်လေကြီးကအဲ့ဒီလိုင်းကြီးသားမှာပျောက်ကွယ်သွားတော့တယ်ဆက်လေပေါ်မှာပါလာကြတဲ့သူတွေရဲ့အော်ဟစ်တန်ကိုမကြားရတော့ဘူးဦးစောလိုက်မျက်လုံးထဲမှာဘာလို့မှမတွေ့ရတော့ပဲအမောင်တို့ကြီးတစ်ခုတည်းကိုရှောက်သွားသလိုပါပဲသူ့ကောင်းကိုပြင်းထန်နဲ့ရိုက်ချက်နဲ့အတူကဘာကြီးတစ်ခုလုံးပျောက်ကွယ်သလိုပဲဘာလို့မှမသိရတော့ဘူးဟမ်မိုးစက်တည်းမျက်နှာပေါ်ကျလာတာကြောင့်မျက်လုံးဖွင့်ပြီးတော့ကြည့်လိုက်တော့အနီရောင်နေဝိုင်းရံနေတဲ့ရှေးတင်ကြီးကိုတွေ့လိုက်ရတယ်။ငါဘယ်ဟိုရောက်နေရလဲ။အာခန္ဓာကိုယ်တစ်ခုလုံးကန်ရိုက်ထားသလိုနာကျင်နေရကြောင့်လဲကျနေရကနေချက်ချင်းပင်ထားလို့မရဘူး။ဦးစောလိုက်ရံထားထဲမှာစကားပြောတဲ့နေကိုကြားလိုက်ရတယ်။ဒါပေမဲ့သူကြားလိုက်ရတဲ့စကားတန်နေကမြန်မာစကားတော့မဟုတ်ခဲ့ဘူးဘလို့ပဲဖြစ်ဖြစ်သူ့အတွက်ခေတင်ပေးမဲ့သူတွေရှိနေပြီဖြစ်တာကြောင့်အားတက်ပြီးတော့ထမယ်အပြုံပါပဲဦးစောလိုက်ရုပ်ရှင်ထဲမှာတွေ့ဘူးတဲ့လူရင်းလိုလူတွေကိုတွေ့လိုက်ရတယ်ဒီလူတွေဦးစောလိုက်ကိုတော့မတွေ့ကြဘူးသူတို့အားလုံးဦးစောလိုက်တပည့်ဖြစ်သူတဦးကိုဖမ်းဆီးနေကြခြင်းဖြစ်ပါတယ်ငါဘာလုပ်တဲ့လဲလူရင်းနေဆက်ပြီးတော့ဘာလုပ်မယ်ဆိုတာကိုနောက်ကနေလိုက်ပြီးတော့ကြည့်နေမိတယ်လွတ်လွတ်ကြပါငါ့ကိုလွတ်ကြပါဦးစောလိုက်တပည့်ဖြစ်သူအော်ဟစ်ပြောဆိုနေပေမဲ့လူရိုင်းတွေကဘာမှမသိသလိုညီကြီးပေါ်မှာချိုးဆွဲပြီးတော့ခေါ်ဆောင်သွားကြတယ်။ကြောက်ဆောင်နေဝိုင်းရံထားတဲ့အလဲမှာအိမ်စုလေးတွေကိုတွေ့လိုက်ရတယ်။အပြင်ကနေပြန်ပြီးတော့ဝင်လာတဲ့လူရိုင်းတွေကိုရွာလေးထဲမှာရှိတဲ့လူရိုင်းတွေကတသားတုံးကြီးတွေကိုတီးခောက်ပြီးတော့ချိုးဆိုကြတာကိုတွေ့နေရတယ်။ခဲကြပါဦး။တပည့်ဖြစ်သူကိုသူတို့ရစ်ပူဆိုတဲ့နေရာလို့ထင်ရတဲ့တိုင်ကြီးမှာချိုးတွေချီနှောင်ပြီးတော့သိမ့်မကြဘူး။ခေါင်းဆောင်လို့သူကဝိယုံနဲ့ကြီးကိုခြုံပြီးတော့လူရိုင်းအားလုံးကိုသူနားမလဲတဲ့ဘာသာစကားနဲ့အော်ဟစ်ပြောဆိုပြီးရတဲ့လူရိုင်းတွေကထင်းချောင်းတွေကိုတပည့်ဖြစ်သူရှေ့မှာစုပုံကြတော့တယ်။တိတ်မကြောက်ဘူးထင်းပုံကြီးကိုမီးစားတင်ပြီးတော့ရှို့တယ်။ဦးစောလိုက်တပည့်ဖြစ်သူကိုကယ်ဖို့စဉ်းစားပေးမယ်။ဘလို့မှမဖြစ်နိုင်တဲ့အခြေအနေတစ်ခုကိုရှောင်နေပြီးဖြစ်တယ်။သူတို့ဘာတွေလုပ်ကြမှာလဲ။လူရိုင်းတစ်ယောက်ကကျွဲကျိုးပြောင်းကြီးတစ်ခုကိုမှုန့်လိုက်တော့မှကောင်းဆောင်လို့သူအတွက်နေရာလောက်ထားတဲ့တစ်သားခုံကြီးမှာဝိယုံနဲ့ကောင်းဆောင်တက်ပြီးတော့ထိုင်ကသူ့ရဲ့ခေါင်းစွကြီးကိုချွတ်လိုက်တော့မှဟာမိန်းကလေးတူဖြစ်နေတယ်။အနီးကပ်ရုပ်ရည်ကိုမပြောတတ်ပေမဲ့ဦးစောလိုက်အဝေးကနေကြည့်ရမြင်ရတာကလွန်စွာချောမောတဲ့မိန်းကလေးတူပဲဖြစ်ပါတယ်။ခေါင်းဆောင်မိန်းကလေးပါးစပ်ကရွတ်ဆိုမှုတွေပြုတ်လို့ပြီးဘေးမှာရက်နေတဲ့လူရိုင်းတူကခေါင်းဆောင်လို့သူလက်ထဲကိုအရိုးလှန်ကြီးပေးလိုက်တယ်။ခေါင်းဆောင်မိန်းကလေးလှန်ကြီးကိုဆုပ်ကန်ပြီးတော့တပည့်ဖြစ်သူရှေ့ကိုတလန်းချင်းရှောက်သွားပြီးတော့ဟာဖယားသခင်ကယ်တော်မူပါဦးစောလိုက်မျက်လုံးကိုစုံမိလိုက်ရတယ်။မြင်လိုက်ရတဲ့မြင်ကွင်းကစိတ်ချောက်ချားဝဲကောင်းလာတယ်။တပည့်ဖြစ်သူလေဘင်းကိုအယိုးလန့်ကြီးနဲ့ထိုးဆိုင်လိုက်ခြင်းဖြစ်ပါတယ်။လူရိုင်းအားလုံးရဲ့အော်ဟစ်တန်ကလည်းဟိမ့်ထွက်သွားအောင်ကြားလိုက်ရတယ်။တပည့်ဖြစ်သူကတစ်ချက်သာအော်ဟစ်နိုင်ပြီးတော့ခေါင်းယိုးချိုးချပြီးတော့ခေါင်းမှာဆက်ချိုးချသွားတယ်။ဦးစောလိုက်ဆက်ပြီးတော့ကြည့်လိုက်တော့လူရိုင်းမိန်ကလေးတွေတန်းစီပြီးတော့ပန်းနေကိုယူလာပြီးညီမခင်းကျင်းကြတယ်။လူရိုင်းယောက်ျားတွေကအသက်ဝိညာဉ်ကဲမဲ့နေတဲ့တပည့်ဖြစ်သူကိုကျိုးတွေဖြီးပြီးတော့ပန်းနေခင်းထားတဲ့မြေပြင်ပေါ်မှာဆန့်ဆန့်ရင်တင်ထားလိုက်ပြီးတာမန်လူတွေထက်ထွားဆိုင်တဲ့လူရိုင်းကြီးတူဓာရှည်ကြီးနဲ့ခုတ်ပိုင်းနေတာကိုမကြည့်ဝင်တော့ဘဲနဲ့မျက်နှာကိုလွှဲလိုက်ရတော့တယ်။ခုတ်ပိုင်းပြီးတော့ဘာလုပ်ကြတာလဲဦးစောလိုက်။ဦးစောလိုက်ပြောတဲ့အစကားကိုရက်လိုက်တော့ဒေါင်းလူကမေးလိုက်ကြပါ။ကောင်းလေငါလောက်ဓမြလောကမှာရက်ဆက်ကြမ်းကြုတ်တဲ့သူမရှိဘူးလို့ထင်ခဲ့တာ။ဒီလူရိုင်းနေနဲ့တွေ့မှာပဲ။ငါရက်ဆက်ကြမ်းကြုတ်တယ်ဆိုတာဘာမှမဟုတ်တော့ဘူး။
ngã trở về ô khâu bay bây giờ xa dài đấy, xin, hả? Trời ghê mà dùng này để phê gì mà qua, lưu gì mình khá lì, à khá lì, à công mà chẳng xa dài à, ngã xuống ở đây này mà, mê lưu mà trở phê đó à, ngã tí lại đã được khu à, ngã tí chỗ mà sắp yếu này lưu mà giá rổ xô ra về, chả nè, bà lưu lúc bây giờ tí chỗ mà này lưu nhau là đấy. Ngã chỗ này mà sẽ tốn dài lào xong bông bây giờ, trời à xa tàu bây giờ này kê như này, quá phòng được khu lâu kê. Tí hết thì trời mà, lưu yái này mà xong kê hữu bộ. Lưu yái này cậu ngã tất kê bây giờ, tôi rồi xìa lần này thì này quá phòng lâu kê à. Thì giá này mà rồi mà trời à xong này kê ra bộ. Nào xong, ngã tí yếu xa quá phòng này bê lê bê cụm nhau bây giờ, giáo chinh à yếu xô bây giờ bây giờ à. Tí kê mà bà lưu là rồi mà tí bảo quá à. Bangladesh tên mô này trời bây giờ ngã hữu kê kê ra. Nhưng mà bây giờ bây giờ bố rồi mà, ở biết trên trả kê à ra. Ây rồi mà, ưu số lãnh xong phía chạy chạy là mẹn đó là bộ. Ngã trời dưới chạy chạy về xì rồi lý. Chỗ bộ mà sắp yếu này để xoay nó trí em mà hồ trí em, tôi là theo dòng mà bè. Trí rồi, xuân giá yên này tí ra mà, nhớ đến chạy xì tí yếu số bây giờ dưới chạy lại trả bè. Thế kêu cháu xì à con này chung ý bè. Ngã trên hồ, trí lưu rí à cơ bà ý này kiên quản lý à lưu rí bè phía mẹ. Tôi nê bông thay bông này à, cháu kê lưu thả rí đồ bè. Tôi mà đủ đất đá xô lô, mì hồ tông xoay đất đá về xì ấy. Với xa xì em mù rí à ổ. Trời rí xa xì con này ổ, với xin thả giả ra. Cáu xong à, mình kê lì bọ. Ê, hô đề. Mình kê lì mà trọc trâu chỗ này mình kê lì trọc ưu vệ quá. Ở đây này ổ, bé hà này tòa nhà rí xô ra ổ, mà mì là. Tòa mẹ xô này nó, mà mì rí. Trọc khu bê xin xa lô mì à ra. Tuy nhiên dịp dịnh yếu, ngã bố mà trọc khá mà mà trùy bụt lô. Thì yếp yếu cháu yên, anh đây yếp tế bí rõ chí này. Nếu nó tỏa mẹ xoay nó, bây giờ mẹ khi ở tỏa lâu mẹ phía mà nó tê giá đấy. Kê, mẹ nó xin ra cha bỏ qua. Nhà lý ý rủy trái khai mô cháu, tiếp biến tê khai trí, trái khai tên yêu đang cháu này nhá đấy. Nên gì mô bà lô xin ra cha lấy. Chứ mà rõ chén hồ tỏa chân này. Trời mẹ, ưu số lại biểu rẻ giá gà nhà xoay nó, bây giờ mẹ xì ưu số rẻ khá cháu nó lý. Ồ, biểu mẹ xử lô xin, cô đang lưu này này đi lô khi ở lại bộ bê bộ xử ra. Nên gì mô sạc hả, á nghe bèo yếu dọa nè, bèo lên trái kế mẹ dọa bèo nì dèm thịa bà ấy. Nên gì mô, bèo bà cổ đau lù. Nên gì mô, tây bèo sẵn à bèo bèo nì tòa chà mẹ, xế. Mấy lại nè khá khá rùa rò nì dèm nì kè bò, là yế rè tù liều, ạ khá dễ ngủy bèo bèo ngà tòa chà mẹ. Nên nó tòa mà rò, mà rù bà lại mẹ, mấy lại. Ở khu kì hà nên trái ở trái, ạ anh đi yế chì yế nó. Tại nghe dân đi yào yế, nhò lên trái khu, kê dì bèo rà vè hà, bà lù bè phê phê, chê nà bà ấy. Khá khá. Mấy hổ, mấy người ấy bị đòi nào ngã lại mà về. Trang lưu rổ, đi yêu cổ đi yêu, sâu cái lại trả bị rồi, bị ông lại trả rồi đấy. Mấy nó rỉ trên lâu đầu mà xa nào rỉ phía này trả mà rồi, ngã lại mà thú bảo, lấy ra rồi mà bỏ qua à. Chị rút đến lại trả ưu sâu lại, chị rút đến là nào thảo, bên lại khi tòa mẹ xuyên thì là không dùng nhà thì về. Biên xin xe xe yếu, à dên biên xin trả rồi. Ưu sâu lại, chứ mà này ở chủ lại kẹp bị rồi, hồi yêu mà về, biên xin bị rồi, chứ mà rồi thư dọa trả bộ. Ý bỏ qua. Thì lâu bé lâu chả rào bọ. Nên gì mô yế em sẽ gửi gì ố, anh đi yế rì nè xe ni miêu nàng bì rõ, phò sàng chà yà mà phía bà rì. Sa thu nà chôn khí diện gì xa trên kè bì phía trí, nên gì mô xa lì đà gì ố cao dông yế chè bì rõ, ở trò dông mà lầy mù nè, xây chà rì lâu tàm áo rì ố ngà yàn bì rõ, khi trái kè dì mè phía trí. Ở rì khí diện trở lù yà mè yà, lần nà rì ố sàng tòa yà mà phía trà cháu, lần nà mong kù tàm áo rì nè xa tuệ bì, lần nà rì ố huay yu bộ biên xe yà rò rì. Cô ấy sẽ. Cảm giác chính là tê dài nó tê dài vào đây cổ đau luôn chỉ cầu này bên này mà ồ xử lý này xong này dài mà lấy mũ ai sẽ nhẹ cổ nhìn này lần này chỉ có quay bộ xây dựng thả ghế trên thiết trí ồ hôm mà giờ thả này xử lý tập hợp xử lý à đau luôn xử lý ồ ở quên này dài này chất lên bia đấy ấy ồ mong toa dài mày xử lý này xì bế trên kẹp yếu cho lại dài này ai sẽ tập hợp xử lý à tụi này chính chủ thả này đều xả lại để cả tê dài mà lâu này nó mấy ảo mà tập hợp xử lý bộ mà tân ai cố gì cài thả trả lời đủ rồi á cháu lưu cố tân ai đi nè chạy về thả lại trả lời mấy nhau mà mấy bà tao bảo đấy yêu yêu xin xử lý bà quá mấy nó xử lý ở trong nhà trả lời bây giờ mấy ông lưu lo cái gì này bây giờ cho khóa quyền bê mà lỗi đi cháu lưu chạy nhiều chỉ bây giờ trái khai mua điệp chạy nhẹ từ đâu bà cả mà lời cô này cũng sửa lỗi tao bảo lại chứ mấy nó bông giờ này chỉ giả là trong nhà này mà trụ sẽ thấy là lưu dối này trụ này hay lùi cảm giác bà biểu là này u số này bà mà phải tự lục biểu bây giờ trong phần xử lý bộ trở lên trên tờ đó ấy cảm giác anh nhân giống tiền này nhau mẹ đủ chết cha lại sang quá.
မဲတို့မင်းအောင်မအမိန်ပေးပြီးပြက်ခိုင်းပေးမယ်တုတ်တုတ်တောင်မလုပ်တာကြောင့်မင်းမပြစ်ရင်ငါပြစ်မယ်ဟာမဲတို့ဘာလုပ်တာလဲမင်းအောင်မကိုမဲတို့တနက်နဲ့တိတ်ချိန်လိုက်တာကြောင့်မင်းအောင်မအံ့အားသင့်သွားတယ်ခမည်းတော်တနက်ကိုအောက်ချလိုက်ပါမင်းကတစ္ဆာဖောက်တာပေါ့ကျုပ်ကတစ္ဆာဖောက်တာမဟုတ်ဘူးတစ္ဆာရှိရာခမည်းပြစ်ခိုင်းတဲ့သူကကျုပ်เสียကျုပ်ကျေးဇူးရှင်ပြဘာမဲတို့စကားတွေအများကြီးပြောမနေနဲ့တော့ငါတို့ကခီးသွားမှာလက်နဲ့လိုချင်တယ်ရပါတယ်ရပါတယ်ဆရာရောက်နေငါဆရာကိုလက်နဲ့တွေပေးလိုက်ဆရာမဲတို့မင်းအောင်မအောင်ဘယ်လိုလုပ်မလဲဒီကောင်တွေကရေကူးကျွမ်းကျင်တယ်ရေထဲသာခုန်ချခိုင်းလိုက်တော့မဲတို့မလုပ်ပါနဲ့ကွာခမည်းလိုလူကိုကျုပ်ကအသက်ရှင်ခွင့်ပေးလိုက်ရင်ကျုပ်နာခံအတွက်ကံမကောင်းခြင်းကိုတည်ဆောင်သွားသလိုဖြစ်သွားမှာပေါ့ခမည်းဘာသာခုန်ချမလားကျုပ်တို့ကပို့ဆောင်ပေးရမှာလားမဲတို့ကြားတယ်ကွာဆွဲချကွာမင်းအောင်မောင်နဲ့သူတပည့်နှစ်ယောက်ကိုရေထဲကိုဆွဲချလိုက်ပေးရနောက်မဲတို့သူတို့အတွက်ဘောလေးတစ်ခွင်းလောက်ချပေးလိုက်ပါကွာသူတို့ကံပဲပေါ့ဟုတ်ကဲ့ဆရာမဲတို့ကတက်ကယ်ဘောခွင်းလေးကိုပြစ်ချပေးလိုက်တယ်ကျေးဇူးပဲမဲတို့ချပါရဲဆရာငါတို့ခီးဆက်မှာမို့သွားတော့မယ်ဟုတ်ကဲ့ပါမဲတို့ကိုနှုတ်ဆက်ပြီးတော့ဆက်လေကြီးကိုကန့်နေရကပြန်ပြီးတော့ခွာကခီးဆက်ခဲကြတယ်ဦးစောလိုက်ရင်ခီးတော်မသွားသေးဘူးဗျာနှောက်ရက်တရာတော့ကြုံနေရပြီပြို့တော်သေးရပါကွာငါကောင်နေနဲ့တွေ့လို့မဟုတ်ဘူးဆိုရင်တော့မလွယ်ကြောပဲမဲသူဆိုတဲ့ကောင်ကိုငါနဲ့သားရငါမွေးစားခဲ့တာငါထောင်ကျသွားပြီးတော့မှဒီကောင်နဲ့မတွေ့ဖြစ်တာအခုမှပဲပြန်ပြီးတော့ဆုံရတာပင်လယ်ရေပြင်ကြီးပေါ်မှာဆက်လီကြီးကတော့စာဒူနာကျွန်းဘက်ကိုခုံမောင်းနေပြီဖြစ်ပါတယ်ပင်လယ်ပြင်ရဲ့ရေပြင်ကြီးကတော့ညမှာငြိမ်သက်ပြီးတော့တိတ်ဆိတ်နေသေးပဲတောင်းလို့ဆက်လီဥပိုင်းမှာခြိုင်ပြီးတော့ပင်လယ်ပြင်ကြီးရဲ့ညကိုခံစားနေမိတယ်ကိုတောင်းလို့ဩနှင်းစီမိုးထိုင်လေတောင်းလို့ရဲပေးမှာနှင်းစီမိုးဝင်ပြီးတော့ထိုင်လိုက်တယ်ပင်လေလေနုအေးလေးနဲ့အတူနှင်းစီမိုးရဲ့ကိုသိန်းရနံလေးကတောင်းလို့ရဲ့ရင်ထဲကိုတိုးဝင်လာပါတယ်ပင်လေပြင်ကြီးကကျွန်တော်နှစ်ယောက်အတွက်လှပတဲ့ပုံရိပ်ကလေးဖြစ်ပါမလားမသိဘူးနော်ဒါကတော့ကံကြမ္မာစေစားတဲ့အတိုင်းပဲပေါ့ဗျာကိုတောင်းလို့ဘဝကိုပင်လေချင်းရဲ့မှာပဲအဆုံးသတ်တော့မှာလားဘဝကဘာတွေဖြစ်လာမယ်ဆိုတာတော့မသိနိုင်ပါဘူး။ဒါပေမဲ့လက်ရှိအခြေအနေကတော့ကိုကလောကကြီးရဲ့လမ်းပေါ်မှာတယောက်တည်းရှောင်နေရတဲ့သူလိုပါပဲဗျာ။တကယ်လို့အဖို့တွေ့ခဲ့ရင်ရောအခုလိုဘဝကိုခုံမင်းတဲ့သူဆိုတော့တခြားသူတွေမပြောနဲ့ကိုရွာလေးမှာတောင်စိတ်ဝင်စားမဲ့သူမရှိဘူး။ကိုတောင်းလို့စိတ်ဝင်စားတဲ့သူရှိရပေါ့။နှလုံးသားနဲ့ပတ်သက်ပြီးတော့တစ်ချိန်တစ်ခါမှမစင်စားမိတဲ့ရတော့အမှန်ပါ။တေချာရဲ့လားကိုတောင်းလို့တခြားသူတွေမယုံကျင်နေပါစေနှင်းစီမိုးကိုတော့ယုံစေချင်တယ်ရှင်တောင်းလို့ရဲ့စကားလေးကနှင်းစီမိုးရဲ့ရှင်ကိုအမတ်မထင်ရိုက်ခတ်သွားတာကြောင့်အံ့အားသင့်သွားပါတယ်ကိုဘဝမှာနှလုံးသားနဲ့ပတ်သက်ပြီးတော့ယုံကြည်မှုတစ်ခုကိုတိဆောက်ချင်တယ်အခုသွားနေတဲ့ခီးကအပြန်ခီးကိုတိတ်ပြီးတော့မျောလင်းလို့မရဘူးမလားကျမသဘောပေါက်လိုက်ပြီဘာလို့သဘောပေါက်လိုက်တာလဲနှင်းစီမိုးနောက်ဆုံးတော့နှလုံးသားတည်တန်းစာကိုဖတ်ပြနေရပေါ့ဒီလိုထင်စေခြင်းပေမဲ့မထင်စေချင်ပါဘူးဗျာမြန်မာစကားကိုမြန်မာနားလည်အောင်ပြောပါရှင်ကို့စကားမှာနားရှုပ်စရာများပါသွားလို့လားပါတာပေါ့ထိလဲသိစေခြင်းနဲ့မသိလဲမသိစေခြင်းဖြစ်နေရလေရိုးသားစွာဝန်ခံခြင်းရတစ်ဖက်ပေါ်မှာအခွင့်အရေးယူသလိုဖြစ်သွားမှာတော့မဖြစ်စေခြင်းတကယ်လို့သာအခုခီးကအပြန်လဲရှိမယ်ဆိုရင်တော့ဒီစကားကိုပြောပြခဲ့မှာမဟုတ်ပါဘူးကောင်းပြီလေကျွန်မကိုတောင်းလူရဲ့ရင်ဖွင့်ချက်အပေါ်မှာမှတ်တမ်းပြုထားပါမယ်စိတ်ချစွာနဲ့ကျမဘေးမှာနေပေါ့ဒီမှတ်တမ်းလေးကိုဘဝဆက်ဆက်တင်ထားပေးပါနော်ကျမဘေးမှာစိတ်ချစွာနေပါအေးလာပြီလေအထက်ကိုပြန်ပြီးတော့ဝင်ကြရအောင်နှစ်ဦးသားလှေဦးထိတ်ကနေပြီးတော့အခန်းဘက်ကိုရှောက်လာခဲ့ကြတယ်ဟေးကောင်လေးတွေမြန်မြန်လာကြလေဦးမိုးတွေရွာတော့မယ်ဦးစောလိုက်လှမ်းပြီးတော့អော်လိုက်တာကြောင့်နှင်းစီမိုးလက်ကလေးကိုဆွဲပြီးအပြေးလာလိုက်ပါတယ်တောင်းလူရဲ့စုတ်ကင်မှုကိုနှင်းစီမိုးမငင်းမိတော့ဘူးချစ်တယ်လို့ဖွင့်မပြောသလိုချစ်ပါတယ်လို့အပြေမပေးရသေးတဲ့သူနှစ်ဦးရဲ့ရှင်မှာချစ်ချင်းလေပြေတွေကတိုက်ခတ်နေပါတယ်တောင်းလူတို့အခမ်းအနားကိုရောက်တော့မှလေနဲ့မိုးတွေကတဲကြီးမဲကြီးရွာချလိုက်တယ်နှင်းစီမိုးအပြင်းမထွက်တော့နဲ့နော်ဟုတ်ကဲ့ပါရှင်ကိုတောင်းလူလည်းအနားယူလေကိုတို့ကတော့ပင်လယ်ရေနဲ့လာလေးလေးသတိပို့ပြီးတော့ထားကြရလေးပဲလေတခုတော့ဝမ်းသာတယ်ဘာဟုတ်လဲတောင်းလူဆိုတဲ့လူတယောက်ပေါ်မှာစိုးရင်ပေးမဲ့လူတယောက်ရှိနေခဲ့လို့ပါတောင်းလူစကားလေးကိုနှင်းစီမိုးအပြုံးလေးနဲ့နှုတ်ဆက်ရင်းနဲ့ခွန်းလိုက်ပါအခန်းတကားလေးကိုပိတ်လိုက်တဲ့ချက်ချင်းဖွဲ့ကဘာငယ်လေးထဲမှာတန်ရုံးစင်မိုးလေးတွေကတော့သွန်ဖြိုးနေသေးပဲဖြစ်ပါတယ်
本来边境的马长路是立即，马也没有开过十里外门，杀入那中国多嘞，谁能将我们追加呀？队伍？我说来，这路连长轮里边啦，哎，我找我身上的牙挂，等来一秒牙酸了，我路多嘞连长哇，马是也没事呀，咋嘞？我路谁考虑哟？请你讲一下，老太三爷老多，正看他路下娃的嘞。嗯，啊，苦请你来酸了，谁考虑出钱了没？这路苦苦老远干不啦？没把路钱落来，谁叫我这样啊？不是俺二爷包办的呀呗，好没挂。乖生意，十里嘛，麻烦别西别西俺们把老了，把人裤裆露爷，这路奇妙嘛，撇着大雷雨西路，拜过年，俺们这地方带来玩嘞，找的也没挂哈。嗯，乖生，把撇多少嘞？十里这嘛，我跟他的爱神，这苦苦面多的模样，张露露没来得，谁拦着我都没有撇多少呗，哈。我说来，谁不用工资来着？咋谁咋怪多少啊？谁要嘛招商路，招我几月十六片没？哎，生意，他得找他喏。马上的阿龙给啥操作没？好给，年纪没嘞，在那里的阿龙，阿婆在哪家嘞？过长路，把撇咋嘞？十里的苦路往路沿里呀？好给，谁来咋的苦嘞？我上里呀？年纪路也没呀，得给人家也会查吧啦？哦哦。恁是无讲理念来比哦，大概因只有未来家人，十里洋不必要种卡拉的皮皮车，这么干你的爱生的要，少出一张加入的，未来的卡卡罗啊，照样必要，张路那么干你的，哈，啥也多为，啥呀，啥个日行变必要弄，爱生，请你保安的必要，啥看我那边要二表的路，我说来呢，张路路吧，阿哥先必要，啥看来我会给家人，啥个把皮多拿来过去。没标这步过长路，别想着这苦慢慢追我。我说来，旁边来讲嘞，那个哪一十里八乡多位，第咋位？这是奥哥等来这里张片没？好没？啊，包边比较这咋没？西桥站这么那样听比较多嘛呗？张路路，十里只有那一座桥，等来十块的马苗八爷呢？瞧瞧下刚来嘞，俺爹一边只有片走给咱嘞，下位。十里偏僻哦，山路路也未偏窄，然后阿龙得边过去才来那里。对面不是讲的路苗偏僻，呼，青羊到脑里边，毛囊抽着没？三步到步路窄，后半夜边啊，谁的也坐隔壁，他们三门脑子里没有，他恐怕被白杀了嘞。哥哥，这么路阿龙三步都还不要变身来哦没？没来呢，看看路阿哥身多边，本来上来人的时候，旁边三家屋变三家人，等来是关照一点嘛，看路边哦，十里洋听见一撮口忙的帮人。过长路，过长路，恁是么？是看那嘛长路嘞，我说来喏，没帮我进来人，恁是么？别里洋拉人撇嘴，不撇路嘞？啊，别我出去吧哦，莫么臭白呢？没那个变比较少你的路骗你呀，哈？恁是某也是家长，张露露偏要出边要进来着，刚给人这口路，里面里的路偏里要追来呀嘞，出啥来着？张露，你养卵的刚跟着哟，爹爹擦擦塞几杯哟，为什么表呢进来没人？我说来，爸来讲嘞，这刚给人里面里啊，真的这么不变？谁偏要讲你养的脏，刚给我一箱还不要，真的把你俩骗没？别人？张路来车也蛮偏个，我说来人有必要，刚给你只有进来别人闹，好比好比，把好找来我说来，马路这边你只有要找没？刚里标的路窄，这边找两边不要，刚给马上你喊你也骗没？这所以只能路短着你的，杀猪那中午少找马不？得不要得咱俩曝光，恁是莫面哪里啊？问了找怕多人，都得不要短着你的，都也没打中呢，送这样让马骗的。大妹妹，早些讲呢，阿大嫂留下你呢，先生也没事呀咯，没来过。咱那只有十比二变身咋样？好个，十里婆妈巴拉都阿龙，咱那故事干脆他咋比哦？十里有变来变去哦，啥点比哦？忙拉为撇的，谁你变来变去不？嗯，不如撇多少嘞？哎呀，出钱也忙加多少呗？过程哦，你要表贵多少呢？俺连咱妈表不要，刚个样要你吧，表多少撇没？好没，十里洋迷茫愁比较忙啦，咋样呢？好嘛，没为老你，啊忙住嘞嘛，住在家嘞，没养你，咋起来着？这装着酷酷嘛，没养你啊？我说来，这路多没，啥都那装面骗你们啦？听你那嘛装熟了，你这装面是啥瓜？
ကျွန်းပေါ်မှာတခုခုတော့ဖြစ်နေပြီ။ဆက်လေးကိုဆက်ကုန်တင်ပြီးတော့ကျွန်းစီကိုမောင်းလာခဲ့ကြတော့တယ်။သုံးနိုင်နီးပါးလောက်မောင်းလာပြီးတဲ့နောက်ကျွန်းကြီးရဲ့အနီးဆုံးနေရာကိုရောက်ခဲ့ကြတယ်။ဆက်လေးကိုဒီမှာကြောက်ချရိတ်တက်ကယ်လေးတွေနဲ့ကျွန်းပေါ်ကိုသွားကြမယ်။ကျွန်းကြီးပေါ်မှာလောင်ကျွမ်းနေတဲ့မီးလျံတွေကအကြောင်းမဲ့ဖွယ်ကောင်းလောက်အောင်မြင်တွေ့နေရတယ်။ဟဲ့မီးလျံကြီးတွေနဲ့အတူပေါက်ပွဲတန်ကြီးပါကြားနေရပါတယ်။တက်ကယ်လေးပေါ်မှာဒေါင်းလူဦးစောလိုင်းခါခါနှင်းစီမိုးမေးလိုက်နဲ့ဆက်လေးအလုတ်သမား3ဦးလိုက်ပါလာပြီးတော့ကျန်တဲ့သူတွေကဆက်လေးပေါ်မှာအိုက်ဆန်ကိုဦးစီးပြီးတော့ထားခဲ့ကြတယ်။တော်မီးကြီးကတော်တော်လောင်နေတာပဲ။ဟုတ်တယ်။မတို့လှေကိုအန်ဒီရဲ့ကင်းတဲ့နေရာကိုရွေးပြီးတော့ကတ်ကြရအောင်။ဟိုရှင်နာကကြောက်ဆောင်တော့မှကတ်ကြရင်ကောင်းမယ်။တက်ကယ်လေးလေးကိုကြောက်ဆောင်ကြားရင်းကိုလော်ခတ်ပြီးတော့တောင်ပြင်မှာငုံရိုက်ပြီးချိုးနဲ့ချိထားလိုက်ကြတယ်။တောကြီးတစ်ခုလုံးမီးလောင်ကျွမ်းနေတော့လဲတက်ရှိလူသားတဦးတယောက်ကိုမှမတွေ့ရတာကြောင့်အံ့အားသင့်နေကြတယ်။ဟော၊မိုးရီရွာချလိုက်ပြီ။လေရောမိုးပါတဲထန်စွာရောက်သွန်းလိုက်တာကြောင့်ဒေါင်းလူတို့အုပ်စုကြောက်ဆောင်အငူအောက်စီကိုပြေးဝင်ပြီးတော့မိုးခုန်နေလိုက်ကြတယ်။မိုးကနှစ်နာရီလောက်ရှားချလိုက်ပြန်ပြီးတော့ထိတ်သွားတဲ့အချိန်မှာလောင်ကျွမ်းနေတဲ့တော်မီးကြီးကမီးကျွမ်းမီးကျက်လောက်သာချင်ရင်ခဲတော့တယ်။ဓာမီးတွေအသုံးပြုပြီးတော့ဝင်ရအောင်။ဓာမီးကိုစီထွန်းပြီးတော့မီးလောင်လုံးအုပ်တို့တွေဖြစ်နေတဲ့တောကြီးတွေကိုဝင်ခဲ့ကြတယ်။တချို့နေရာတွေမှာမီးလောင်ပြီးတော့တေဆုံးနေတဲ့ဒရိုက်ဆန်တွေကိုတွေ့ရပေမဲ့လူနဲ့တူတဲ့အရာတွေကိုတော့မတွေ့ရသေးဘူး။ဟိုရှေ့ကကြောက်တောင်နေကြတဲ့မှာလူရိုင်းတွေရှိရဲသွားပြီးတော့ကြည့်ရအောင်။တော်ကြီးမှာမီးလောင်ကျွမ်းမှုကြောင့်ပင်လယ်ပြင်သက်သာဖြစ်နေတဲ့ဥဆောလိုင်ခေါ်ဆောင်လာတဲ့တောင်ပေါ်မှာအောက်ခြေရွာစုလေးကိုကြည့်လိုက်တော့အလောင်းတွေများစွာနဲ့ဖြည့်ဆည်းနေတဲ့အိမ်တွေဒဲတွေကိုတွေ့လိုက်ရတာကြောင့်အံ့အားသင့်သွားတယ်။ဆင်းပြီးတော့ကြည့်ရအောင်။တောင်ကြားရှိုလန်းလေးရနေရွာပြည့်စီကိုဝင်ခဲ့တဲ့နေရာမှာအလောင်းတွေကမြေမကောင်းအောင်တွေ့နေရတယ်။ဥဆောလိုင်အလောင်းတွေကမီးလောင်ပြီးတော့တေးရဲ့လက္ခဏာမဟုတ်ဘူး။ပေါက်ကွဲမှုကြောင့်တေဆုံးတဲ့ပုံတွေပဲ။ဟုတ်တယ်။ပြီးတော့အနံ့သက်တရားလဲတမျိုးပဲရမ်းနဲ့နေလို့လို့ဟာဟိုမှာဘုံနေတောင်းလူတို့ကဘုံခွန်တွေကိုသွားပြီးတော့ကြည့်လိုက်ကြတယ်ဒုတိယကဘာစစ်တုံးကလင်ရန်နေပြီးတော့ကျဲတဲ့ဘုံခွန်တွေများစွာကိုတွေ့လိုက်ရတယ်အာဒီလူရိုင်းကောင်တွေဘုံဟောင်းတွေကိုဘာမသိညာမသိနဲ့မီးရှို့တာဖြစ်မယ်ဟုတ်မယ်နော်နှင်းစီဟိုမှာလူတယောက်လုံနေတယ်ဟဲ့မေးလိုက်ပြလိုက်တဲ့လူတယောက်နာကိုအားလုံးအပြေးလေးသွားပြီးတော့ကြည့်လိုက်တဲ့အခါမိန်းကလေးတူဦးဖြစ်နေတယ်တရားအကောင်ကိုထိခိုက်ထားပေးမယ်တိတ်ပြီးတော့မပြင်းဘူးအရင်ဆုံးစေးစီးပေးအောင်မေးလိုက်မေးလိုက်အသင်ပါလာတဲ့စေတတာတွေကပတ်တီးနဲ့ဆေးရီကိုထုတ်ပြီးအဲ့ဒီမိန်းကလေးကိုစေးထက်စေးစီးပေးလိုက်တယ်မိန်းကလေးပြောနေတဲ့စကားတွေကသူတို့အားလုံးတယောက်မှနားမလည်ပေမဲ့မိန်းကလေးလက်ထဲကအနက်ရောင်စာအုပ်လေးကိုတောင်းယူပြီးတော့ဖတ်ကြည့်လိုက်တယ်ဟမ်နှင်းစီမိုးဘာရေးထားရလဲငါ့အမေရေးထားတဲ့ဒဏ်ရာရေးစာအုပ်လေးပါဟဲ့ဒါဆိုသူကငါညမခက်တာမို့လေနင့်ဖေအမေရောဒီစာရရအတိုင်းဆိုရင်တော့ဒီစာအုပ်ရေးပြီးမကြာခင်လောက်မှာတည်ဆုံးသွားတာဖြစ်မယ်သူတို့လူရိုင်းနေမတက်ခဲ့ဘူးပေါ့ဟုတ်ကဲ့လူရိုင်းနေကအမေနဲ့ညမလေးကိုကဲတင်ခဲ့တာနင့်ဖေရောအဖေကပင်လယ်ထဲမှာတည်ဆုံးသွားတယ်လို့မမေရေးထားခဲ့တာပဲနင့်စီမိုးကျိုးပေါ်မှာအချိန်တည်းကတိတ်ပြီးတော့မကောင်းဆက်လေကိုပြန်ကြရအောင်ဟုတ်ကဲ့တရားရနေတဲ့ညီမဖြစ်သူကိုတွဲခေါ်ပြီးတော့နောက်ချောင်းပြန်ပြီးတော့လှည့်ခဲ့ကြတယ်။ကျုံးပေါ်မှာအသက်ရှင်လျက်ကျန်ခဲ့ရဆိုလို့နင်ညီမတယောက်ပဲဖြစ်နိုင်တယ်။ဒါကတော့ငါအတွက်ကံကောင်းခြင်းတစ်ခုပဲပေါ့ဟာ။ညီမဖြစ်သူခက်တာမိုးကမျက်လုံးလေးကလေးကလေးနဲ့နှင်းစီမိုးတို့ခေါ်ဆောင်ရာကိုလိုက်ခဲ့ပါတော့တယ်။တက်ကယ်လေးလေးပေါ်ကိုအားလုံးတက်တဲ့အချိန်မှာတော့ကျုံးကြီးတစ်ခုလုံးတုံလုံးမတက်ပေါက်ကွဲတန်ကြီးကိုထပ်မံချလိုက်ရပြန်တယ်။မီးလျံတွေထွက်ပေါ်လာပြန်ပါတယ်။ဘုံတွေထပ်ပြီးတော့ပေါက်တာဖြစ်မယ်ဒုတိယကဘာစစ်ကဒီကျွန်းစုလေးကိုဘုံတွေထားတဲ့နေရာလောက်ခဲ့တာဖြစ်မယ်ကွာအဲ့ဒါကြောင့်ဘုံတွေကစက်တိုက်ကိုပေါက်ကွဲနေတာဒီတိုင်းဆိုရင်တော့စာဒူနာကျွန်းကြီးတစ်ခုလုံးပျက်စီးသွားနိုင်တယ်နင်းစီမိုးရဲ့ညီမဖြစ်သူခက်တာမိုးတယောက်အမဖြစ်သူကိုမသိပေမဲ့တန်ရုံးစဉ်သူရစကားပြောတာကြောင့်အမဖြစ်သူရဲ့ရှင်ခွင်ထဲမှာခေါင်းလေးတွန်းဝင်ပြီးတော့လိုက်လာတယ်ကိုတောင်းလူပြောလေနင်းစီမိုးကျေးဇူးတင်ပါတယ်ကျေးဇူးတင်စကားလေးနဲ့ပဲချိန်နှက်လိုက်ရမှာပေါ့ဗျာအခုတင်တဲ့ကျေးဇူးကခဏလေးမဟုတ်ပါဘူးဘဝတစ်သက်လုံးအတွက်ကိုတင်နေမဲ့ကျေးဇူးပါဘဝတစ်သက်လုံးအတွက်ဟုတ်လားဘလို့ကျေးဇူးမျိုးလဲဟိုနှစ်ယောက်ကိုမေးကြည့်လေနင်းစီမိုးကမိမိရှေ့ကခက်ခါနဲ့မေးလိုက်အောင်ပြလောင်းတော့တယောက်လက်ကိုတယောက်ဆုပ်ကင်ထားတာကိုတွေ့ရတယ်ဩသူတို့တောင်ဟုတ်သွားကြပြီပဲဒါဆိုနင်းစီမိုးပြောလိုက်တဲ့ကျေးဇူးဆိုတာတင့်ရင်စိတ်ထဲမှာပဲထားလိုက်တော့တောင်းလို့နှင်းစီမိုးရဲ့လက်နုနုလေးကိုဆုပ်ကမ်းလိုက်ပြီးတော့ကိုဘဝအတွက်ခဏတာကြေးစားဖြစ်နေရောက်ခဲ့တူမဟုတ်ဘူးနော်
ဘလို့ကြေးစားမျိုးနဲ့ရောက်လာလဲပြောပါဦး။ခြောက်ရကြေးစားလေ။တော့ပယ်လေနေကြီးစီပေါ်ကိုတက်ကယ်လေးလေးတရွတ်ရွတ်လောက်ခက်ပြီးတော့မီးဆက်ပြီးတော့လောင်ကျွမ်းနေတဲ့စာလုနာကျွန်းကြီးကိုကြော်ခိုင်းခဲ့တယ်။ပရိသတ်များရှင်ဇလန်းလေးဒီနေရာမှာအဆုံးသက်သွားပါပြီ။ရွှေပဝင်ရေးသားထားတဲ့ကြေးစားဆိုတဲ့ဝတ္ထုဇလန်းလေးအစအဆုံးနားဆင်ခဲ့ရတာဖြစ်ပါရဲ့ရှင်။နောက်ရက်ဒီမှာလည်းဒီထက်ပိုမိုကောင်းမွန်တဲ့ဇလန်းလေးကိုတင်ဆက်ပေးသွားပါဦးမယ်။ပရိသတ်ကြိုက်တဲ့ဇလန်းလေးရှိရဆိုရင်တော့ comment လေးထဲမှာချက်သေးကိုဝင်ရောက်ပြီးတော့တောင်းဆိုပေးနိုင်ပါရဲ့ရှင်။အချိန်ပေးပြီးတော့ကြည့်ရှုပေးခဲ့ကြတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါရဲ့ရှင်။